ပရိသတ်များအားလုံးပဲမင်္ဂလာပေါင်းနဲ့ပြည့်စုံကြပါစေရှင်။ရွှေအော်ဘရာ channel ကနေပရိသတ်များအားလုံးကိုပြန်လည်ပြီးတော့ကြိုဆိုလိုက်ပါရစေ။ဒီနေ့မှာတင်ဆက်ပေးမယ့်ဇာတ်လမ်းကတော့စာရေးချက်ဒရိဆက်ခရေးသားထားတယ်။မိမောင်ပါဝင်သောတက္ကနတ်ဆိုတဲ့ဇာတ်လမ်းကိုတင်ဆက်ပေးသွားမှာပဲဖြစ်ပါရစေရှင်။1950ခုနှစ်ရှေးပိုင်းကာလတွေမှာမော်ကျုံမြို့ကလေးကမြို့လို့သာနာမည်တက်ပြီးခေါ်ကြရပေမယ့်မြို့ကွက်အနေအထားအရာလွန်စွာသိငယ်တဲ့မြို့တစ်မြို့ဖြစ်ပေတယ်။အင်္ဂလိပ်တွေအုပ်ချုပ်စဉ်က municipal ရောမြို့မစီစာတင်ကြောင်းအရင်ကတမ်းမြေကျောင်းလို့ခေါ်ပြီးအခုအထက်ကတက်ကြောင်းစေးရုံတရားရုံခတ်တဲ့စာရီကိုမြို့လေတဝိုင်းမှာသာတိဆောက်ထားခဲ့ကြတယ်။အနောက်ဘက်တာရင်သာဖျားလန်အနောက်ပိုင်းမှာတော့ဖျားနဲ့ကျောင်းတွေသာရှိတယ်။73လမ်းတစ်လျှောက်မှာစတုဘုံမိကကျောင်းနဲ့တထေးကျောင်းတို့သာရှိပြီးတန်တစ်တာကျောင်းဟိုဘက်မှာဘာမှမရှိတော့ပြီ။တန်တစ်တာကျောင်းဆိုတာကမူလနာမည်တော့မဟုတ်ကလားလူမျိုးတစ်ယောက်ကအဲ့ဒီချောင်းအတွင်းကနေတန်တစ်တာတလုံးရသွားပြီးချမ်းသာသွားတာကြောင့်တန်တစ်တာချောင်းလိုနာမည်တွင်ခဲ့ခြင်းဖြစ်တာကိုနဲ့အဲ့ဒီတိုက်အိမ်ကြီးမှာ15လမ်းလို့ခေါ်တဲ့ကန်နာလမ်းနဲ့တန်တစ်တာချောင်းတောင်ပတ်မှာရှိနေတယ်။ရှေးကတော့တိုက်အိမ်ကြီးမှာမော်ကျုံမြို့ပေါ်မှာအခြေဆောင်တဲ့အခက်ထဲဆောင်တိုက်အိမ်ကြီးတလုံးဖြစ်တယ်။ချောင်းဝင်းကြီးမှာလည်းအခြေကြီးရှိနေတယ်။အဲ့ဒီတထေးလှူဒန်းထားတဲ့ဘုံတော်ကြီးကျောင်းမှာ73လမ်းမှာရှိပြီးတထေးကျောင်းလို့ပဲခေါ်ကြတယ်။73လမ်းနဲ့12လမ်းထိပ်မှာကလားမလီတိုက်ကြီးရှိတယ်။လွတ်လပ်ရင်ရပြီးသားအချိန်မှာတောနယ်ရီမှာရောင်စုံတပုံတွေတောင်းကျပ်နှိပ်စက်တာကြောင့်တောမှာနေကြသူတွေထွက်ပြေးကြရလေတယ်။အဲဒီလူတွေကမော်ကျုံမြို့ပေါ်ကိုတက်ပြေးလာကြရာ12လမ်းနဲ့73လမ်းတဝိုက်ကလားပလီတိုက်ကြီးကိုပတ်ပြီးနေအိမ်တွေဆောက်လုပ်ကနေထိုင်ခဲ့ကြရတယ်။တာဝင်သာလမ်းတစ်လျှောက်မှာလဲမဟာဝိထုကံကြောင့်တာဝင်သာဖျားဂျေးစင်းတို့ဖျားကြောက်စင်းတို့ဖျားနဲ့ဖုံးတော်ကြီးကျောင်းနေရှိတယ်။ဖျားကြီးတိုက်ကျောင်းမှာဂျေးစင်းတို့ကြောက်စင်းတို့ဖျားနဲ့ဆူကြောင်းမှာရှိပြီးမင်းကျောင်းဆိုတဲ့ဖုံးတော်ကြီးကျောင်းမှာမြောက်ဘက်မှာရှိတယ်။အဲ့ဒီဖုံးကြီးကျောင်းရဲ့အနောက်ဘက်မှာတော့73လမ်းကပတ်ထားပြီးအဲ့ဒီလမ်းကမော်ကျုံတုတ်တန်အထိပေါက်နေတယ်။အဲ့ဒီလမ်းကိုမသာချတဲ့လမ်းလို့ပဲခေါ်ကြတယ်။အဲ့ဒီလမ်းရဲ့နောက်ဘက်မှာတော့စပားဆိုင်တဲ့လေကွင်းတွေသာရှိတော့တယ်။1960ပြည့်နှစ်နောက်ပိုင်းမှာကလားပလီတဝိုင်းနဲ့တန်တစ်တာချောင်းတဝိုင်းမှာနေထိုင်ကြသူတွေအပါအဝင်ကျူးကျော်နေထိုင်သူတွေကိုမျိုးတက်တွေဖွင့်ပြီးနေရာချပေးခဲ့လေတယ်။အောင်ရိပ်သာလမ်းပိုကျောက်လမ်းမကြီးနှစ်လမ်းကိုအရှိန်နောက်တွေ့တန်းထားပြီးအဲ့ဒီလမ်းမကြီးနှစ်ခုကိုလမ်းတွေလေးတွေဖောက်ကာနေရာချပေးခဲ့တယ်။အဲ့ဒီလမ်းတွေတွေကိုပန်းနာမည်တွေပေးခဲ့တယ်။မျိုးသစ်တီစာကအဲ့ဒီလမ်းမကြီးနှစ်လမ်းမှာပဲရှုံ့ဘွက်တောတောနဲ့ဖြစ်ပြီးတော့အချို့လမ်းတွေတွေမှာရှုံ့တာလမ်းပဲမဖို့နိုင်တာကြောင့်တင်မောင်းသားတံတားတွေထိုးထားကြရတယ်။အဲ့ဒီမျိုးသစ်တွေကိုကျိုးကျော်တဲတွေရွှေပြောင်းပေးလိုက်တဲ့အခါမှာတော့အရင်ကမှလူနေအိမ်ကြီးနေလာတဲ့မော်ကျုံမျိုးကလေးမှာပိုပြီးခြောက်သွေ့သွားခဲ့လေတယ်။တော်ရင်သာဖျားလဲတဝိုက်မှာပိုပြီးတိတ်ဆိတ်သွားနေတော့တယ်။အဲ့ဒီအချိန်မြို့တစ်ဘက်ကနေမြို့ရင်းကိုလာသူတွေကအောင်ရိပ်သာဘက်မှာနေထိုင်ကြသူတွေကဖျားကြီးတိုက်ကြောင်းနဲ့ကျောက်တော်ကြီးဖျားကြားလမ်းကနေလာကြပြီးကိုကျောက်လမ်းမဘက်ကလာသူတွေကတော့အဲ့ဒီလမ်းအတိုင်းတစ်ဖြောင်းနဲ့မြို့ရဲကိုလာကြတယ်။ရှေးခါကကျောက်စင်းတို့ဖျားရှိတဝိုက်မှာမြေကွက်လက်ကြီးရှိပြီးအဲ့ဒီမြေကွက်လက်အရှိတ်ဘက်မှာမော်ကျုံမြို့သူမြို့သားတွေအားထားရာစေယုံရှိလေတယ်။အဲ့ဒီစေယုံမှာကလာဆရာဝန်ကြီးတွေပန်ချပီဆရာဝန်ကြီးတွေကလုံနာရီကိုကုသပေးကြတယ်။စေယုံနဲ့မလန်းမကန်းမှာရင်ခွဲယုံလည်းရှိတယ်။လူတွေတွေကိုရင်ခွဲပြီးထားတဲ့နေရာဖြစ်တယ်။အဲ့ဒီရင်ခွဲယုံကအုတ်တိုင်းမြေကလေးတစ်လုံးသာဖြစ်ပြီးတရေ6တဲလို့နာမည်ကြီးလာတယ်။ဖျားလန်းနဲ့စေယုံကြားမှာမြေကွက်လက်ကြီးသာရှိပြီးလူနေအိမ်ကြီးမရှိသလိုလူသားလူလာလည်းမရှိတဲ့နေရာလည်းဖြစ်တယ်။ညအချိန်မဆိုထားနဲ့နေ့ဘက်အချိန်တွေမှာပဲတယောက်ချင်းနှစ်ယောက်ချင်းမတော်မလာဝင်ကြပြီ။ညအချိန်မှာအဲ့ဒီနေရာကနေဖြတ်သွားသူတိုင်းတဏီမဟုတ်တဏီနဲ့တရေချောက်ခံကြရတယ်။အဲ့ဒီအချိန်ကလည်းမော်ကျုံမြို့မှာရှိတဲ့ပရမယမျက်ရှင်ရုပ်ရှင်ရုံနှစ်ယောက်မှာအများအားဖြင့်ပြတာတဲ့ဇက်ကားတွေကတိုက်သမိုင်းဇက်ကားတွေသာဖြစ်တယ်။ရွှေဘပါဝင်တဲ့ဇက်ကြမ်းကနေတိုက်သမိုင်းကားတွေကလူကြိုက်အများဆုံးပဲဖြစ်တယ်။စုံကဝေးစရာပညာပြိုင်တဲ့အခန်းတွေတရေသစီတို့၆လက်ဖြတ်စည်းပုံတွေတိုင်နှန်းရှင်တို့ရဲ့ပညာပြကန်းတွေလူနဲ့တိုင်နှန်းရှင်တို့ရဲ့ကျေကွဲဝယ်ရာအခြေဆက်လမ်းတွေကလူကြိုက်များခဲ့ကြတယ်။အဲ့ဒီခေတ်ကတရုတ်ဆောင်တွေဖြစ်ကြတဲ့ခင်မောင်စင်ကြည်ကြည်ထိန်ဒေါမြလေးနဲ့တာတေးကြီးတို့မှာအတွင်းညီလာတဲ့ဇက်ရုပ်တွေဖြစ်ခဲ့ကြတယ်။အဲ့ဒီခေတ်အခါကစကဝေးတရေတိုက်ဇက်ကားတွေအထူးပင်ခေစားပြီးလူကြိုက်များခဲ့လေတယ်။အဲ့ဒီဇက်ကားတွေရောက်တင်တဲ့အခါလူဝင်စီဖို့ကြောင်ညာပုံကလည်းအခုကာလနဲ့မတူပြီ။ရုံရှိမှာမန်တက်ကြီးတွေထိုးပြီးနဂနာဝဲတွေကျင်းပပြုတ်လုပြီးတော့ကြောင်ညာကြတယ်။မြန်မာလူမျိုးအမျိုးသမီးတွေမှာနောက်ပွဲကိုစိတ်ဝင်စားကြတာကြောင့်တော်ဝေကြည်ရင်မှပင်ဇက်ကားစီကိုစိတ်ရောက်သွားပြီးရုံအတွင်းကိုဝင်ရောက်ကြည့်ရှုကြတယ်။
အဲ့ဒီအချိန်ကတိုက်သမိုင်းကတတတဲ့ရုပ်ရှင်ရုံနဲ့ရှေ့မှာနတ်ဒိုးတန်တွေစုညံနေလို့ရောရင်းနတ်ပွဲကိုစိတ်ရောက်ရကနေရုပ်ရှင်ရုံအတွင်းကိုတိုးဝဲဝင်ကြတာလည်းရှိတယ်။အဲ့ဒီအချိန်ကရာဇဝင်ဇက်ကဆုံးတဝင်းတိုက်တရေဇက်ကားတွေမှာအများဆုံးပါဝင်တရုပ်ဆောင်ခဲ့သူတွေကခင်မောင်စင်ခင်မောင်ညော့အေဝမ်ညော့မောင်တင်ညော့ရွှေပရွှေကိုကြော်ဖီမြင့်စိုးကြည်ကြည်ချင်းမေရီမြမေရီမြင့်ဆန်ရှားတင်ခင်ခင်ဦးခင်မကြီးမြမြကြီးခင်ဖြူမင်းတို့အစရှိတဲ့မင်းသားမင်းသမီးတွေဖြစ်ကြတယ်ဇက်ပူဇက်ရံအတွဲမှာတော့တာတေးကြီးနဲ့တော်မြလေးတို့အတွဲမှာအများဆုံးတရုပ်ဆောင်ကြရတယ်တာတေးကြီးကတရေတပတ်အခမ်းမျိုးတရုပ်ဆောင်ကောင်းပြီးတော်မြလေးကတော့ဆုံးကဝေနေရာကနေတရုပ်ဆောင်ကောင်းလာပေးတယ်အဲ့ဒီခေတ်ကဒရိုက်တာတွေမှလည်းဥပစဉ်ဥချစ်ပေဆရာရွှေအေဝမ်ညွတ်မောင်ဥဆိုးမောင်မျိုးမြင့်အောင်ဥဖိုးဟန်မမောင်စိတ်အစရှိတဲ့ဒရိုက်တာတွေမှာတိုက်သမိုင်းကသစီတရေကားတွေရိုက်ကူးရမှာလက်ရမြောက်ကြလေတဲ့အဲ့ဒီအချိန်ကနမေကျော်ကြားခဲ့တဲ့ရုပ်ရှင်ဇက်ကားတွေမှာလည်းပြဓာရှင်ရှင်ဖြူရှင်ညိုမင်းစိန်မင်းသိန်းစေတော်တခင်မရှင်မတောင်တိုက်ဖိုးမယ်တက်ခါဘီလက်ပိုးဦးမော်ဘီမနင်းစိန်ကံတော်မောင်နှမနှဆောင်ပြိုင်ရတနာရွှေကိုရွှေကြိုးဖြူမူလက်ခဲကစိုင်းအင်းတိုက်စာရီဖြစ်ပေတယ်။နောက်တော့1962ခုနှစ်ဇူလိုင်လ28ရက်နေ့မှာဆုံးကဝေနဲ့တရေရုပ်ရှင်ကားတွေထုတ်လုပ်ပြတော့ပြမပြတော့လို့တရင်ထုတ်ပြန်ပြီးအားလုံးကိုရက်လိုက်လေတော့တယ်။ဒါပေမဲ့တရေတစီဆုံးကဝေဆွဲလန်းစိတ်တွေကမကုန်ကြသေးပဲ။တစုံတစ်ခုဖြစ်တာနဲ့အဲ့ဒီအကြောင်းတွေကိုသာရိုးစွခဲ့ကြလေတယ်။မော်ကျုံမျိုးကလေးမှလည်းလူနေအင်ဂျီထက်ကြီးမားတဲ့ဖခင်နဲ့ចောင်းပရဝုံတွေကပုံမများပြလေရာဖျားသားចောင်းသားတွေနဲ့ပတ်သက်တဲ့တစီတရေဇလန်းများစွာကိုလည်းပေါ်ပေါက်ခဲ့ပြီးတယ်။ရုပ်ရှင်ရုံတွေမှာတိုက်သမိုင်းဇက်ကားတွေပြတဲ့ညတွေမှာတော့ဖျားသားចောင်းသားတွေမှာစိုက်ကားခေါ်စီပြီးလမ်းရောက်ကမှចောင်းမက်ပွဲရတွေတွေ့ပြီးတော့ပြန်ဆင်းပြေးကြရသူတွေလည်းရှိတယ်။ဒါထက်ရှင်ခွဲရုံနဲ့နီးတဲ့နေရာတွေမှာတစီ၆လမ်းမှုတွေကပုံမကြုံတွေ့ရလေတယ်။ဈေးရုံမှာအင်္ဂလိပ်လက်ထက်ကစောက်ထားတဲ့ဈေးရုံဖြစ်တာကြောင့်အတော်ကိုဟောင်းနှမ်းလျက်ရှိနေကြပြီးမိုးထားတဲ့အောက်ကျပြားမှာရင်းညစ်အလင်းလင်းတက်ပြီးကွဲတဲ့နေရာကွဲပေါက်တဲ့နေရာပေါက်နေတယ်။မှန်တကားတွေဆိုရင်လည်းအဲ့ဒီအတိုင်းပဲရေကပြုတ်လောက်တက်ဆင်ထားတဲ့မှန်တကားတွေနဲ့ဆင်းရောင်တွေလွင့်ပြဲ့ပြီးမှန်အရောင်တွေကလည်းမကြည်လင်တော့ပဲ။ဒါအပြင်မှန်တကားအချို့မှလည်းကွဲအပ်နေတယ်။အဆိုးဆုံးကတော့ရင်ခွဲရောင်ဖြစ်တယ်။ရင်ခွဲရောင်မှာဆင်းရောင်နောက်ဘက်ပေဒီယာကျော်လောက်မှရှိပြီးအုံနဲ့ပြုတ်လောက်ထားတဲ့တိုက်ငယ်လေးပဲဖြစ်တယ်။လေးဘက်လေးတန်းရင်းကြီးတွေတက်နေပြီးတော့အမိုးအုပ်ချုပ်ပြားတွေကလည်းအချို့ပေါက်ကွဲနေတယ်။မှန်တကားတွေမှာကွဲအပ်နေပြီးလေတိုက်လိုက်တိုင်းတကြွေကြွေတကြားကြားနဲ့မြည်နေတော့တယ်။လူတွေအလောင်းတွေကိုရင်ခွဲရမှာအတုံးပြူပြီးတော့ဆေးရုံမှာတည်ဆုံသွားတဲ့အလောင်းတွေကိုလည်းအဲ့ဒီရင်ခွဲရုံမှာပဲထားနေတယ်။အခုခေတ်ကာလလိုရေကဲတက်လိုအေးကနဲ့ထားရတာမဟုတ်တာကြောင့်သွေးရည်နဲ့အပေါက်နှံတွေကမပြတ်ရှိနေလေတယ်။အဲ့ဒီရင်ခွဲရုံနာကိုညအခါမဆိုးထားနဲ့နေ့ဘက်အချိန်မှာပဲဘသူမှမတော်ဝင်ကြပင်အဲ့ဒီအချိန်ကဆေးရုံမှာအလုတ်လုတ်တဲ့အလုတ်သမားတွေမှာကလားလူမျိုးတွေများနေတယ်။ဆရာဝန်ဆရာမနဲ့အခြားအလုတ်သမားအားလုံးကလားလူမျိုးတွေသာဖြစ်တယ်။တိုင်းရင်းသားဆရာဝန်ဆိုလို့တခါတရံမှသာရောက်လာလေးရှိတယ်။မော်ကျွန်းဆေးရုံမှာနောက်ဆုံးတောင်းဝင်ထမ်းဆောင်သွားတဲ့ဆရာဝန်ကပန်ချပီဆရာဝန်ကြီးမစ္စတာဆင်းမဲဖြစ်နေတယ်။သူရွှေပြောင်းသွားပြီးနောက်မှာတော့နောက်ထပ်တောင်းဝင်ထမ်းဆောင်မဲ့ဆရာဝန်အစ်စ်ရောက်မလာသေးတာကြောင့်ရှိတဲ့ဆရာမတွေကရောဂါဝေဒနာတွေကိုကုသပေးကြရတယ်။ဒါပေမဲ့လေသူတို့မှာစေထိုးစေပေးရောင်းောက်တာကျွမ်းကျင်ကြတာကြောင့်ခွဲစိတ်ကုတာရမယ်လူနာတွေအတွက်ကတော့အခက်ကြုံကြရတယ်။ဒီနေ့တော့စေရုံကိုအေးပေါ်လူနာတယောက်ရောက်လာတယ်။အဲဒီလူနာမှာပြင်းထန်တဲ့အဆိပ်ရည်တွေကိုတောက်တာကြောင့်မချီမဆန့်ဖြစ်ပြီးမျက်လုံးကပြူးထွက်နေပြီးရှာပါထွက်နေလေတယ်။သူရဲ့နာမည်ကမောင်ပါစိန်ဖြစ်ပြီးတော့အသက်30အရွယ်ကနေရှိသေးတဲ့ကလားလူမျိုးတယောက်ဖြစ်တယ်။မောင်ပါစိန်ကဈေးကြီးအတွင်းမှာကုံမျိုးဆောင်ရောင်းချတဲ့အဆိုင်ရှိပြီးအဲဒီဈေးထဲမှာပဲအထည်ရောင်းနေတဲ့မင်းကလေးတအုပ်ကိုအယုံမုံနှစ်သက်ဆွဲလန်းရာကနေနီးမျိုးမျိုးနဲ့ကြိုးစားပြီးမဲ့လေနောက်ဆုံးမရတာကြောင့်စိတ်ညစ်ခါပြင်းထန်တဲ့အဆိပ်ရည်တွေတောက်ပြီးတော့ဆေးရုံကိုရောက်လာခြင်းပဲဖြစ်လေတော့တယ်သူရောက်လာတဲ့အချိန်မှာဆရာဝန်အစ်စ်ကလည်းရောက်မလာသေးတာကြောင့်ရှိတဲ့ဆရာမတွေကတက်ဆွမ်းသမျှကြိုးစားပြီးကုသကြပြီးမဲ့လေကြောင်မက်ဖွယ်ကောင်းတဲ့မျက်နှာချင်းနဲ့စူးစူးဝါးဝါအော်ဟစ်ရင်နောက်ဆုံးအသက်ထွက်သွားတော့တယ်မောင်ပါစိန်တေးဆုံးသွားပြီးမဲ့ရာဇွေးမမကင်းတာကြောင့်ချက်ချင်းတကြိုလို့မရသေးတာကြောင့်အလောင်းကိုရင်ခွဲရုံကိုပို့ထားရတယ်။အရင်ကရင်ခွဲရုံတဝိုက်မှာတရေ၆တဲလို့နာမည်ကြီးနေရာအခုလုံမောင်ပါစိန်အလောင်းရောက်လာပြီးနောက်ပိုင်းမှာပုံမို့စိုးဝါလာတော့တယ်။မောင်ပါစိန်မှာကလားလူမျိုးတယောက်ဖြစ်တာကြောင့်အသားကမင်းမဲလူပုံကရုပ်ဆိုးဆိုးနဲ့ဖြစ်ရာအစိမ့်တော့ပြီးတေးဆောင်သွားတဲ့အခါ
都要帮人家帮忙被张麦回家心里了人。伢住的家里，小马瑞也表表在一样，伢请你妈应该用帮忙。叔叔娃娃二蛋女，妹妹的蛋女，端了楼下的那个米呀，咱俩人都表家的。阿哥看嘛，先用汤拿嘛，地蛋烧茶的。小文姐挨骂的，闹出小文阿爹家，小文阿爹家就住在北台呀，伢请嘛，冒昧的一个心里里边人。伢住的家里，小马瑞呢，伢老的马瑞。没拿到那个老人表表在呀，因为要正好出来的妹妹在那里嘛。想问你的姨妈哥过来带来老人的路数呀？谁有嘛老人的都一个，伢说照样推来木撇扎下里多人。妈把谁的送到边呢？谁有闹不行？尽管有那想问起你的姨妈，但也超得出来的人啊。我准备的酒楼变难打的路，妈把谁的去庙对路的人啊嘞？多米浪的路变难打里多人。这个让我准备的立马再问了么好打招。俺的爹你妈这身子高这身的，俺老车高偏难抓紧偏里的。嘿，你老咋比咋比的？谁的啊？单独单啥样的？个喇叭声调谁到底的？俺车样的去苗头出来搞马里一转找你。好嘛不？个喇叭声俺的搞马里有木在你的屋？没伢老谁到底的偏嘛不？俺俩也没记住。俺可把声把个水苗单位女啊对进来找我们要。搞马里有只姑姑老妈收人伢的。嘿，收人伢了不？都罗巴马格拉奥兰西亚里巴里西耶路表里，阿里格拉瑞亚，这卡这卡要拉比，小个撇的卢纳瑞让谁顾陪你拉比？诈骗高马利亚的哪子亚拉比？诈骗你吧，这路我路路，有啥路亚也拉黑，没亚没西巴么啦？有啥来说啦？你亚的高马西拉比，你路来带他们家里没路站进你家拉比，带他们家里的嘛，三个为老者，他们家里有啥路？都看要这三两年，你阿一把拉比，好着好着，诈骗阿表要没？我都应该说我都把一条中年压力撇撇的苦劳写的。我苦嘛得的压力。嘿，这路虽然表表什么哦，有些嘛大姐不是我没人讲嘛。我说爱了出生的长流的不好找路吧。谁准谁养你都对嘛，我那把你自己的钱嘛给有的些养差差别。你那边谁管钱嘛拿着压力。而且钱嘛你来咋杀到人呢，而且见外婆杀到他，这样你嘛表手家里了的。爱了外婆也嘛呗。这条街都打进内高，正对街上的一张那个边标边里的，这看看谁是要报啥古板身高，小人才是远的远过谁胳膊短腰里的。哎妈，谁个样嘛算啥西北美丽？不要讲那得上那给啥的嘛了，刚说没转正对面，这可老实人。皮亚迪亚蛋糕，现在那东马古了金牛阿古都撇白的。皮亚迪亚蛋糕，现在那东马公结束那边，俺爹闹事没有干的，乐天跟伢都撇白的。哎呀个谁够多呀嘛那么这边这样个吧靠大里的。然后我们要给来过来这里呀嘛碰你家的长个文要比你要哎这样里的。哎呀个招待碰你家没的。这看路啊朋友多家嘛的。没没看有多嘛吧朋友。跑着多家嘛的。谁够不多家嘛吧朋友。哎呀没没看有要不的啦。然后也讲我们不老地他的嘞。这看妈妈要不吧朋友。然后讲我来把妈妈地吧。没没看月啊，虽然大门没好不贵，边家的人乱包的月呗，这月老边家的人几呗，这边的路啊，都是闹些被我打了妈妈好着，谁顾不为打妈说了，闹些家毛皮呀？咦，这边没得地位呀了，差别多着，没没看月要哎，月他妈找没啥出来，怕一点要死嘞，月要长的都是因为没快到家呗了，这毛皮呀，都是真的在找嘛，没没看月呢，没为那边，伢听要这个，俺的月是也白毛。没老几月，包裹外在拿来，阿哥便先拿来骗你阿哥，张不听报告你难免你咋样的？阿你看，这被骗多啊，没的。是啊，后妈难免你阿啦，上到啥来啦？伢包嘴嘛，林阳找爸拉面来咯，上个月到啥来也路了，这表路没有。他爸爸平时月到啥来骗来嘛的？不如他爸爸平时月到啥来是啊？只拿我表表呗吧。哥爸什么？啥呗？他手里拿么？找张片上都没。阿早呀，这哥哥得在咱那啥表表那面的，到啥子呢不得比，那没有那啥事的。这，他爸爸为这别心为业，边个转脸到把这个大门阿片对面丫头楼高，到啥里路口我单买咋的？我爸妈别来先老老阿个也别心的喵喵，刚给妈变为到把这喵为撇的。那老给为啥变家阿片？明明路也过看到阿这嘛事的，转脸到把事的，阿样为出这个阿样穿西这么撇的。我爸妈，那在家里供养个娃，照爸见到撇的。他爸爸必须要穿连照爸见嘛。First row 路口的，每双正也得包长没撇的。First row 路口的，每双正也得包个。
Germany နိုင်ငံမှာဒေါက်တာဟင်းနင်ဘရန်က1669ခုနှစ်မှာစတင်ပြီးတွေ့ရှိခဲ့တယ်။မြန်မာနိုင်ငံမှာတော့ထွေရပေါက်စရာတော်ရှင်အစ္စကောနာလိုနာမည်တွင်နေရှင်မတိစရာတော်ကသူ့ရဲ့တိတ်တိမြောက်တဲ့ဓာတ်လုံးကနေတောက်စားခြင်းကိုစတင်တွေ့ဟန်ရှိတယ်။မီးဆုံတက်မှာမီးဆုံနေမီးဆုံဝါဆိုပြီးနှမျိုးရှိကအယိုးတွေစားငံရည်တွေကျင်ကြီးကျင်ငယ်တွေမှာခိုးဝင်နေတတ်တယ်။ပင်လယ်ပြင်မှာမိုးရသည့်စားငံရည်တက်ရော့ပါနေစဉ်မီးဆုံတက်မတွေ့ရပဲနွေရသည့်စားငံရည်တက်ပြင်းတဲ့အချိန်မှာမီးဆုံတက်တောက်စားလို့ရှိတယ်။လူကုန်မီးတချို့တဲ့အခါမှာအယိုးမှာခိုးအောင်နေတဲ့မီးဆုံတက်တွေဖြာထွက်လာတာကိုလည်းတွေ့ရှိရတတ်ပြီ။မြတ်စွာဘုရားရဲ့ရောင်ကြီးတော်မှာသဗ္ဗညုရွှေညံတော်ကြောင့်ဖြစ်ပေါ်လာခြင်းပဲဖြစ်တယ်။ရှင်မတိရဲ့ဓာတ်လုံးကိုမစင်တွင်နဲ့ပြစ်ချရာကနေအယံဝါဖြာထွက်လာခြင်းမှာမစင်တွင်မှာခိုးအောင်နေတဲ့မီးဆုံတက်တွေနဲ့တွေ့ရာကနေဖြစ်ပေါ်လာခြင်းပဲဖြစ်တယ်။မီးဆုံတက်ကလူရိုက်ကိုယ်တွင်မှာအယိုးတွေမှာတော်လည်းကောင်းလက်သေးတွေမှာတော်လည်းကောင်းခိုးအောင်နေတတ်တယ်။လက်သေးခြေထဲမှာမီးနဲ့တွေ့ရင်ချက်ချင်းမီးတောက်လွယ်တယ်။တင်းကျန်းကုန်းတွေမှာညအချိန်မီးဆုံတက်တောက်ခြင်းကလူရိုးစုတွေကြောင့်ဖြစ်တယ်။နေ့ချိန်တနေ့ကုန်ပူထားပြီးညချိန်အေးအေးတန်းနဲ့တွေ့တဲ့အခါအယိုးတွေအတွင်ကိန်းအောင်နေတဲ့မီးဆုံတက်တွေထွက်လာပြီးပူပေါင်းသွားတဲ့အခါအလုံးတန်းဖြစ်သွားပြီးတော့အမောင်တဲမှာအဝေးကနေကြည့်ရင်မီးလုံးကြီးတွေကအပေါ်တက်လိုက်အောက်ဆင်းလိုက်မြင်ကြရတယ်။အဲဒီအခါစုံတောက်စားရလို့ထင်ကြတယ်။နေ့ချိန်ပူပြင်းပြီးညချိန်အေးလာတဲ့အခါမှာတော့မစင်တွင်းတွေမှာမီးဆုံတက်တွေထွက်လာပြီးအလုံးကြီးတွေဖြစ်လာတာတနေရာကနေတနေရာကိုဝဲပြန်နေတာကိုအဝေးကနေလှမ်းမြင်ရတဲ့အခါအိမ်တလိမ်စုံလို့ခေါ်တဲ့ချီစားစုံတွေတောက်စားနေတယ်လို့အထင်မှားကြလိမ့်မယ်။လူရသည်ပင်လယ်ရေခမ်းသွားပြီးစားငင်ရေတက်ပြင်းလာတဲ့အချိန်နေ့ခါနေပူချိန်ကြောင့်ရေမျက်နှာပြင်ပူနေပြီးညအချိန်အေးတက်နဲ့တွေ့တဲ့အခါမီးဆုံတက်တွေတောက်ပလာတယ်။အငွေတွေအတွင်ကနေအလုံးခဲအတွင်ပြောင်းပြီးတဏျာကနေတဏျာရွေရှားနေတာကိုလှမ်းမြင်ကြတဲ့အခါမှာတော့ပင်လယ်စုံတောက်ပတယ်လို့ထင်ကြတယ်။ရေခါကပင်လယ်စုံနဲ့ပတ်သက်တဲ့အဖြစ်ဆိုးတွေရှိခဲ့ပြီးတယ်။ရေခါကပင်လယ်ထွက်သူတွေမှာအခုကာလလိုစက်တက်လေတွေနဲ့မဟုတ်ပဲရွက်နဲ့လက်နဲ့သွားရတဲ့လေကြီးတွေနဲ့သွားကြရတယ်။လိုင်းတန်လေးတန်ပင်မမှုတန်ခံနိုင်အောင်အရက်နဲ့ဘိန်းတွေယူဆောင်သွားကြတယ်။ပင်လေတွေကိုပိုက်ချထားပြီးနားကြစဉ်အရက်ကြိုက်သူကအရက်တောက်ပြီးဘိန်းကြိုက်သူကဘိန်းရှူတယ်။သူရဲ့အလုပ်သမားတွေမှာဥပဒေအစွဲလမ်းတစ်ခုရှိတယ်။မိမိတို့လေကိုပင်လေစုံကက်လာပါကအသားသူတွေကရမ်းမရှာခင်မိမိကလက်ဦးမှုရအောင်လုပ်ရမယ်ဆိုတဲ့အစွဲလမ်းပဲဖြစ်တယ်။နှွေအခါမှာပင်လေပြင်ပေါ်မှာမီးစုံချက်တွေကနေရအနှံ့အပြားမှာရှိနေရတဲ့ချိန်မဟုတ်တဲ့ချိန်လှေပေါ်ရောက်လာတတ်တယ်။တချို့ကရွက်တိုင်မှာလာကက်နေတယ်လို့တချို့ကလှေဝန်းထဲအထိရောက်လာတတ်တယ်။အချို့လူကလာရောက်တွေ့ကက်နေရလဲရှိတယ်။အဲ့ဒီအရာကိုပင်လယ်စုံကက်တယ်။မကောင်းစွာကက်တယ်လို့ယူဆရှိထားရာအရက်မှုမှုဘိမ့်မှုမှုနဲ့အမှန်ကိုမစင်ကြယ်နိုင်တော့တာကြောင့်တယောက်နဲ့တယောက်ဓာတ်နဲ့ကိုမိမ့်နေထိုးကြရာလေတစ်စင်းလုံးတေးကြရတဲ့အဖြစ်ဆိုးတွေရှိကြလေတယ်။အလေးရောင်တွေကောင်းကင်ပေါ်မှာဝဲပြတ်နေရင်တော့ဆုံးတော့စားတာမဟုတ်နိုင်ပါဘူးကွာ။ကိုဘားဆန်ကတပည့်ဖြစ်သူကိုပြောပြလေတယ်။နောက်တနေ့မနက်လေးနဲ့အခါဆရာတော်ကိုကြော့ပြီးမင်းမခရွာကိုခရီးဆက်ကြလေတယ်။ရွာဝင်ရောက်တဲ့အခါတဲတလုံးတွေ့ရတာကြောင့်ဆရာတော်မှားလိုက်တဲ့အတိုင်းအဲ့ဒီတဲကိုဝင်သွားကြတယ်။တဲအတွင်းမှာတော့အသက်အရွယ်ကြီးရင်လာပြီဖြစ်တယ်။အဖွားဝတယောက်ပြားမှုဘက်စေးဘောလေးကိုပောက်နေလေတယ်။ဘသူတွေလဲကွယ်ကျွန်တော်တို့ကတနေ့တကြီးကလာတာပါ။ဒီရွာကိုဘာကိစ္စရှိလို့လာတာလဲ။ကျွန်တော်တို့အသီးမိတ်ဆွေတယောက်ကိုစေးကူပေးဖို့လာတာပါအဲ့ဒါအဖွားကိုဝင်ပြီးတော့ခွင့်တောင်းတာပါအေးလေမိတ်ဆွေဖြစ်နေလာကြတာဆိုတော့လောက်ဆရာရှိရလောက်ကြပေါ့ဒါပေမဲ့သူစီးကူစီတော့မဖောက်ကြနဲ့စိတ်ချပါအဖွားအပြန်တော့ငါးစီဝင်ပြီးသမင်းတနက်တော့စားသွားကြကောင်းပါပြီလို့ပြောဆိုနှုတ်ဆက်ကရွာတွေကအသီးမိတ်ဆွေအိမ်ကိုသွားပြီးတော့စေးကူပေးလေတော့တယ်အဲ့ဒီရက်အတွင်းမှာတော့အနောက်ရှက်တစုံတရာမတွေ့ရပင်တချို့ကတော့စေးကူတာကြည့်ရင်းနဲ့မိတယ်အဖွားနဲ့တွေ့ပြီးခဲ့ကြပါလားတွေ့ပြီးပါပြီသူခွင့်ပြုလို့လာတာပါအဲလိုပြောလိုက်တာနဲ့နောက်ထပ်ဘာမှမပြောတော့ဘူးကိုဘာဇန်တို့ကလည်းစေကုသပေးပြီးပြန်တဲ့အခါဂတိပေးထားတဲ့အတိုင်းဒေါ်မင်းစာတဲကိုဝင်ကြတယ်ကျွန်တော်တို့ပြန်တော့မလို့လာပြီးနှုတ်ဆက်တာပါအဖွားသမင်းတနက်တော့စားသွားကြလေကွယ်ကိုဘာဇန်တို့မှာကြောက်တာကြောင့်မစားလို့ပေးမယ်လေဂတိပေးထားခဲ့ပြီးဖြစ်တာကြောင့်ကြောက်ကြောက်နဲ့ပဲစားရလေတယ်သမင်းစားတော့ပြီးနှုတ်ဆက်ကထွက်လာကြလေရာရွာလွန်ရောက်တဲ့အခါမှာတော့နှစ်ယောက်သားဝမ်းပိုက်အတွင်မှစက်တွန်တန်တွေကြားကြရလေတော့တယ်။ရှေ့ကိုချစ်တလန်းလှန်တိုင်းစက်တွန်တန်တစ်ခါကြားရတာကြောင့်ရှေ့ဆက်မတော်ဝင်တော့ဘဲဒေါ်မင်းစာရှိရာကိုပြန်လှည့်ကြရလေတော့တယ်။တဲကိုပြန်ရောက်တဲ့အခါအဖွားရေဘလို့များလှုပ်လိုက်တာလဲ။ကျွန်တော်တို့ကအဖွားကိုဘာများစော်ကားမိလို့လဲ။အခုလိုလှုပ်တာတော့မကောင်းပါဘူးလို့ပြောတဲ့အခါမှာတော့ဒေါ်မင်းစာကရည်လေတယ်။ငါအခင်တို့စတာပါကွယ်။နောက်ပြီးငါဘလို့လူဆိုတာသိအောင်လေတမင်ပြလိုက်တာပါ။ကဲကဲကိုလန်းကိုဖြောင်းဖြောင်းသာသွားကြတော့ဘာမှမဖြစ်စေရပါဘူးလို့ရည်ရည်မော့မော့နဲ့ပြောဆိုပြီး
ကျောကိုလည်းနဲ့တက်ပေးလိုက်လေတဲ့အဲ့ဒီခါမှစပြီးနောက်ထပ်ဘာမှမဖြစ်တော့ပဲမိမိတို့လိုရာခရီးကိုအေးအေးဆေးဆေးသွားနိုင်ကြပြီတဲ့ငါတို့ဘာကြီးဥပစာကြုံခဲ့တာအဲ့ဒီလိုမျိုးတော့အခုခင်မျိုးတွေကိုလည်းကိုဘက်ကလူတွေကမကောင်းမကြံဘူးလို့မပြောနိုင်ဘူးနောက်ပြီးဘောဆင်ရလည်းအစိမ့်တွေသေးတာဆိုတော့သူ့ကိုဆွဲလန်းစိမ့်နဲ့ကြွချင်မှကြွမှာခင်မျိုးတွေတော့ဒုက္ခပါပဲ။အိုးဒါတော့အေးတို့ဒီလိုကြံစီရတယ်ဆရာကောင်းတွေနဲ့ကုတန်ကုမှာပေါ့ဒါလို့လေတွေးကြောက်စရာမလိုပါဘူးသူပြောတာဟုတ်တယ်ဟဲ့ကလာပါဆိုင်ရသူ့ကိုဆွဲနှဲနဲ့စိတ်နဲ့တီးတာဆိုတော့တနည်းနည်းနဲ့တော့သူ့စီရောက်လာမှာအမှန်ပဲငါတို့တွေးကြည့်ုံနေတဲ့ကြောတွေကစိတ်နာတယ်လို့ပဲလို့ဈေးတဲ့အချင်းချင်းပြောဆိုနေကြလေတဲ့မောင်ပါဆိုင်လန်းကိုရေငွေရုံမှာထားကြရသုံးရက်မြောက်တဲ့နေ့မှာတော့သူနဲ့သက်ဆိုင်တဲ့မိသားစုတွေရောက်လာကြပြီးတုတ်တန်ကိုပို့ဖို့ပြင်ဆင်ကြလေတဲ့သူတို့ကကလာလိုမျိုးတို့ထုံးစံအရာတကြိုကြဖို့ဖြစ်ပေမဲ့မော်ကျွန်းမှာတုတ်တန်တစ်ခုတည်းသာရှိတာကြောင့်အဲဒီတုတ်တန်ကိုပင်ပို့ဖို့စီစဉ်ကြတယ်အတူပါချဖို့ပြင်ဆင်ချသူတွေထဲမှာမိသားစုတွေအပြင်အသက်အရွယ်ကြီးကြီးမုတ်စိမ်မွေးနှကမ်းမွေးရှိရှိနဲ့လူတယောက်လည်းပါလာလေတဲ့အဲဒီလူကမောင်မစိမ်မိဘတွေခေါ်ထားတဲ့ပယောကဆရာပဲဖြစ်တယ်အဲဒီလူကပင်အတူပါချဖို့ကိစ္စကိုစီစဉ်လေတဲ့တုတ်တန်ကိုရောက်အောင်လဲတစီနဲ့ခေါ်သွားပြီးတယ်ဆောင်သွားကြလေတဲ့ဈေးအတွင်းမှာဈေးရောင်းနေသူဖြစ်တာကြောင့်လူတိများလာကြအောင်အတူပါချတဲ့နေမှာလိုက်ဖို့သူတွေရှိလေတဲ့မြေမြောက်ခံဒီအချိန်ရောက်မှာအတူပါပို့သူတွေကပြန်သွားကြတယ်။အဲ့ဒီအခါဘယောဂဆရာကသူ့အတွက်စီစဉ်စရာတွေကိုစီစဉ်ပေးနေတယ်။အဲ့ဒီအချိန်ကမော်ကျွန်းတုတ်တံမှာသူ့ဘာရစာအဖြစ်လောက်တိုင်းနေသူကဦးအောင်ကိုဖြစ်တယ်။ဦးအောင်ကိုကအသက်40ကျော်အရွယ်လောက်ရှိပြီးတော့နှစ်ပေါင်းများစွာကလေးကမော်ကျွန်းတုတ်တံမှာလောက်တိုင်းနေသူဖြစ်တယ်။သူ့စီမှာလူယုံနဲ့ဖော်ဆက်ထားတဲ့တငင်သာစီကများစွာဆွမ်းထက်လာပြီးတယ်။ကလေးတွေတငင်သာတက်တဲ့အခါအဲ့ဒီစီနဲ့အုပ်ချပါကချက်ချင်းယောဂတက်တာလေးတဲ့မောင်ပါစိမိဘတွေကဥအောင်ကိုကိုရေချင်းတူဖို့ပတ်စံပေးလိုက်တာကြောင့်အချားလောင်းနေနဲ့လွတ်ကင်းတဲ့နေရာမှာရေချင်းတူနေလေတဲ့တုတ်တံမှာလူရှင်းသွားတဲ့အခါပယောဂဆရာကမောင်ပါစိအလောင်းကလက်ချောင်းခြေချောင်းနဲ့သပြင်းနှင်းငယ်ကိုဖြတ်ယူလိုက်လေတော့တယ်ပြီးတော့ခတ်တိုးတိုးပြောဆိုနေလေတဲ့မောင်ပါစိမင်းကတည်သွားပြီမေမင်းရဲ့ဝိညာဉ်ကရှိနေသေးတယ်ဒီဝိညာဉ်ကဘယ်နေရာမှာသွားလို့မရသေးဘူးတောက်ခွင့်မရအောင်လေငါဆွဲနဲ့ချုပ်နှောင်ထားလိုက်ပြီမင်းငါတို့နဲ့ပြန်လိုက်ခဲ့ရမယ်။မင်းမသိခင်ကသိချစ်ခဲ့တဲ့သဘောကျတဲ့ကောင်မလေးရှိအောင်ပြန်သွားရမယ်။သူ့နားမှာပဲနေပြီးအမြဲ၆လံနေရမယ်။ဒါမှလိပ်ပြာလွင်ပြီးသူတည်တဲ့အခါမင်းတို့ဝိညာဉ်ချင်းတွေ့ခွင့်ရလိမ့်မယ်။နောက်တစ်ချက်ကမင်းတို့အသေးစိုးနဲ့တင်အောင်လုပ်ခဲ့တဲ့မိသားစုတွေကိုပြန်ပြီးကလေးစားချေရမယ်။မင်းငါတို့နဲ့ပြန်လိုက်ခဲ့ပြီတော့လို့ပြောဆိုပြီးတော့တုတ်တံမှာပေါက်နေတဲ့ခေါင်ရံပန်းခိုင်းကိုချိုးယူပြီးအလောင်းကိုတုံးချက်ပုတ်လိုက်ပြီးမှအလောင်းကိုထုံးစံအတိုင်းမြေမြုပ်တကြိုလိုက်လေတယ်။အိမ်ကိုပြန်ရောက်တဲ့အခါညာချင်မိလာသိတဲ့ကလားတယောက်ကိုခေါ်ပြီးတော့အရာတပလင်းနဲ့ပတ်စံ၅ချက်ပေးပြီးစိတ်ခိုင်းနေတယ်။ဒီထုပ်ကိုခင်မျိုးတွေတို့အိမ်ရောက်မှမြှုပ်ထားခဲ့လို့ပြောပြီးမြှုပ်ရမယ့်အိမ်ကိုပြပေးတယ်။ဘလို့မြှုပ်ရမှာလဲ။ညာဘက်မိလာဝင်သိရင်နဲ့အိမ်အောက်တနေရာမှာမြှုပ်ထားခဲ့။လှုပ်ပေးပါမယ်။မိလာသိတဲ့ကလားကမောင်ပါစင်ရဲ့ခြေစက်လက်စက်သမင်တို့ကိုထုပ်ထားတဲ့ထုပ်ကလေးကိုညာဘက်မိလာသိရင်နဲ့အိမ်အောက်မှာမြှုပ်နိုင်ခဲ့တယ်။အဲဒီနောက်မှာတော့ခင်မျိုးတွေတို့အိမ်မှာကြောင်းမက်ပွဲကောင်းတဲ့အဖြစ်အပျက်တွေကိုကြုံတွေ့ရလေတော့တယ်ညာချင်းရောက်လာရင်အိမ်နောက်ဘက်မှာမဲမဲကြီးရက်နေတာကိုစတင်တွေ့လာရတယ်တခါတရံလေအိမ်နေရံတွေကိုလာပုတ်ချင်းအိမ်သာတက်နေစဉ်အိမ်သာကိုလာပုတ်ချင်းအိမ်တခုလုံးတွတ်တွတ်ခါတော့အောင်ကိုင်းလုံချင်းတွေပြုတ်လောက်ကြလေတယ်နောက်ပိုင်းရက်တွေမှာတော့ခင်မျိုးတွေတယောက်မကြခဏဆိုသလိုကြောင်းမက်ဖွယ်ကောင်းတဲ့အိမ်မက်တွေမြင်မက်လေတယ်အိမ်မက်ထဲမှာလေမဲမဲတံကြီးတစ်ကောင်ကိုမကြခဏတွေ့ရလေတယ်အသေးချာကြည့်တဲ့အခါမှာသူ့ရဲ့မျက်နှာမှာသိဆုံးသွားတဲ့မောင်ပါစိန်နဲ့ညနာနဲ့တူတလူလိုရှိလာလေတဲ့အိမ်မက်ထဲမှာပဲလူမဲကြီးကပြောတယ်မကြောက်ပါနဲ့ဟာငါပါစိန်မနင့်ကိုမရလို့ကိုကိုကိုတက်တည်သွားတဲ့ပါစိန်မနင်ဘာကြောင့်လာတာလဲနင်နဲ့ငါနဲ့ကဘဝခြားသွားပြီမဟုတ်လားဘဝခြားသွားပြီမဲ့ငါဝိညာဉ်နဲ့နားမှာပဲရှိနေသေးတယ်ဘလို့ပဲနင်ထုတ်ပြီမဲ့လည်းမသွားပဲအိမ်မက်ထဲမှာမကြခဏဆိုသလိုပဲတွေ့မြင်ရလေတဲ့နောက်ပိုင်းတော့မိဘတွေကိုဖွင့်ပြောရတော့တယ်ကျမညာဘက်ရောက်ရင်ကောင်းကောင်းမအိပ်ရအောင်မေဘာဖြစ်လို့လဲကွယ်အိမ်မက်ထဲမှာဘာဆိုင်ကိုတွေ့တွေ့နေရတယ်သူတရေဘွားရောက်ပြီးဒီအိမ်မှာရောက်နေတယ်လို့ပဲမဟုတ်နိုင်ပါဘူးကွယ်ဖះနဲ့တရားနဲ့နေတဲ့အိမ်မဲတစီတရေတွေမနေနိုင်ပါဘူးကြီးစိတ်ထရားဆွဲလန်းနေလို့လည်းဖြစ်ကျင်ဖြစ်မှာပါစိတ်ပြေလက်ပြောက်ဖြစ်အောင်ဘုန်းကြီးเจ้าမှာယောဂီဝေပြီးတရားလေးပါလေထိုင်ကြည့်ပါလားလို့အကြံပေးတာကြောင့်ခင်မျိုးတွေတယောက်သူရဲ့မိဘတွေကိုးကွယ်တဲ့မဟာဝိထုကံเจ้าကိုသွားပြီးယောဂီဝေပြီးတော့တရားထိုင်နေတော့တယ်မဟာဝိထုကံเจ้าမှာစနလန်းထိတ်မှရှိပြီးကျယ်ဝန်းတဲ့ចောင်းប្រាវုံရှိတယ်ចောင်းដៃကြီးမှာ
ရေစကြိုမှတထေးဦးချင်းနဲ့ဒေါ်လာဝင်းတို့တိစားလူတန်းခဲ့ပြီးသုံးတဲ့ចောင်းဆောင်ကြီးဖြစ်တဲ့အရှိဘက်မှာတာရိန်သာဖျားလန်နဲ့အနောက်ဘက်မှာတာချားတဲ့ဆက်သုံးလန်ပက်လန်ထိကျဲတဲ့ចောင်းပရဝအတွင်းမှာပဲယောဂီចောင်းတွေရှိနေတယ်။ယောဂီចောင်းတွေမှာဆက်သုံးလန်ဘက်တကြောမှာပုံများတယ်။ခင်မျိုးတွေနေရတဲ့ယောဂီចောင်းမှာမတာချားတဲ့ဆက်သုံးလန်ဘက်နဲ့နီးတဲ့နေရာမှာရှိတယ်။မိဘတွေကသမီးကိုစိတ်ဆွဲလန်ဖြစ်မှာဆိုတာကြောင့်ဆရာတော်ကြီးဥပုံညာကိုရှောက်ထားပြီးယောဂီចောင်းကိုပို့ပေးမယ်လေ။ခင်မျိုးတွေကတရားထိုင်ခြင်းအတွက်အတွေ့အကြုံရှိသူမဟုတ်ပြီ။နေဘက်မှာအတူပါချတဲ့ဆိုင်းတန်တွေကိုကြားရလေးရှိတယ်။တစ်ခါတရံတစ်နေ့တည်းနဲ့နှစ်ကြိမ်လောက်ကြားရတာလည်းရှိတယ်။တရားထိုင်ရမှာအတွေ့အကြုံမရှိသေးတဲ့ခင်မျိုးတွေမှာမတချတဲ့ဆိုင်းတန်တွေကိုကြားတဲ့အခါစိတ်ထဲမှာတမျိုးဖြစ်လာလေတယ်။နေ့အချိန်မှာကျောင်းတိုက်အတွင်းမှာလူသွားလူလာအနှဲငယ်တွေ့ရပြီမယ်လေ။ညအချိန်ရောက်ရင်တော့မတွေ့ရတော့ဘူး။ကျောင်းတကားတွေပိတ်ခါကိုယ့်အလုပ်ကိုလုပ်နေကြတော့တယ်။ဆက်သုံးလမ်းတောက်လျှောက်မှာစတုဘုံမိကကျောင်းအထိလောက်သာလမ်းမိတိုင်းရှိပြီးအနောက်ဘက်လမ်းမှာတော့တုတ်တန်ရောက်တဲ့အထိမိရမရှိတော့တာကြောင့်တလန်လုံးမှောင်မဲနေလေတယ်။လမ်းမိတိုင်းရှိတယ်ဆိုပေမဲ့လေမိစက်မအားနေတဲ့မိလုံးတွေသာတက်ဆင်ထားတာကြောင့်ဝိုးတဝါအလင်းရောင်သာရှိတယ်။ဆက်သုံးလမ်းတောက်လျှောက်မှာကြီးမားတဲ့ကုတ်ကိုပင်ကြီးတွေကအုံမိုးထားတာကြောင့်ညအချိန်ရောက်လာရင်အလင်းရောင်လုံးဝမရှိတော့ပဲပိတ်ပိတ်အောင်မှောင်မဲနေတတ်ပြီတယ်။ခင်မျိုးတွေနေတဲ့ကျောင်းမှာဆက်သုံးလမ်းနဲ့ခြံစည်းရိုးတစ်ခုသာခြားတယ်။ခြံစည်းရိုးမှာတန်ဆိုးကြိုးတွေကရန်ထားတယ်။ညအချိန်ရောက်လာတာနဲ့ပရင်းမောက်တကားတွေကိုပိတ်ခါတယောက်တည်းဖျားရှိခိုးပြီးနောက်အိယာဝင်နေ။ဒါပေမဲ့အိမ်မပြောဘူး။စိတ်ထဲမှာအပြင်ဘက်မှာတယောက်ယောက်ရှိနေတယ်လို့ထင်နေမိတယ်။အိမ်မပြောတာကြောင့်တရားမှတ်လို့စူးစမ်းပြန်မလို့လေ။အတွေ့အကြုံမရှိသူမို့တည်ငြိမ်မှုမရဘူး။အဲ့လိုနဲ့တဖြည်းဖြည်းနဲ့ညနေပိုင်းကိုရောက်လာလေတယ်။ပတ်ဝန်းကျင်တစ်ခုလုံးတိတ်ဆိတ်ငြိမ်သက်နေပြီးတခါတရံအကြောင်းဝင်အတွင်မှာခွေးဥတန်တွေကြားရတယ်။မသားချတဲ့ဆက်သုံးလမ်းဘက်မှာလူအများစကားပြောတဲ့လမ်းလျှောက်တန်တွေကြားရတာကြောင့်အပေါက်ကနေချောင်းကြည့်တော့လေဘာမှမတွေ့ရဘူး။တခါတခါလေးကျောင်းနဲ့မနီမွေးနေရကတီတိုစကားပြောတဲ့နေကြားရတာကြောင့်မနီနိုင်တာကြောင့်ထပ်မံချောင်းကြည့်တဲ့အခါမတ်တရက်ပြီးစကားပြောနေကြဟန်ရှိတဲ့မင်းမဲတဏ္ဍာရီကိုလှမ်းမြင်ရတယ်။အဲ့ဒီတဏ္ဍာရီကိုမြင်တဲ့အခါထိတ်လန့်သွားတာကြောင့်နေရာကိုပြန်ထိုင်ချလိုက်တယ်။ဒုက္ခပါပဲ။အိမ်မှာကြောက်လို့ကျောင်းကိုလာနေမှကျောင်းရောက်ကမှပိုဆိုးနေပါရောလား။အိမ်မှာမှဖီတို့မီတို့ရှိသေးတယ်ဒီမှာငါတယောက်တည်းရဲ့ဒုက္ခပါပဲလို့စိတ်တုံလို့စွာတွေးကြောနေမိတယ်။အချိန်မှလည်းတဖြည်းဖြည်းနဲ့ညနေပိုင်းကိုရောက်လာကြတယ်။သူမအခန်းအတွင်းမှာဖျောင်းနေတဲ့ဒဏ်ထွန်းထားတာကြောင့်အလင်းရောင်ကတော့ရှိနေတယ်။အဲ့ဒီခိုက်မှာပဲအပြင်ဘက်အုပ်လမ်းပေါ်မှာတထောင်ထောင်နဲ့အတန်ကြားလာရတယ်။ခင်မျိုးတွေမှာအတန်ကြားရဘက်ကိုနားဆွဲကြည့်နေတယ်။ကြားနေရတဲ့အတန်ကကြောင်းရှိဘက်အုပ်လမ်းပေါ်ကနေဖြစ်တယ်။နားထောင်နေရင်လည်းအတန်ကတဖြည်းဖြည်းနီးလာတယ်။ခဏကြာတော့တကားပေါ်ကရောက်လာပြီးငြိမ်သွားတယ်။ခင်မျိုးတွေမှာမလုပ်ရမှမသိပဲကြောက်ရွံ့တုံ့လုံနေတယ်။ပိတ်ထားတဲ့တကားဝစီကိုညက်လုံးအပြူသားနဲ့လှမ်းကြည့်နေတယ်။အတန်ကြာတဲ့အခါအပြင်ကတကားကိုလာတွန်းနေတာကြောင့်လှုပ်ရမ်းသွားတယ်။အဲ့ဒီခိုက်မှာပဲခွေးဟောင်တန်တွေကလည်းဆူဆူဝါးဝါးပေါ်ထွက်လာတယ်။အပြင်ကနေတကားပုတ်တန်ကပေါ်လာတယ်။ဘာလို့လဲ။ကျုပ်ပါ။အတန်ကခက်အော်အော်ထွက်လာတယ်။အပေါက်ကလည်းလှမ်းကြည့်တော့လူတယောက်ယက်နေတယ်။လက်ထဲမှာလက်နေမီတစ်ဖက်တောင်ဝေးကိုတစ်ဖက်ကင်ထားလီတော်ရင်ဘာလို့လဲရင်ကျုပ်ပါဘူးတာမြိုင်ပါအဲ့လိုပြီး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 ကြားရတော့မှတကားချက်ကိုဖြုတ်ပြီးတော့ဖွင့်ပေးလိုက်တယ်အပေါဝါမှာတော့အသက်ရွယ်ကြီးလာပြီဖြစ်တဲ့အဖိုးကြီးတယောက်ယက်နေတယ်လက်တစ်ဖက်ကတောင်ဝေးကင်ထားပြီးကျန်တစ်ဖက်ကငါးတော်တို့တက်မီကိုကင်ထားလီတယ်ကတော့ပြောင်းအောင်တုံးထားပြီးတပတ်ဟောင်းကြီးတစ်ထည်ပတ်ထားတယ်ခြေတော်တစ်ဖက်ကကျိုးနေဟန်နဲ့အောက်ကိုခွင်ကျနေတယ်ကျုပ်ကပိယာကြီးဦးတာမြိုင်ပါကျောင်းနေလှရင်ကျောင်းကနေရမိရောက်တလို့ဝင်ကြည့်တာပါတရားထိုင်ရင်များအိပ်ပျော်နေသလားလို့ပါဒီတော့မှခင်မျိုးတွေမှာစိတ်သက်သာရရသွားလေတယ်ကျမမအိပ်သေးပါဘူးပါတကယ်လို့အိပ်မယ်ဆိုရင်တော့မိတော်ကိုညှင်းတက်ပြီးမှအိပ်ဖို့လာပြီးတတိပေးတာပါမိရဲ့ထင်းကြီးကစိတ်မချရလို့ကျုပ်ကလိုက်ကြည့်ပေးနေတာပါကျေးဇူးတင်ပါတယ်အဖရေကျမတရားထိုင်တာတစ်ခါမှမလုပ်ဘူးတော့စိတ်ထဲမှာကြောက်နေတယ်လို့ဖြစ်နေရနဲ့အိပ်လို့မရတာပါဘာမှကြောက်စရာမရှိပါဘူးဘာဒီကျောင်းဝိုင်းထဲမှာတစေတရေတွေရှိလားယင်ဝိညာဉ်လို့ခေါ်တဲ့တစီတရေဆိုတာကတော့နေရာတိုင်းမှာရှိနေတာပဲပေါ့သူစီကိုစီနဲ့နေရင်ဘာမှမလုပ်ကြပါဘူးအေးတခုတော့ရှိတယ်သူတို့နဲ့ပတ်သက်ပြီးဆက်ဆက်မှုရှိရင်တော့နှောက်ယှက်မှုရှိနိုင်တာပေါ့ဥတာမြိုင်ကအပေါ့ဝါမှာရက်နေရင်နဲ့ခင်မျိုးတွေကိုအားပေးတဲ့အနေနဲ့အကျိုးအကြောင်းပြောပြနေတယ်ဆက်ဆက်မှုဆိုတာကဘယ်လိုလဲဖဝိညာဉ်တွေကသူတို့နဲ့ဆက်ဆက်မှုရှိတဲ့ပတ်သက်တဲ့လူတွေကိုပဲနှောက်ယှက်ပေးတတ်ကြတာပါကျုပ်အဖြစ်ပြက်ဆိုရင်ဝိညာဉ်ဆိုတဲ့တရေတစီတွေနဲ့ပတ်သက်ခဲ့တာပေါ့ဘလို့ပတ်သက်တာလဲပါနည်းနည်းတော့ပြောပြပါလားဥတာမြန်ကအပေါဝါမှာရှိနေတဲ့တန်ရပေါ်မှာ
တင်ပလဲဝင်ထိုင်ရင်းနဲ့သူ့အကြောင်းကိုပြောပြလေတယ်။ဘုဒ္ဓမြိုင်ကမဟာဝိတုကံအကြောင်းကိုကပိယဘုရားနဲ့ရောက်စဉ်ကအသက်50ကျော်အရွယ်ကတည်းကရှိသေးတယ်။သူကအကြောင်းကဝိယဝိဆရီပြုလုပ်ဖို့အတွက်ဆရာတော်ကြီးဥပုံညာကခေါ်ထားခြင်းဖြစ်တယ်။သူကချင်းခွေရေခတ်ရှင်နွေးကျော်အာယုံစုံချက်တဲ့အဆရှိတဲ့အလုပ်တွေကိုလုပ်ရတယ်။အဓိကအလုပ်ကတော့ထင်းရှာဖွေရတဲ့အလုပ်ဖြစ်တယ်။မဟာဝိတုကံအကြောင်းပြတော်ပေါ်မှာတည်ဝန်းလာတဲ့အပြင်တောင်ဝင်းထဲမှာအရေးကောင်းတဲ့တစ်ပင်ကြီးငယ်များစွာတို့ရှိကြတယ်။အဲ့ဒီထဲမှာကုတ်ကိုပင်မအူပင်တရက်ပင်ကြီးများစွာတို့ကလည်းရှိနေတော့တယ်။ဥဒမြိုင်ကထင်းရရှိရေးအတွက်အဲ့ဒီတစ်ပင်အိုကြီးတွေကိုအားကိုရလေတယ်။တစ်ပင်ကြီးတွေမှာမြို့တီကြကလေးကရှိနေတာကြောင့်နှစ်ပေါင်းရာနဲ့ချီပြီးတက်တန်းရစ်နေကြလေပြီ။ဒီနေ့တော့ထင်းလို့လာကြတောင်းချက်အတွင်လိုက်လံကြည့်ရှုနေစဉ်ခြံတော်ဘက်ရောက်တဲ့အခါအရွက်တွေတွေ့ကြနေတဲ့မအူပင်ကြီးတစ်ပင်ကိုတွေ့ရလေတယ်။ဒီတပင်ရောတက်ပိုင်းလိုက်ရင်တော့ထဲတော်များများရမှာပဲလို့မောကြည့်ရင်တွေးလိုက်မိတယ်။အဲ့ဒီအခိုက်မှာပဲနောက်ဘက်ကနေလေဟတ်သွားသလိုဖြစ်ကကြောလေးကနေစိတ်ငနေဖြစ်သွားလေတော့တယ်။ဒါပေမဲ့လေအမှုမဲ့အမှတ်မဲ့သာရှိနေတယ်။ဒီကနေ့တော့အချိန်မရှိတော့နောက်တနေ့မှပဲလာပြီးခုတ်တော်မယ်လို့စိတ်ကိုပြီးလက်ပြန်လာခဲ့တယ်။ညဘက်ရောက်တော့အိမ်မက်ထဲမှာလူမဲကြီးတယောက်ရောက်လာပြီးတော့သူ့ကိုတတိပေးတယ်။"သားမြိုင်ဒီတပင်မှာငါနေတာကြာလှပြီ။ငါနေတဲ့တပင်ကိုလာမခုတ်နဲ့"ခွင်နဲ့ဒုက္ခရောက်လေမယ်။အဲ့ဒီအိမ်မှာမက်ပေမဲ့ဥဒမြိုင်မှာကြောက်တတ်သူမဟုတ်တာကြောင့်အမှုမဲ့အမှတ်မဲ့သာရှိနေတော့တယ်။နောက်တနေ့မှာတော့တစ်ပင်ခုတ်ဖို့အတွက်ဆရာတော်ကြီးကိုတွားရောက်ရှောက်ထားလေတယ်။ဆရာတော်ကြီးကဇင်းချန်လန်နှစ်ပေးရှိသီးသန့်ဆောက်ထားတဲ့မှန်ချောင်းကလေးမှာတရင်တုံးနေတယ်။ဥဒမြိုင်ကြောင်းပေါ်တက်သွားတော့ဘာကိစ္စရှိလို့လဲတာမြိုင်လို့လှမ်းမိတယ်။ဆက်သုံးလမ်းဘက်ကမအူပင်ကြီးတစ်ပင်တည်နေလို့ထင်းဖြစ်ခုတ်လဲခွင့်ပြုပါဖျားလို့ရှောက်ထားလိုက်တဲ့အခါဆရာတော်ကြီးကမျက်စိမိတ်နေပြီးမှပြောတယ်။တစ်ပင်မှာရှိတဲ့မိနေတဲ့မမြဲတဲ့တရဝါတွေကိုတခြားတနေရာရာမှာနေကြထိုင်ကြစီစဉ်ပေးပြီးမှခုတ်လို့ပြောလိုက်တယ်။အဲ့ဒီစကားကြားတဲ့အခါဥတမြိုင်စိတ်ထဲမှာတိတ်တော့မဝင်မကြလာပြီ။ဆရာတော်ကိုကတော့ပြီးကျောင်းမကနေပြန်ဆင်းလာပြီမဲ့လေစိတ်ထဲမှာမတင်မကြနဲ့ပင်ဒီမိစ္ဆာကောင်တွေကသူများကျောင်းထဲမှာလည်းမိကိုနေရသေးတယ်။သူတို့အများအေးတူနဲ့ခွင့်တောင်းနေရအောင်မဲ။သူတို့နေဖို့နေရာပေးရအောင်မတဲ့။တာမြိုင်အကြောင်းတော့သိရအောင်ပါပေါ့ကွာ။အဲ့လိုတနုံတော့တွင်းရင်နဲ့တစ်ပင်ကိုခုတ်ဖို့ရဲရင်ကိုဆွဲရင်ခြံတော်ဘက်ကိုထွက်လာခဲ့လေတော့တယ်အရွက်တွေ၆သွေးစာပြုတ်နေပြီဖြစ်တဲ့မအူပင်ကြီးရှိရာကိုရောက်တဲ့အခါမှာတော့ဂိုင်းတွေကိုပိုင်းချဖို့အတွက်ရဲရင်ကိုခါးကြကိုထိုးပြီးတော့တစ်ပင်မော်ကိုဖတ်တက်ခဲ့တယ်တစ်ပင်ကွားဆောင်ရောက်တဲ့အခါတစ်ကိုင်းတစ်ကိုင်းကိုရဲရင်နဲ့ခုတ်ချလိုက်တယ်တစ်ကိုင်းကြောက်တော့တန်တဲ့အတူနောက်ဘက်မှာအတန်တန်ကြားလိုက်ရတယ်မလုံနဲ့တော့ဥတော်မြိုင်ကလှည့်ကြည့်တော့ဘာမှမတွေ့ရဘူးနောက်တစ်ကိုင်းကိုဆက်ခုတ်ချတယ်။ဘောကနဲ့အောက်ကိုပြုတ်ကျသွားတယ်။မလုံးနဲ့နော်။ဒါပေမဲ့လည်းဂယူးမဆိုင်ပဲတကိုင်းမေတကိုင်းခုတ်ချရာနောက်ဆုံးအပင်ပေါ်မှာတစ်ကိုင်းတစ်ကိုင်းသာကျန်တော့တယ်။ဒီတကိုင်းကိုခေါ်ရင်ငါ့အလိုမဆိုးနဲ့နော်။ခုတော့ဆရာတော်ကြီးကြောင့်ဒီလောက်တီးခံနေတာ။အောင်မာလူဘွားဝလို့ခုတ်တော့ဘာဖြစ်တလဲကွာ။အဲ့လိုပြောရင်ကျန်တကိုင်းကိုဆက်ခုတ်နေတယ်။ဒီလောက်မှပြောမရတာငါ့ကိုကြည်စမ်း။အဲ့လိုအတန်ကြားတာကြောင့်အမတ်တမင်းနဲ့နောက်ကိုလှည့်ကြည့်လိုက်တဲ့အခါတကိုင်းပေါ်မှာခွာထိုင်နေတဲ့မဲမဲတရန်ကြီးကိုအနီးကပ်တွေ့ရလေတယ်။တကူလုံးအမွေးစုပ်ခွားနဲ့မျက်လုံးကပြူပြူရှာကအပြင်ကိုထွက်နေလေတယ်။မရွက်နှစ်ဖက်ကဘေးကိုကားထွက်နေပြီးပါဇက်တွင်းကရှာကအပြင်ကိုထွက်ကတရန်ရန်ဖြစ်နေလေတယ်။မကောင်စိုးဝါးကြီးကိုအနီးကပ်တွေ့လိုက်ရတဲ့အခါဥဒမြိုင်မှာလူကမကြောက်ဘူးလို့ထင်နေပေမဲ့စိတ်ကထိတ်လန့်သွားတယ်။အလန့်တကြားနဲ့ခြေမကန်လေးလက်မကန်လေးဖြစ်နေစင်မှာတပင်ကွာကြားမှာထိုင်နေတဲ့တပတ်ကြီးကသူ့ကိုရှာနဲ့ထိုးချလိုက်တယ်။ဥဒမြိုင်မှာခြေလွတ်လက်လွတ်တစ်ပင်အောက်ကိုပြုတ်ကျသွားပြီးတော့ပေါင်တစ်ချောင်းအပိုင်ပိုင်ကျော်ပြီးအတွင်းကိုတဝင်သွားလီတော့တယ်။ကံကောင်းထောင်းမစွာနဲ့အသက်မသေးခဲ့ပေမဲ့လည်းခြေတော်တစ်ချောင်းကျိုးပြီးတော့အတွင်းကိုတဝင်သွားပြီးဒုက္ခိတဘုရားရောက်ခဲ့ရလီတော့တယ်။ဟင်?ဒါဖြင့်အဘကတရေသစ်ကိုကိုယ်တိုင်မြင်ခဲ့ရတာပေါ့နော်။အဲ့ဒီတခါတော့မြင်ခဲ့ဘူးလေ။အဘပြောတဲ့ဆက်ဆက်မှုဆိုတာအဲ့လိုမျိုးလားအဘ။ဒါပေါ့ကွယ်သူတို့နဲ့ပတ်သက်ပြီးတော့အခုလိုဖြစ်ရတာပေါ့။တကယ်လို့အဲ့ဒီတစ်ပင်ကိုကျုပ်ကမခုတ်ဘူးဆိုရင်ဆက်ဆက်မှုလည်းမရှိဘူးခုလိုတွေးကြုံကြရတဲ့အကြောင်းမရှိဘူးပေါ့ကဲကဲငါတို့မှလည်းကိုလို့ဆရာရှိတာလို့တော့အိယာဝင်ရင်သာတစိမ့်လောက်မိတိုင်လေးညင်ပြီးမှအိမ်နော်အဲ့လိုမှကြားပြီးဥဒမြိုင်တယောက်ထောင်းနေထောင်းနေနေပြန်ထွက်သွားလေတယ်အဲ့ဒီညကခင်မျိုးတွေမှာကောင်းကောင်းအိမ်မပြောတော့ဘူးတရားရိပ်သားအကြောင်းမှရှိနေစဉ်နေ့လယ်ဘက်တွေမှာထူးထူးခြားခြားမရှိလာပေမဲ့ညအချိန်ရောက်လာရင်တော့ခြောက်ချားဖို့ကောင်းလာတယ်ညအချိန်ရောက်လာရင်ယောဂီအကြောင်းတွေမှာကိုတကားကိုပိတ်ပြီးတိတ်ဆိတ်စွာနေကြရတာကြောင့်မောင်ရီတန်းလာတာနဲ့လူရဲလူချင်းမတွေ့ရပြီ။ညနေပိုင်းရောက်လာလေလေလူတန်းမကြားရတော့လေလေဖြစ်တယ်။ခင်မျိုးတွေက
Yogi jang ma kwenye piyao ni ya ma pye beya. Chao ye miyao dren ni ma ro. Tu jang mo tuku jang ya li di. Nya uba eche ma. A bie ma ma. Kwe u da kwe yang da ni jang ya bi na. Nya na ba eche ma sa tong lam ma ma. Da pye pye ne che da ni jang la ya li. Bata ma ro. A bie nga pye doa pye la. Che da te ma da jang ma dame ni di bi me. A sa la pye jang ya li ka. Se te ma ma te nga pye la la jang. Ni ya ga ni ta bi. A bao ga ni. A bie ngo chao ji ni di. A bie ma ma la yang si bi me li. Gogo bin yegdwe pongi da chao te te gogo ma shi la bi. Te bin yegdwe ao ma ro amao yegdwe ka shi ni li di. Tu ma shi ni li. Chao sa nao bai gogo bin ji ao ma. Me me te lan ji di ka kao do kao bia shao ni li di. Ke miu dui ma. Kao na bai ji doa li di. Bong me te lan go ma te gwe bi me di. Haa mu ya ji ya la ka ti song toa li mao ba sen ye. Bong te lan ni. Tu te lo lo shi ni li. Me me te lan ji ka. Chao nao bai la ma wo ma. Kao do kao bia shao ni li. Te bin yao da bi ngô do tai ka. Tu jang shi ya bai go, chi lai ne shi ni ya da nya lo emi ya ao thay la dong lo mi di. Ayong da chen yao do ma, me me tlan ji gen le piao, chi da le piao da li ro di. Ke miu dui ma, yogi jang ma, sami ni wun la jang nao da ni ma vi, siya lo ji go kwen ban mi ro, en go piang ge li ro di. En go yao piang no li, mong ba sen ye chao la mu ri ga, lo miao chen ma shi bi. Da ni di cha po bi ro so la li ya, mi da zui ma se nao shi pi bi ro, da te te de lan la ni, ni cha ya bi ro di. Now the bell out jare ka, mao chong si yong go, si yong wen diyao yao la li di. Tu yin na me ka, dao cha ni mao pye di. Dao cha ni mao ma, a ta tong se cho yue ti, e nao ma shi di be lu biu lu lu bu wa ni, mi mao ri go lo ka jui mui ni tu pye di. Ni mao ma, ta mui wan chong a ya, si yong wen lo go lo ni bi me li, tu wa ta na ba li a lo ka, si hong pye si yue wei yu su zang jime pye di. Ta chong li, tu shui piang wa li a ka, uwe sa tong sa pye si yue ka ti ma ba bi. Tu wei yu su zang ta li a yu dut o miam miam, pa la li di. Ta la lo tam ha ri ga, ta cha pi si ri ta sa o sa la nui ni. Yau tu ri go ki yu sa bi te yu bi cha ya li di. Ni e ngu yau te e ka ma li. Yau tu ri go ni ya cha lai ta ni. Ni ya dut o miam miam ma ni ya la ma shi yang pi ta li ro ri. Ni mao ni e tu pa la li yau tu ri di ma. Tu cha le yau tu tiku pa la li di. Ta cha ma ho bi. Ta ka na ta ni tu lo ta li. Lu ya yau tu ji bi pi bi di. Ta ka na ta ka. Bi ngu ta pa wa ka na yau pi ta ta. Kabili lu yan bong tu lo ta le ka miya swa lai pa la ri. A ta ga me me niya lo nga piu piu. Na kao tu tu ni. Baza te ka ta ri ka tu lo jete ni. Si go ko tra ni li ri. Da go lo wun ma ba vi. Kao bai ma nang e bai da ku ta ga ta ra ta. Da go lo ma si le jua ta sa ni ga. A ten ta po lu ni e si ri. Pa bu siya ga e li jua ta ri go a ti ga bong po ta jen pi li ri. Si go chi lan tra la ri han miu pi bi. La te ma le da kao ji de la gan ta li ri. Yau di e ji yin yan ni ya ga ni. Lugo ane ye biubo shego twa la re hanban miu pye di. Da bien de cha leya miao de babu yotu, blasta yotu re le pa la di di. Shami yo geni yi geni ya yotu, sin yo mi yo balu na ga, galong yotu re le song ne zwa pa la li di. Ni mao ga, tu dwe ya ta le yotu go a dhe di, ni da de cha xiang cha ta ge bi ma, sin yo ngo da li di. Sin yo ngo yao de ka, luna re go jishu se se bi na, tu da wen zang ya sin yo da wai go lai lan jishu se se li di. Se yong ma bie si bie si ya ri, si wa ri, atong biu nai mo, gari ya ri ma bie zong ne epi, wen nan ri ne la zang tan shen mo ga le atal gu a ne la bi di. Yen gwe yong bai ya lo da kao kwe mi se se ji de ka ma ro, tuin yin na bong nan ri si ni li di. Di sao ne ma nan da ri a so la ba la. Ho ba le tau da, da lo a se tau bi di doa le lao da lao, yen gwe me siya wen mi yao di lo, di da ta yi ma da jo la ya lo, a gu lo nan ri sui jian ni ge la ba. Kala lo da ma ri ko bi yo, Di nyan ni piao tao ta xin yin lo kai viva siya ma. Ho ke ba tao ta. Ni mao ga nyan ni vahin chuti jayin pi lo. En bian yao te eka en bao wa ma. Kala ka bia amyo tao amyo tami ni yao. Xiao ni lao tu ya li di. Taro wa ni mao o miyane eka lo zwa yu jure amu ya ni. Ayu a ti pi lai jari. Chano ro li miya. Siya e ma tami cha uwe sho ta xin yin lo jaya ba li. Chano na miya mutu. Chano mi ma na miya. Miri lo ko ba li. Ni yao sa lo wa. Kala ka bia ri pi mi li. Ta xin ta ya mo shi ja li di. E gao na po, nga dwe po ya la po. Ta ta minu a be ma ni ja ma li. Jano ron li miya ni po, e yin na ba ma a saan duku shi ba li. A ra jau ni ma ma, e ni ka hao to puen we mi nao. Ma na pa nga ni ya ma cha li e pi si re go sa la ni ya cha li di. A gu ka ma, mu du ne miri do ni yao, shi la bi pi ta jau mi mi ga lanyo nyo bia bi. Si ka yong da shi ro li. A yi ji bi, nu ne re yo chu gu ta, tu go la yu bi ni ya cha li di. Nya uba eche ma se yon go ta kao lebi se se bi nao. Mi mi yon ni ingo piyan la ke di. Muduru li miya ga ro. Tu dwa wiyao wisari lo ka bibi nao turu dwa bita re kango wen na li di.
Nyabai yau dek ka mimi yau dek o ni dar cha shi mishi lai lan ji dek ka. Gabli lu ya yau tu ji ma e kan pa wa ne ma lan ma ka ma. Di dai me shi ni da o tu ya li din. A cha yau dek pi si ri ne ni ya pi ni da chang. A yau ji dwe ni ya ma shi da chang e kan ma bin di dai cha ke cha li din. A li yau ji ma lu di ya ni ba a mien shi da chang. A to li li din. E dwe ma ta cha ni ya ma ta wo lai lan ji shu bi me li. Ma shi ro be tu e dek e kan dwe ma bin ni ya. Shi li do li. E ya ki na re ka ni ya chi yin ba. I can't out any yama lunity. I can't do massa obiro saus in eh. A way be your lona shida. I can't out any yama lunity. Araja, gabli luya. A yo jigo egg can't out ma. Tavo say goo lady. But tomorrow a yarin jamabe. Muduro limiago dog hobby. She may look say goo me be me. Yanani be pitta out mana lima be sure may look drippy. A ya wing editing. A ya tago yaw de kamale dotone emi at the yat out. Be the gun the tago quen I lady. But he mogan it lanzi ye say yon go to la gao. Say yon nabe mashi de yin kwe o taik ligo ba to sorda sa. Lan ni yari. Ama yu diga pa wunze de kulo po lan tari. Say yon pa wunze de waima. Ni pao yane tibi tatan yin ibi pite. Go go pinji riga o mo ta ya. Ama yu diga po mo te te la bidi. Milo ni ye yon ni ma. Po son ju li yon lao da shi de. Ari ti ma say yon nabe si ma. Kwe u ta ne kwe hong dan de chogo za ya li de. Ni ma ga. Bi ngon lanzi lai de ka. เสียงงามมีเลี้ยงเอาโชคมีอะไรเสียงเวียนเสียงรีนานี่จะเอาไปมาไม่ยอมเนี่ยตัวแม่บุญมากันนี่จะเสียงลุยจะโชคแล้วมีนี่อะไรไอ้ลูกจีนี่ยังมาไปเพียงแค่เอาตัวไว้มาเล่าชาตัวหลานนี่ได้แม่แม่จะได้จะคู่กับแล้วมีอะไรเนี่ยเพียงแค่เอาใจเสียงมามีเราจะเล่าทุนหาเจ้าอันนี้เอาโชคสิเนี่ยเล่าชาตัวหลานนี่ได้แม่แม่จะได้กูรู้ว่าแล้วมีอะไรแต่ทำมาเราก็ลาเราตัวมาจะยาวอันนี้เจริญทัศน์น่ารักแต่มาไม่เข้าไม่ลาเจ้าเนี่ยก็ลาเดีย
bi. Ari nye jiri go nya ting yang ma. Mei la zong ne galari ga layo te si bi. Si le rin ne te ni ya go. Ta yo sun bi za ya ri. Nya te in na deni tu a chou ma in na deni zi. Mimi yo yo shi ni ga in na au ma le mei ji wun la la zao. Zao zao la la ne tra bi ya la mule shi ri. A man o. Mei la zong ne galala bi pi bi ri. Ni ma ma yin gwe yong tao dik li pa ga ni. Tra la ri a yi mei go mei la galalu wi ten ha zao. A ma de mei shi ni zi. Ari a yi mei ga go go bin yo dui au ga ni tu shi ya in ma go. Shao la li ro ri. In a malamagania, a mao ego yado. Quiriga, Susuwa, two hong jari. Nimanga, but him organi, lansing easy. Any ye mega, mao yi deniama. Yalgue, dolly yori. Any mean went out. Nenero and all the lope da me day. Dabby me, Nimanga is in any got to say the yerigo, some your dadu mahotazo. A matter maybe, she needy. Nana by chain yaldeca, to do jaza. A chain name matriarabe, but went at the colo. They say ye that dolly yori. A rata, but him out of cargo, be a sippy. Aya Winlia, the Nego Pimentari Shane, Chate Abio Dolly Rory. Ailo Abio Dazi, Narema Quihon Dango Yin Zala Yari. Adan Zaro and Shepama, the Galpin and Lu Zala Yari. Nemo Satema, so we saw up to Dolly. The Galpin and Nemashimanama, and Shema Dalari Tida Zaya Jenny. Satema Mudumia Pili Malalu to Nabi Mille. Matapi Dobby, Gong Amas in this on her lines in egg and sound it. Tall of you the Nashimashigo that Lenny Sansi Lady. ตนกากองอ้อมมาเส้นเนชิเรจานิยาเรฉิดันกอเอชิบากานิตะเซเอคันตะกาบะวะนีโกยောက်ลาลีเรนีมอสิเทมามะติงฮาราจองกองอ๊อกกะตะนักโกซ้วยถုတ်ไลลีเรเอคันตะกากะเสยยองเสยทาราจองตะซงติยอกกะจ้วนไลตะโลตะพีพีเนป่วนลาลีเรลานจิไลเจอะคาอะคันบะวะมาเมเมตะลานจิยะนิยาโกแลนเมียเรอะมองเยติพงนิยาจองยะนะโกเตชามะเมียบิเมเรจอมะพะยากองเนปงมะตะนะเมียวเพ่เมลูรอคันมันมีไลเจ အဲ့ဒါကြောင့်တနက်နေ့ချိန်ထားလိုက်တယ်တကယ်လို့ရှိကိုတိုးလာရင်ပြစ်ချလိုက်မယ်လို့လေစိတ်ကူးထားလိုက်တယ်အတန်ကြာတဲ့အခါမဲမဲတရန်ကြီးကအခန်းတွင်းကိုဝင်လာလိမ့်တယ်ဒါပေမဲ့သူအိတ်နေတဲ့ကတင်းရှိရာကိုမလာပဲအခန်းထောင်ကိုသွားပြီးငြိမ်သက်စွာနဲ့ရက်နေလိမ့်တယ်အတန်ကြာအောင်စောင့်ကြည့်နေပြီမဲနောက်ထပ်အခြေအနေမထိုးရတာကြောင့်နေမောင်လည်းထပ်မံအိတ်ပြော်သွားလိုတော်တယ်နောက်တနေ့မနက်ပိုင်
ကျွန်တော်ကမှတ်မိနေတယ်။ဒီအယုတ်ကြီးကဘလို့ကြောင့်ဒီခန်းနဲ့ရောက်နေရလဲ။မနေ့ကငါမနိုးခင်မူတူရိုလင်မယားများရွှေ့ထားရတဲ့လားလို့တွေးပြီးမူတူရိုလင်မယားကိုခေါ်မေးကြည့်တဲ့အခါမှာတော့ကျွန်တော်တို့အယုတ်ကြီးကိုနေရာမရှိဘူးဆရာကြီး။မနေ့ကနိုးလာတော့မေရီကအဝေးရှောင်နေပြီ။ကျွန်တော်အင်ပြန်မှတ်မှတန်ရှိရဲ့လုံနေပါတယ်လို့ပြောရအံ့ဩသွားလိမ့်တယ်။အဲ့ဒီအခါမူတူမိန်မမေရီကဝင်ပြောတယ
ခွေးဟောင်းတန်းနေကြလို့ခြားပြီးပြင်ပေါက်ကနေကြည့်တော့ရှင်ခွေးရောက်ဘက်ကနေဒီဘက်ကိုမင်းမဲတဲ့တာတခုဖြတ်လာတွေ့လိုက်ရပါတယ်မင်းလာကလာဖြစ်ချက်ဖြစ်မှာပေါ့မဟုတ်ဘူးဆရာကြီးမင်းလာကလာညစိနေလောက်မှာလာလေးရှိတယ်အခုမြင်လိုက်ရတာကကောင်လောက်ရှိနေပြီလို့ပြောပြရနေမောက်စိတ်ထဲမှာမသိငါကြွေးတော့ဆရာအဲ့ဩဆရာတွေနဲ့ရှောက်ထွေးနေလေတော်ရီနောက်ရွေ့တွေ့မှာတော့အဲ့ဒီအကြောင်းကိုကော
စေးရုံကိုပြေးရလေတယ်။မူတူအားလည်းသူ့နောက်ကလိုက်လာပြီးလိုအပ်တဲ့အလုပ်တွေကိုကုညီလောက်ကန်ပေးရတာကြောင့်အိမ်မှာမေရီတယောက်တည်းကျန်ခဲ့လေတယ်။အရင်ကစေးရုံတယောက်မှာဆရာဝန်ကြီးတယောက်သာရှိပြီးကျန်တာကဆရာမတွေသာရှိတာကြောင့်ခွဲစိတ်လူနာတွေရှိရဲများစွာပင်ပန်းလှပေးတယ်။တခါတရံနေ့လယ်စာပဲပြန်မစားနိုင်လောက်အောင်အလုပ်ရှုပ်လာပေးတယ်။တနေ့တော့မူတူကသူ့အနီးကိုရောက်လာပြီးတိုးတိုးပြောတယ်။ဆရာကြီးမေရီကကျွန်တော်ကိုပြောတယ်။ပါတယ်လေ။နေကိမတူတယောက်တည်းအိမ်မှာကျန်နေခဲ့ရင်ဆရာကြီးအိမ်ထဲကခြေတန်းတွေလို့လို့တခြားတန်းတွေလို့လို့ကြားရတယ်လို့ပြောတယ်။နေကိမတော့ဘယ်တခုကအိမ်ထဲကိုဝင်မှလဲမူတူရဲ့။သူလည်းတခုမှလို့အတန်ကြာနေသွားကြည့်တာပဲတဲ့။ဒါပေမဲ့ဘာမှမတွေ့ရဘူးလို့ပြောတယ်ဆရာကြီး။အဲ့ဒီအကြောင်းကိုမေရီနဲ့တွေ့ပြီးကာကနနာမေးကြည့်တဲ့အခါမေရီကပြောပြတယ်။ကျမလည်းဆရာကြီးကိုမပြောဝင်လို့သာနေရတာပါ။အဲ့ဒီလိုအတန်တွေကြားနေရတာရက်တော်ကြပြီ။ခြေတန်းတွေပစ္စည်းရွှေတန်းတွေကြားရနေမတင်ငါလို့တွားချောင်းကြည့်တော့အိမ်ထဲမှာဘာမှမတွေ့ရပြန်ဘူး။တိတ်ပြီးစမ်းကြည့်တာပဲ။နေအိမ်မှာတယောက်တည်းမနေဝင်လေ။မူတူနဲ့စေးရုံလိုက်လာပြီးနေဖို့လို့သာပြောလိုက်ရလေတဲ့။နောက်ရက်တွေမှာတော့မူတူရဲ့လင်မယားကပြောပါများလာတာကြောင့်စိတ်ထဲမှာမတင်ငါတာကြောင့်တတိထားပြီးကြည့်ရက်ခါနေအချိန်မှာထူးခြားမှုမတွေ့ရပေမဲ့လေ။ညအချိန်တွေမှာတော့ထူးခြားမှုအချို့ကိုတွေ့ရလေတဲ့။အိပ်ပျော်နေချိန်မှာအိမ်မမနေသလိုမျိုးဇဝေဇဝါနဲ့အိမ်မမတော်လာနေတဲ့ခြေစံတွေကိုကြားရခြင်း။တခါတရံအိမ်မဲကြီးတစ်ကောင်ကဟိုမော်ဒီမှာတော်လာနေတာကိုတွေ့ရတယ်။အဲဒီလိုနဲ့နေမောင်တယောက်မော်ကျိုးစေးရုံကိုရောက်ခဲ့ပြီးတလားတော့အချိန်ကြာတဲ့အခါဘဝအပြောင်းလဲဖြစ်စရာအကြောင်းတစ်ခုကရောက်လာလေတော့တယ်။ဒီနေ့မှာတော့စေးရုံကိုတတိမိနေတဲ့လူနာအမျိုးသမီးတယောက်ရောက်လာလေတယ်။လူနာမှတ်တမ်းစာရွက်ကိုကြည့်လိုက်တဲ့အခါခင်မျိုးတွေဖြစ်ကြောင်းတွေ့ရပြီးအသက်ကလည်း20သားရှိသေးတယ်။သူမကကြောင်လန့်ပွဲရာတစ်ခုကိုတွေ့ရပြီးတတိလက်နေကျဖြစ်တာကြောင့်အများဆုံးတတိပြန်ရလာစေဖို့ကုသပေးရလေတယ်။ညာဦးပိုင်အချိန်ရောက်မှတတိပြန်ရလာပြီးအတန်အသင့်တက်တာလာတဲ့အခါအကြောင်းဆုံးမင်းမြတ်ကြည့်ရတယ်။ဘလို့ဖြစ်တာလဲ။ကျမစီကိုညာဘက်ရောက်ရင်လူမဲတယောက်ရောက်လာပြီးအတင်းလာလာဆွဲနေရဲ့ဆရာ။မင်းညာကတော့သူ့မျက်နှာကြီးကိုမြင်လိုက်ရတယ်။တိတ်ကြောက်ဖို့ကောင်းတာပဲ။နေစမ်းမအောင်အဲ့ဒီမျက်နှာကဘသူဆိုတာသိလို့လား။ဟုတ်ကဲ့သိပါတယ်။တခြားမဟုတ်ပါဘူး။လုံငယ်တဲ့တလားကြော်ကြော်လောက်ကမှသိဆုံးသွားတဲ့ကိုဘစိန်ရဲ့မျက်နှာကြီးပါပဲ။ကိုဘစိန်ဆိုတာဘာတူလဲ။လိပ်ပတ်လေအောင်လို့တစ်စိတ်လောက်ပြောပြပါအောင်။ကိုဘစိတ်ဆိုတာတခြားမဟုတ်ပါဘူးဒီမျိုးอ่ะပါပဲကျမနေကဈေးထဲမှာစိုင်ကြီးอ่ะမဝေးပါဘူးသူတို့ဆာကတန်တူတန်းစားနဲ့ကုံမျိုးဆောင်ရောင်းနေဆိုင်မှာကျမအထည်ရောက်ပါတယ်ကိုဘစိတ်ကကျမထက်အသက်ကြီးတယ်လို့ကလားလူမျိုးတယောက်လည်းဖြစ်ပါတယ်နောက်ဆုံးတို့ပြောရရင်တော့သူကကျမကိုနီးမျိုးမျိုးနဲ့ပိုးပန်းနေရနေဘလို့မှမရတော့တာနဲ့အစိတ်တော့ပြီးတည်သွားတော့တာပါပဲရှင်လွန်ခဲ့တဲ့တစ်လကျော်အချိန်ကားဆိုတော့နီးမောင်မရောက်ခင်အချိန်ကားဖြစ်လေတယ်နောက်တော့ဘလို့ဖြစ်သေးလဲသူတည်သွားပြီးတစ်လလောက်ကြာတော့ညာဘက်အိပ်ပျော်ကနေအချိန်ရောက်ပြီးဆိုတာနဲ့သူရောက်လာပြီးအတင်းလာဆွဲတော့တာပဲနောက်ဆုံးမှမှသူ့မျက်နှာကြီးတော့မြင်လိုက်ရတာနဲ့အခုလိုဖြစ်သွားရတာပါပဲရှင်ဆိုပြီးတော့ခင်မျိုးတွေကအကြောင်းဆုံးပြောပြလေတယ်ခင်မျိုးတွေမှာအသက်20ဝန်းကျင်အရွယ်ကရှိပြီးမျက်လုံးမျက်ကုပ်ကောက်ကောက်နဲ့လှပချုံမောက်သူတူဖြစ်တဲ့အပြင်ကိုနေဟန်ကလည်းအချိုးစားကြလေရာကလားမောင်စိဆွဲလဲမယ်ဆိုကဆွဲလန်းလောက်တဲ့ရုပ်ရည်ပိုင်းရှင်မျိုးဖြစ်လေတယ်ဒါတော့လည်းမကြောက်ပါနဲ့လေယောဂါကလည်းအကြောက်လိုမျိုးရှော့ဖြစ်တာဆိုတော့ဒါလောက်မစိုးရင်ရပါဘူး။ကျမဆေးရုံမှာအကြိုင်းနေရမှလာရင်မနေရပါဘူး။မနေ့ပြန်ဆိုရင်ဆေးရွာဆင်းလို့ရပါပြီ။တကယ်လို့စိတ်ချရအောင်ကုသခြင်းနဲ့ဆိုရင်လေအပြစ်ဆေးကောင်လာပြလို့ရပါတယ်လို့ပြောဆိုပြီးနောက်တစ်ရက်မှဆေးရုံကနေပြန်ဆင်းွယ်ပေးလိုက်လေတဲ့။ဒါပေမဲ့နောက်ပိုင်းရက်တွေမှာတရက်ချာနှစ်ရက်ချာဆိုသလိုနေမောင်ရှိရာကိုရောက်လာပြီးယောဂါပြလေတဲ့။သူမဖြစ်တဲ့ယောဂါကထွေထွေထူးထူးမရှိလာပဲအကြောက်လွန်ရကနေဖြစ်တဲ့ယောဂါဖြစ်တာကြောင့်ကျောကကုကျင်းထစိတ်ကိုကုပေးခြင်းဖြစ်တာကုပေးရလေတော့ရင်အဲ့လိုနဲ့ရက်ကနေလာကုတဲ့အခါမှာတော့တွေ့ပါများတော့ခင်မြေမာများတော့ကျင်းဆိုသလိုနေမောင်နဲ့ခင်မျိုးတွေတို့မှာစစ်သူတွေဘဝကိုရောက်ခဲ့ကြလေတယ်နေမောင်ကအသက်30အရွယ်ရောက်တဲ့အထိအဖို့မရှာဘဲနေလာခဲ့ရမှာရှေးရည်ဆက်ဖူးစာကန်ကြောင်းရပင်ဆိုလင်မလားခင်မျိုးတွေကိုတွေ့တွေ့ချင်းပဲနှစ်သက်သဘောကြောင့်မဖြစ်ခါချစ်ခွေပံပြီးနောက်လက်ထပ်ယူဖို့ပဲစောပြတ်ခဲ့တဲ့အထိရောက်လာလေတယ်နောက်ဆုံးမှာတော့ခင်မျိုးတွေရဲ့မိဘတွေကိုဖွင့်ဟတိုင်မြင်တဲ့အခါသူတို့ဘက်ကလည်းဆရာဝန်တယောက်နဲ့လက်ထပ်ရမယ့်အရေးကို
เนเน่ลีมาหน่องเนเจมะชี่จาเบตะโบจะซีเซนมุตาคว้นปิ้วไปจาเลยเดอะราจองจาชีเฉิงมะซวยรอเบยางกงกะมีวะริโกซาเยอะจองจากะมาจาบีนาวตรุยอกลาเดอะคามิงลาปวยโกอะเจนชุบปิ้วจิมมาจาอะเจนเลเมียปัวโกยอกจาเลยรอเรมิงลาเอ็กแคมวยปี้เดอะคาเคเมียวตวยคานีมาวนีทานเนซี้ยงงาเอ็งโกไล่นีเลยเดนีมาวมาอะตะ30จ่ออยวยเทอ้ายนามะปิ้วเบนีลาแกบีมามะเหมี่ยวเลเม အတက်ရွယ်ငယ်ငယ်နဲ့ကြောကြောလာလာချစ်သူမယားရတဲ့အခါစစ်မဝနိုင်အောင်ရှိလီတော်ရင်ခင်မျိုးတွေကလည်းနီမောင်ကိုချစ်သူလို့တတွေ့အကိုကြီးလို့တမျိုးချစ်ခင်အားကိုလီတဲ့သူတို့အိမ်ကိုခင်မျိုးတွေရောက်လာတဲ့အတွက်တမျိုးတော့ကောင်းတာရင်းနေ့လည်ပဲအချိန်မှမေရီအတွက်စကားပြောဖို့ရခြင်းကြောင့်အရင်ကတယောက်တည်းနေရစဉ်ကကြောက်စိတ်တွေပင်ညော့ပါပြောက်ွယ်သွားလီတော်ရင်ခင်မျိုးတွေမှလည်းအဲ့ဒီအိမ်ကိုရောက်
တိတာလာပြီမေနေ့လည်းပဲအချိန်မှာအိမ်မောင်မတယောက်ထဲနေတဲ့အခါတိတာလာရင်မနက်ပိုင်း၈နာရီထိုးတာနဲ့ညီမောင်ကစေးရုံကိုသွားရမူတူးကလည်းလိုက်သွားရတယ်။အဲ့ဒီအချိန်မှာမေရီကလည်းအိမ်နောက်ဘက်မိဖို့ဆောင်ထဲမှာချက်ပြုတ်လျှော့ဖွက်နေရမအားလဲ့အောင်ရှိနေလေရာသူမတယောက်ထဲအိမ်မောင်မပင်ရှိနေလေတယ်။အဲ့ဒီကအခန်းတွင်းဝင်ပြီးစာဖတ်ရင်ဖတ်မဖတ်ရင်အိမ်နေတတ်တယ်။အဲ့လိုတရေတမောအိမ်နေစဉ်နားထဲမှာခြေတံတွေကြားနေရခြင်းတကားဖွင့်တဲ့ပိတ်တံတွေကိုကြားရခြင်းပစ္စည်းတွေကိုတဏှာရနေတဏှာကိုရွှေ့နေတဲ့တွေကိုပါကြားရလေတယ်။မျက်လုံးဖွင့်ကြည့်လိုက်တော့လည်းဘာမှမတွေ့ရပြီ။ဒါပေမဲ့လည်းစိတ်ထဲမှာတော့အခန်းထဲမှာသူမအပြင်တခြားတဦးတယောက်ရှိနေတယ်လို့ခံစားနေရတယ်။သူတို့အိတ်တဲ့ကလေးမောက်ကိုတက်လက်လဲချလိုက်ရင်ခြေရင်းဘက်အခန်းတော်မှာရှိနေတဲ့ကပ်ပလီလူရန်ရုပ်ထုကြီးနဲ့မျက်နှာချင်းဆိုင်ဆိုသလိုမြင်ရလေတယ်။ပထမတော့အမှုမဲ့အမှန်မဲ့နေပေမဲ့လည်းရကြလာတဲ့အခါမှာတော့စိတ်ထဲမှာမတိုးမတန့်ဖြစ်လာတယ်။တကနတာနဲ့ထုလုပ်ထားတဲ့ကပ်ပလီလူရိုင်းရဲ့မျက်နာမှာတစုံတစ်ယောက်နဲ့တူလာသလိုထင်လာမိတယ်။တခါတရံကြည့်နေရင်းကပင်မျက်တော်ခက်လာသလိုဗစက်တွေလှုပ်လာသလိုခြေလက်တွေကလှုပ်လာပြီးသူမရှိရာကိုထွက်လာတော့မလို့ထင်လာရလေတယ်။နောက်ပိုင်းရမှာတော့ကျောင်းမဖွေရမြင်ကွဲတစ်ခုကိုတွေ့လိုက်ရလေတယ်။အဲ့ဒီနေရာမိုးရွာပြီးနေ့ချင်းပြင်းဖြစ်လင့်ကစားအခန်းထဲမှာမှောင်နေတယ်။မေရီကလည်းဈေးဝယ်ဖို့အတွက်ဈေးကိုသွားနေ ukai ဖြစ်တာကြောင့်အိမ်မှာမရှိပင်အဲ့ဒီအချိန်မှာခင်မျိုးတွေတယောက်တည်းအခန်းထဲကိုဝင်ကတကားကိုအတွင်းကနေချက်ချထားတယ်။ခင်မျိုးတွေစိတ်ထဲမှာအပြင်းမတ်မှမုန်းမောင်းကြနေစဉ်အိမ်မှာမိမိတယောက်တည်းရှိနေတယ်ဆိုတဲ့အသေးကြောင့်အနှိမ့်ငယ်စိုးရိမ်ထိတ်လန့်မှုရှိနေလေတယ်။အပြင်းမတ်မှမိုးရေလေတွေကလည်းများလိုက်တာ။တိမ်လုံးမှောင်မဲနေရပဲ။ဒီချိန်ကျမှမေရီယာလည်းဈေးကိုသွားနေရဲ့။ဒုက္ခပါပဲ။အိုး၊ဘာကြောက်စရာရှိလဲ။နေကင်းမဲ့ကြီးပဲ။ဈေးရုံမှာလည်းလူသားလူလာတွေရှိနေတာပဲ။ဘာကြောက်ရမှာလဲ။အဲ့လိုတယောက်တည်းစိတ်အားတင်းနိုင်လေတယ်။ခင်မျိုးတွေကတန်းတိုင်းတွေဆိုက်ထားတဲ့မှန်ပတင်းပေါက်မှာကာယံထားတဲ့လိုက်ကာတွေကိုဖယ်ပြီးတော့အပြင်ဘက်ကိုလှမ်းကြည့်နေလေတယ်။သူ့နေရာကနေကြည့်ရင်ဈေးရုံနဲ့လူသေးတွေထားတဲ့ရှင်ခွဲရုံကိုမိုးဆက်တွေကြားကနေဝိုးတော်လှမ်းမြင်နေရတယ်။အဲ့ဒီဈေးရုံမှာနီမောင်ရှိနေတယ်ဆိုတော့အတွေကစိတ်ထဲမှာအနှင်းငယ်တော့အားရှိသွားလေတော့တယ်။အဲ့လိုလှမ်းကြည့်နေရင်နီမောင်နဲ့စမ်းကြည့်စွာဖူးစာစုံခဲ့ပုံကိုပြန်ပြီးတော့တတိယမိလေတော့တယ်။သူမသာဈေးရုံကိုရောက်မလာခဲ့ရင်နေမောင်နဲ့ဖူးစာဆောင်ရမှာမဟုတ်ဘူး။ဈေးရုံကိုရောက်လာရတဲ့အကြောင်းကိုသတိရတဲ့အခါတစက်သေးဆိုသလိုအိမ်မက်ထဲမှာလူမဲကြီးတစ်ကောင်ကလာရောက်ဆွဲပုံနဲ့အဲ့ဒီလူမဲကြီးရဲ့မျက်နှာမှာလည်းမကြသေးခင်ကသိဆုံးသွားတဲ့မောင်ပါစိန်ရဲ့ကြောင်းမက်ပွဲကောင်းတဲ့မျက်နှာကြီးနဲ့တူနေတာကိုပြန်တွေးမိတဲ့အခါကြောထဲမှာစိတ်ငနေဖြစ်သွားတယ်။ဒိတ်စိတ်ငြိမ်သက်နေတဲ့အိမ်ခန်းအတွင်းမှာတယောက်တည်းနေရတာကိုပင်ကြောက်ရွံ့သလိုခံစားရလေတယ်။အဲ့ဒီခိုက်မှာပဲဈေးရုံဘက်စီမှငိုတန်တဲ့တဲ့ကြားလိုက်ရပြီးလူတွေရွရွတဲတဲနဲ့ထွက်လာတာကိုလှမ်းမြင်ရတယ်။လမ်းကြည့်နေစမှာသေဆုံးသွားဟန်ရှိတဲ့အလောင်းတလောင်းကိုအဝင်းနဲ့ပတ်ကောင်အပြင်ကိုထမ်းထုတ်လာကြတယ်။နောက်မှငိုကြွေးကလိုက်လာသူတွေကိုလည်းလမ်းမြင်ရတယ်။အဲ့ဒီအလောင်းကိုရင်ခွဲရောက်ရှိရာကိုတည်ယူသွားကြလေတယ်။ခင်မျိုးတွေမှာစိတ်ထဲမှာမတူးမတန့်ဖြစ်လာတာကြောင့်ခန်းစီလိုက်ကာတွေကိုပြန်ချပြီးအဲ့ရဘော်ကိုပြန်လဲချလိုက်လေတယ်။ခန်းစီလိုက်ကာကိုပြန်ချလိုက်တာကြောင့်အခန်းအတွင်းမှာအနှဲငယ်မှောင်သွားတယ်။အဲ့ရဘော်ပြန်လဲချလိုက်တာနဲ့ချင်းရင်ဘက်အခန်းထောက်မှာရှိနေတဲ့ကပ်ပလီလူရိုင်းရုပ်ရဲ့မျက်နှာနဲ့မျက်နှာချင်းဆိုင်ဖြစ်သွားလေတယ်။သူကအဲဒီမျက်နှာကြီးကိုကြည့်နေရင်းနဲ့စိတ်ထဲမှာမတိုးမတက်ဖြစ်လာလေတယ်။သူ့စိတ်ထဲမှာရုပ်ထုကြီးရဲ့မျက်နှာကတမျိုးဖြစ်လာသလိုထင်နေတယ်။ကပ်ပလီလူရိုင်းရဲ့မျက်နှာမှာအသွင်ပြောင်းလာသလိုမျက်လုံးတွေလှုပ်လာသလိုပါးစပ်တွေလှုပ်လာသလိုဖြစ်လာရုံမှာကကိုလုံးကြီးမှလည်းအနှဲငယ်ရင်းရလှုပ်ရှားလာလေတယ်။အဲဒီလိုရှိနေစမှာမျက်နှာကတဖြည်းဖြည်းအသွင်ပြောင်းလာပြီးနောက်သိဆုံးသွားတဲ့မောင်ပါစိန်ရဲ့ကျောင်းမပွေကောင်းတဲ့မျက်နှာစီပေါ်လာလေတော့တယ်။ထိတ်လန့်ပွေရမြင်ကွင်းကြောင့်ခင်မျိုးနယ်မှာတတိလက်တလုံးမေလဲကျသွားလေတော့တယ်။ဈေးဝယ်တဲ့မေရီပြန်ရောက်လာတဲ့အခါအ
အိမ်ထဲမှာတူတူကြကြတိတ်ဆိတ်ငြိမ်သက်နေတာကြောင့်မတင်ငါရာကြောင့်အိမ်တွင်းကိုဝင်ကြည့်လိုက်တဲ့အခါခင်မျိုးတွေကိုမတွေ့ရပင်အကန်တကာပိတ်ထားတာကြောင့်ခေါ်ကြည့်တဲ့အခါမှလည်းအတွင်းကပြန်ထူးတံမကြားရတာကြောင့်ဆေးရုံကိုသွားပြီးညီမကိုအသိပေးရလေတယ်။အိမ်ခန်းထဲမှာအိပ်ပျော်နေသလားမှမသိတာ။ကျမခေါ်ကြည့်ရလေပြန်ထူးတံမကြားရအောင်ဆရာကြီး။အဲဒါကြောင့်ညီမကလှုပ်လှဆအလုပ်တွေကိုထားခဲ့ပြီးအိမ်ကိုပြန်လာခဲ့တယ်။အိမ်ကိုရောက်တဲ့အခါအကန်တကာကိုပုတ်ပြီးနှိုးလေတယ်။တွေ့ရင်တွေ့အိပ်ပျော်နေသလားထတာရောအခုပြန်လာပြီလေအချိန်ချင်းခေါ်ပြီးမဲ့လည်းအချိန်နေမထူးရတာကြောင့်စိတ်ပူသွားပြီးတော့မူတူးကိုတကားဖြတ်ခိုင်းလိုက်တယ်မူတူးရေတကားချက်ကိုသာဖြတ်လိုက်တော့အထဲမှာတခုခုဖြစ်နေပြီလို့ပြောတာကြောင့်မူတူးကတန်တရင်တစ်ချောင်းယူလာပြီးတကားကိုရိုက်ပွင့်လိုက်တယ်မူတူးကတကားကိုအချိန်နဲ့စောင့်တွန်းလိုက်ရာတကယ်ရောက်ပွင့်သွားတဲ့အခါအခန်းပေါက်မှာတစ်စုံတစ်ခုနဲ့ခန်းနေတာကိုတွေ့ရပြန်တယ်တကားမြင်မြန်ဖွင့်မှာကွာတကားကပွင့်သွားပြီဆရာကြီးအထဲမှာတခုခုခန်းနေရဲ့လို့ပြောတာကြောင့်တကားကိုရသည်မြတော်မီဟထားတဲ့အခါချောင်းကြည့်လိုက်ရာတကနဲ့လူရရုပ်ကြီးကကံပေါ်ဝနာမှာရောက်နေတာကိုအံ့ဩဖွယ်ရာတွေ့ရလေတယ်။အခန်းတော့မှာထားတဲ့ရုပ်ကဒီနေရာဘာကြောင့်ရောက်နေရလဲလို့ပြောပြီးမူတူးနဲ့နှစ်ယောက်တကားကိုတုံးဖွင့်ပြီးအတွင်းကိုဝင်သွားတဲ့အခါကလေးမောင်မသတိလင့်နေတဲ့ခင်မျိုးတွေကိုတွေ့ရလေတယ်။နေမောင်မခင်မျိုးတွေရဲ့ကိုလေးကိုပွေ့ယူပြီးအမျိုးမျိုးပြုစုပေးရအချိန်တော်ကြတော့မှခင်မျိုးတွေမှာတဖြည်းဖြည်းနဲ့သတိပြန်ရလာလေတယ်။တွေ့တွေ့လေသတိပြန်ရလာပြီလားယင်။အဲ့ဒီခါမှာမျက်လုံးဖွင့်ကြည့်ပြီးနေမောင်ကိုမြင်တဲ့အခါအာကိုတကြီးနဲ့ဖက်ပြီးတော့ငိုလေတော့တယ်။တိတ်ပါတော့ကွယ်။တွေ့ဘလို့ဖြစ်တာလဲပြောပြပါအောင်။အဲ့လိုမေးတဲ့အခါအယုတ်ကြီးရှိရာကိုမရေတရေလှမ်းကြည့်ပြီးကျမအဲ့ဒီအယုတ်ကြီးကိုကြောက်တယ်လို့ပြောနေတယ်။တွေ့ရတယ်လေအယုတ်ကဘာမှကြောက်စရာရှိလို့လဲ။ဒါထက်အယုတ်ကြီးကိုအခန်းဘဝရအောင်ဘသူကရွှေ့ထားရလဲ။တွေ့ရွှေ့ထားရလား။မဟုတ်ဘူး။သူ့မှာသာရွှေ့သွားတာ။နေမောင်မစဝေစဝါဖြစ်သွားလေတယ်။သူကအခန်းပေါ်မှာရောက်နေတဲ့အယုတ်ကြီးကိုတလဲခင်မျိုးတွေကိုတလဲကြည့်နေလေတယ်။အဲဒီနောက်ခင်မျိုးတွေရဲ့မျက်လုံးကိုဖျက်ကြည့်ခြင်း၊နှလုံးခုန်နှုန်းကိုစမ်းကြည့်ခြင်း၊သွေးခုန်နှုန်းနဲ့ကိုယ်အပူချိန်တွေကိုစမ်းသပ်ကြည့်ပေမဲ့လည်းပုံမှန်နေထားပြီးရှိနေတာကိုတွေ့ရပါတယ်။တွေ့နေကောင်းရဲ့လား။ကောင်းပါတယ်အကူရဲ့။ကျမမှာဘာရောဂါမှမရှိပါဘူး။ကြောက်တာပဲရှိပါတယ်။ဒါဖြင့်ဆွဆွားမိုးအေးအေးနဲ့တွေ့အိပ်ပျော်သွားပြီးအိမ်မက်မက်နေရပဲဖြစ်ရမယ်။အကူဘာလဲတွေ့ပြောလေဟိုဒီရုပ်ကြီးကိုဖျက်ဆီးပြင်ပြင်ဒါမှမဟုတ်ရင်တနည်းအားဖြင့်ပို့လိုက်ပါလိုက်ခင်မျိုးတွေစကားကြောင့်နေမောင်ကသဘောကျတာနဲ့တစ်ချက်ပြောင်းလိုက်လေတယ်တွေ့ရလေဘာဖြစ်လို့ဒီလောက်ကြောက်နေရလဲဒါအယုတ်ပဲဟာသူကတွေ့ကိုဘာမှလုံနိုင်တာမှမဟုတ်တာတကယ်လို့တွေ့ရဖျက်ဆီးခြင်းအလွယ်တကူဖျက်ဆီးလို့ရနိုင်တာပဲနေမောင်ကသူ့အမျက်တနှိုးထားတဲ့ပစ္စည်းမို့ဇနီးဖြစ်သူကိုဖြောင်းဖြောင်းဖျားဖျားပြောဆိုနေလေတယ်နောက်ပြီးဒီရုပ်ကတိကနတ်သားနဲ့ထုလုပ်ထားတဲ့အပြင်လည်းရလည်းမြောက်တယ်ဒီပစ္စည်းကိုအကိုလူပြိုဘွားကလေးကတင်းစီလာခဲ့တာဆိုတော့တခြားတော့မပို့ပြရစီနဲ့တွေ့ရင်တွေ့မကြည့်ချင်ရင်အခန်းပြင်ဘက်ကိုထုတ်ထားပေးပါမယ်အဲ့လိုပြောဆိုဖြောင်းဖြားပြီးအခန်းပေါက်ဝမှာရှိတဲ့အယုတ်ကြီးကိုမူတူးနဲ့နှစ်ယောက်တဲမလာပြီးအခန်းပြင်ဘက်တနည်းအားကိုပို့လိုက်လို့တယ်အဲ့လိုပို့လိုက်ပြီးမယ်လဲအဲ့ဒီယုတ်ကြီးအိမ်ထဲမှာရှိနေတဲ့၍တနည်းကျရင်မိမိကိုဒုက္ခပေးနိုင်မယ်လို့ခင်မျိုးတွေစိတ်ထဲမှာဥပဒံဆွဲကပ်နေလို့တယ်ကပလီလူရန်ရုပ်ထုကြီးကိုအကမ်းပြင်ဘက်ကိုထုတ်ထားပြီမယ်လေအိမ်မှာတိတ်မကျေလှတာကြောင့်တအိမ်နဲ့အတူရှိနေသလိုစိတ်မှာခံစားနေရတယ်အိမ်ထဲမှာသွားလာနေစမှာပဲမကြာခဏဆိုသလိုအဲ့ဒီအယုတ်ကြီးနဲ့ညနေချင်းဆိုင်မိလေတယ်အမတ်တမဲနဲ့ညနေချင်းဆိုင်မိတဲ့အခါတကူလုံးကျဉ်ဆက်နဲ့တွေ့လိုက်သလိုတော်လှုပ်သွားလေတယ်အဲ့ဒါကြောင့်နေမောင်စေယုံကိုထွက်သွားတာနဲ့အဲ့ဒီအယုတ်ကြီးကိုအဝတ်နဲ့ဖောက်အုပ်ထားလိုက်လေတော့တယ်ဒါအပြင်နေ့လယ်နေ့ခင်းမေရီဇေဝဲသွားတဲ့အခါမှာလေအိမ်မတယောက်တည်းမနေခဲ့ရဲတော့ပဲဈေးထဲမှာမိဘတွေရဲ့ဆိုင်မှာတွားရောက်နေလေတယ်။မယ်ရီဈေးဝယ်ပြီးတော့မှအတူတူပြန်လာလေးရှိတယ်။ညအချိန်ရောက်တဲ့အခါမှလည်းနေမောင်ဆေးရုံကပြန်လာတာကြောင့်စိုးရိမ်စရာတော့မရှိပင်အဲ့လိုနဲ့အယုတ်ကြီးနဲ့ပတ်သက်တဲ့ထိတ်လန့်ကြောက်ရွံ့ပွဲရာတွေတဖြည်းဖြည်းနဲ့ရော့ပါသွားလေတော့တယ်။ဒါပေမဲ့လည်းနောက်ပိုင်းရက်တွေမှာတော့တခြားနှောက်ရှက်မှုတွေနဲ့ထပ်မံတွေ့ကြုံရပြန်တယ်။တခြားမဟုတ်ပင်ညဘက်အိပ်ပျော်နေတဲ့အချိန်မှာထိုးကြတဲ့အိမ်မက်တစ်ခုကိုညစဉ်ညတိုင်းမက်လေတယ်။အိပ်ပျော်စားအချိန်မှာပဲအခန်းပြင်မှာမှထားတဲ့ကပ်ပလီလူရန်ရုပ်ကြီးကိုတွေ့လာရတယ်။အဲဒီရုပ်ကြီးမှာအသက်ဝင်လာသလိုဖြစ်လာပြီးအဲဒီထဲကနေလူတစ်ယောက်ထွက်လာတာကိုမြင်တွေ့ရလေတယ်။အဲဒီလူကတခြားမဟုတ်ဘဲသေဆုံးသွားတဲ့မောင်ပါစိန်ပဲဖြစ်လေတယ်။အဲဒီရုပ်အတွင်းကထွက်လာတဲ့မောင်ပါစိန်ရဲ့ရုပ်ရည်မှာကြောင်မက်ဖွယ်ရာရုပ်အစင်းမျိုးမဟုတ်တော့ပဲရခင်တွေ့နေကြပုံစံအတိုင်းသာဖြစ်လေတယ်။ရှင်သေးသွားပြီမဟုတ်လားကိုပါစိန်။ဘာကြောင့်အခုဒီနေရာကိုရောက်လာရတာလဲ။ငါလူရတာသေသွားပြီမဲ့ဝိညာဉ်ရှိနေသေးတော့အခုလိုလာရတာပေါ့။မင်းနဲ့ပေါ်မှာဘလောက်ချစ်ခဲ့ရဲဆိုတာ။နင်းလည်းအတိသားနဲ့ခင်မျိုးတွေရဲ့
အခုတည်သွားလို့ဝိညာဉ်ဟာရှိနေသေးတော့အခုလိုလာလို့ရတာပေါ့။ငါနဲ့ပေါ့ချစ်ခင်တဲ့စိတ်ကရော့မသွားပါဘူး။ငါမြတ်တာကိုလက်ခံပါနော်။အဲလိုအနာလာတိုင်းပြီးရော့တို့တို့ပြောဆိုလေတဲ့။မဖြစ်နိုင်ဘူး။ရှင်းလည်းမဖြစ်နိုင်ဘူး။ရှင်းကိုလူဘဝတော့လည်းမချစ်ခဲ့ဘူး။အခုဘဝရောက်တော့လည်းဘလို့မှမဖြစ်နိုင်တော့ဘူး။ငါ့ကိုမတနာတော့ဘူးလားခင်မျိုးတွေရဲ့။ငါတည်ရတာနင်းကြောက်စွာလဲနင်းသိတာနဲ့။နင်းချစ်ကိုမရလိုက်လို့ကိုကိုကိုတက်တည်ခဲ့တယ်ဆိုတာနင်းသိတယ်မဟုတ်လား။ငါ့ကိုနည်းနည်းလောက်ဖြစ်ဖြစ်တော့တနာတက်ပါလေဟာ။နဘူးနစာပြောလေတယ်ဘလုံးမမဖြစ်နိုင်ပါဘူးကျမအရင်လိုလွတ်လွတ်လပ်ရှိတော့တာမဟုတ်ဘူးကာမပိုင်လေးယောက်ကြားလို့ရှိနေပြီဆိုတော့ဘလုံးမမဖြစ်နိုင်ပါဘူးရှင်သွားပါတော့ငါကဘယ်ဟိုမှသွားစရာမလိုနင်းနဲ့တအိမ်ထဲမှာအတူရှိနေတာပဲဟာဟင်ရှင်ကဒီအိမ်မှာနေတယ်ဟုတ်လားဘယ်မှာနေရလဲယင်ငါဝိညာဉ်ကဟိုရုပ်ကြီးထဲမှာနေတာလို့ကပ်ပလီလူရန်ရုပ်ကြီးကိုညွှန်ပြနေတယ်အဲ့ဒီထဲမှာနေတယ်အေးဟုတ်တယ်ငါနင်းစီကိုနေတိုင်းလာခဲ့မယ်လို့ပြောကနေရကထထားပြီးနောက်အယုတ်ကြီးအတွင်းကိုပြန်ဝင်သွားလေတော့တယ်။နောက်တနေ့မနက်လင်းတဲ့အခါအဲ့ဒီအကြောင်းကိုနီမောင်ကိုပြန်ပြောပြလိုက်တယ်။တွယ်လေးကဒီယုတ်ကြီးကိုပဲစိတ်ရောက်နေလို့ဒီလိုအိမ်မက်မျိုးတွေမှတ်နေရပါကွယ်။တစေတရေဝိညာဉ်ဆိုတာအကောင့်ထဲမှာမရှိတာ။လူတွေဘာမှမလုပ်နိုင်ပါဘူး။တွယ်လေးတိတ်ကြောက်နေရင်အိယာဝင်ကနေပတိလေးပါလေးစိတ်ပေါ့လို့ခပ်ပေါ့ပေါ့ပဲပြန်ပြောလေတယ်။နောက်ရက်တွေမှာလည်းအဲ့ဒီအိမ်မက်ကိုရစင်လိုလိုမှတ်လေတယ်။အိပ်ပျော်သွားတာနဲ့အိမ်မက်လိုလိုတကယ်မြင်နေရတယ်လို့နဲ့ကပလီအယောက်ကြီးအတွင်းမှာထွက်လာတဲ့မောင်ပါစင်ကိုတွေ့ရလေတယ်။ထုံးစံတိုင်းမောင်ပါစင်ကအနာလာထိုင်ပြီးချစ်စကားကြိုက်စကားတွေပြောပြလေတယ်။အချိန်တန်တာနဲ့အယောက်ကြီးအတွင်းကိုပြန်ဝင်သွားပြန်လေတယ်။အဲလိုနဲ့လာတန်ကြားတဲ့အခါအိမ်မက်ထဲမှာနေစင်လုံးလုံးမြင်တွေ့နေရတဲ့မောင်ပါစင်ကိုမကြောက်တော့ဘူး။မိမိမှာလေရှိမရတရားမို့မောင်ပါစင်ရဲ့ပြောလာတဲ့စကားတွေကိုလက်မခံနိုင်ပေမဲ့စိတ်ထဲမှာတာယာတလို့ဖြစ်လာလေတယ်။ဒီနေ့မှာတော့နီမောင်ကမြို့ကအရာရှိကြီးတဦးရဲ့ရသာစားပွဲကိုတက်ရောက်ကအရက်အနှဲငယ်တောက်ပြီးအတော်ကလေးညနေမှအိမ်ကိုပြန်ရောက်လာတယ်။နေမောင်ပြန်ရောက်တဲ့အခါခေမျိုးတွေကပြောလေတယ်။အကိုရဲ့အကိုမရှိတော့ကျမတယောက်တည်းနေရကြောက်လိုက်တာလွန်ပါရော။ကိုဘဆင်ရဲ့ဝိညာဉ်ကလည်းဟိုအယုတ်ကြီးတဲ့ကနေနေတိုင်းလို့လို့ထွက်လာနေတော့တာပဲ။အဲ့ဒီစကားကြားတဲ့အခါမှာတော့မမူစဘူအရက်အနှဲငယ်မူးနေတဲ့နေမောင်မျက်နှာကရဲတက်လာတယ်။မင်းတို့ဒီကြောင်ပြောရတာဘယ်နဲ့ခောက်ရှိနေပြီလဲ။တစိတ်ရှိဒီယုတ်ကိုပဲရိုးမဲ့ဖွဲ့နေတော့တာပဲ။အယုတ်ကဘာမှလုံနိုင်မှာမဟုတ်ဘူး။စိတ်ပညာသဘောအရပြောရရင်မင်းရဲ့အပြစ်စိတ်ကတော့ဟိုလူကိုစိတ်မဝင်စားဘူးလို့ထင်နေပေမဲ့အတွင်းစိတ်ကကြိတ်ပြီးသဘောကျနေလို့သာ။အခုလိုသူ့ကိုညာတိုင်းအိမ်မက်မက်နေရဖြစ်မှာပေါ့။နေမောက်စီမမမျော်လင့်တဲ့စကားကိုကြားလိုက်ရတဲ့အခါခင်မျိုးတွေမှာအထက်တလက်ဖြစ်သွားလေတယ်။ပြီးတော့ဝမ်းနေစိတ်ကြောင့်ချက်ချင်းမျက်ရည်တွေစီးကျလာလေတယ်။မဟုတ်ရပါဘူးအကိုရဲ့။ကျမမှဒီသဘောမျိုးလုံးဝမရှိခဲ့ပါဘူး။ကျမဒီကနေ့ထိအကိုတယောက်တည်းကိုပဲချစ်ခဲ့တာပါ။သူ့ဘယ်တော့မှလည်းစိတ်မဝင်စားဘူးဘယ်တော့မှလည်းချစ်မှာမဟုတ်ပါဘူးလို့ပြပြကလေးငင်းဆန်ပြောဆိုနေတယ်။ဒါပေမဲ့လည်းနေမောင်ကအရင်ကလိုပြောပြပြများဖြစ်မလာတော့ဘူး။ရှင်ထဲမှာသူ့ဝက်ပြီးအဖူခဲဖြစ်နေတဲ့မကြည်နှံ့မှုအချို့ကိုမိကိုတက်စီနဲ့လောင်းတယ်လို့အရက်ကလေးဝင်လာတော့မှခေါင်းထောင်ထလာခြင်းဖြစ်ပေတယ်။မိမဆိုတာကတော့အတွင်းတစ်မျိုးအပြင်တစ်မျိုးရှိတတ်ကြတာပါပဲကွာ။အပြင်ကမချစ်ဘူးညင်းနေပေမဲ့အတွင်းစိတ်ကကြိတ်ပြီးချစ်ချင်ချစ်နေတတ်တယ်။အပြင်ကချစ်ဟန်ဆောင်နေပေမဲ့အတွင်းရကြိတ်ပြီးမုန်းချင်မုန်းနေတတ်တာမျိုးပဲ။ဒါမျိုးကဖြစ်တတ်တဲ့တဘာဝမျိုးပဲ။နေမောင်စီကအဲ့ဒီစကားကြားတဲ့အခါခင်မျိုးတွေကပို့ပြီးတော့တော်လှုပ်လာမိတယ်။လူဆိုတာဟာတွေ့ပါမြင်ပါများရင်ရုပ်ဆိုအကြီးတန်းနေလူတော်။တဖြည်းဖြည်းလှလာတတ်တာပဲ။အတွင်းစိတ်ဆိုတာလည်းဒီလိုပဲပေါ့။မင်းရဲ့အပြင်စိတ်ကကိုဘားစိန်ဆွဲလို့လုံးဝမချစ်နိုင်ဘူးလို့ထင်နေခဲ့ပေမဲ့အသက်နှလုံးကကြိတ်ပြီးတော့တာယာနေမိခဲ့တော့ဖြစ်နိုင်တာပေါ့။ဟုတ်မဟုတ်ဘူး။အကိုပြောရရင်တခုမှမဟုတ်ပါဘူး။ကျမတို့အပြင်ရလည်းမချစ်ဘူး။အတွင်းစိတ်ကလည်းလက်မခံခဲ့ပါဘူး။ဒါကိုတစ္ဆာပြုဆိုရင်ပြုတ်ဝင်ပါရဲ့အကိုရဲ့။ကျမပေါ်မှာအထင်မလွဲပါနဲ့။တောင်းမှန်ပါလေလို့မျက်ရည်လဲရွှဲနဲ့တောင်းမှန်ပြောဆိုလေတယ်။အေးလေ။တနေ့တော့အဖြေတခုတော့ရမှာပေါ့လို့ပြောဆိုပြီးစေတနာကမတင်မကျနဲ့ပဲအဆုံးတက်သွားလေတယ်။ခင်မျိုးတို့အနေနဲ့လည်းနောက်ထပ်အဲ့ဒီအကြောင်းနဲ့ပတ်သက်ပြီးနေမောင်တိအောင်မပြောဝင်တော့ပဲချိန်မိတ်ကနေရလေတယ်။နောက်ပိုင်းမှာတော့ကပလီလူရအယုတ်ထဲမှာဝင်နေရဆိုတော့မောင်ပါစိန်နဲ့ပတ်သက်တဲ့အိမ်မက်တွေကမပြတ်မြင်မက်နေတော့တယ်။နောက်ထပ်လာနေငယ်ကြတဲ့အခါမှာတော့ခင်မျိုးတွေမှာကိုဝင်ရှိလာလေတယ်။အဲလိုကိုဝင်ရှိမှသိရပြန်တော့တယ်။နေမောင်ကအရင်ကမတင်မကျဖြစ်နေတဲ့အကြောင်းတွေကိုမေးပြောက်သွားပြီးနောက်ဝမ်းသာပျော်ရွှင်နေပြန်လေတယ်။အသက်အရွယ်အတန်သင့်ရတာမှအိမ်အောင်ကြခဲ့ပြီးအခုလိုသားသမီးရတော့မှကိုသိတဲ့အခါအရင်ကအကြောင်းတွေကိုမေးပြောက်သွားနေတော့တယ်။နေစင်းနေအမြအဲ့ဒီအကြောင်းကိုပဲတတိယနေပြီးစိတ်ကအိမ်ကိုသာရောက်နေလေတော့တယ်။
ကိုဝင်ရလာတဲ့အခါအနီးကပ်ပြုစုစောင့်ရှောက်ဖို့ဆေးရုံကနတ်တယောက်ကိုပင်ပို့ပေးထားတယ်။အဲ့ဒီနတ်ကအလင်းသင့်တယ်လို့သူရှိရာကိုလာပြီးကိုဝင်နဲ့ပတ်သက်တဲ့ထူးခြားမှုတွေကိုတရင်ပို့ပေးရတယ်။သူ့လက်အောက်မှာအမှုထမ်းနေတဲ့ဝန်ထမ်းတွေကတော့အသက်အရွယ်ရကမှမိမရပြီးအခုတာသမီပါရတော့မယ်ဆိုတော့အပျော်ကြီးအပျော်နေချင်တဲ့ထင်ပါရဲ့။မျက်နှာပေါ်မှာတကာရီစမ်းထားတယ်လို့ပါပဲ။ပြောမှာပေါ့လေမရလည်းချောချောလှလှလေးဆိုတော့ဘဝင်လေးဟပ်ပြီးယူမတက်ချစ်ရှာမှာပေါ့။နတ်တွေမှာမြို့ကန်တွေဖြစ်တာကြောင့်ခင်မျိုးတဲ့အကြောင်းကိုကောင်းစွာသိကြသူတွေဖြစ်ကြတယ်။တကယ်တော့ငါတို့စိန်းရောင်ဆရာဝန်ကြီးတွေကတနေ့တကြီးကလာပြီးအလုပ်လုပ်ကြရတာဆိုတော့ခင်မျိုးတဲ့အကြောင်းသိမသိသေးလို့ပါအေး။သိများသိရင်ဒါလောက်ဖြစ်နိုင်မယ်တော့မထင်ပါဘူး။ဆိုပြီးတော့အသက်ကြီးကြီးနတ်မတယောက်ကပြောလေတယ်။နေပါဦးခင်မျိုးတဲ့ကဘာဖြစ်လို့လဲ။သိရင်ပြောပြပါဦး။သူတို့နေတဲ့အိမ်နဲ့ငါတို့နေတဲ့အိမ်ကတိမ်မဝေးလှပါဘူး။အဲဒါကြောင့်သူ့အကြောင်းကောင်းကောင်းသိတာပေါ့။သူကတည်သွားတဲ့ကလားမဘာစိန်နဲ့ဘာလို့လို့ဖြစ်တယ်ကြားလိုက်သေးတယ်။နောက်မှမဘာစိန်ကသူ့ကိုမရရနဲ့စိတ်တော့ပြီးတရားလို့ပြောတန်ကြားတာပါပဲ။ဒါဆိုရင်ဟုတ်ချင်လဲဟုတ်မှာပေါ့။အဲ့ဒီအိမ်မှာအဝိရှော်ထမင်းချက်လုပ်နေတဲ့ကလားမလေးပြောတန်ကြားတာကတော့သူတို့နေတဲ့အိမ်ကနေခင်ဘက်အချိန်တော့တရေချောက်တယ်ဆိုလားပဲ။အိမ်ပေါ်မှာလည်းခြေတံတွေကြားရတဲ့။ညောင်ဘက်ဆိုရင်လေမိမဲတန်တခုကရင်ခွဲရုံနဲ့ဆရာဝန်ကြီးအိမ်ကိုကူးချီတန်းကြီးတွားနေအောင်လှမ်းနေရတဲ့။သူတို့ကဆရာဝန်ကြီးကိုကြောက်တာနဲ့ပြန်မပြောဝင်ကြဘူး။ဒါကြောင့်ထင်ပါရဲ့တလောကဆရာဝန်ကတော်လေးအခန်းထဲမှာတယောက်တည်းသတိမိနေလို့တကားဖြတ်ပြီးအောင်ဝင်ရတဲ့ဘလို့ကြောက်စရာကောင်းတာများတွေ့သွားတလေးမှမပြောတတ်တာမဟုတ်မှလွဲရောငါထင်ပြောရရင်မောင်ပါဆိုင်ကသူ့စိတ်မြတ်တရားလားဆိုတော့သူ့ကိုဆွဲလမ်းပြီးတစေတရေဘွားနဲ့နောက်ကတကောက်ကလိုက်နေသလားမှမသိတာဖြစ်နိုင်တာပေါ့တိရားလေးအစိမ့်တိတိသာဆိုတော့ဘယ်နည်းနဲ့မှကျွတ်မယ်မထင်ဘူးလို့နတ်တွေမှာနားနေခန်းထဲမှာစုံမိခိုင်းမှာနေမောင်နဲ့ခင်မျိုးတွေတို့လင်မယားအကြောင်းကိုအမျိုးမျိုးဝေဖန်ပြောဆိုနေကြလေတယ်နေမောင်တယောက်မှာတော့ခင်မျိုးတွေရဲ့ကိုဝင်လာစီပြီးမွေးဖွားချိန်နီးလာလေလေစိတ်လှုပ်ရှားရလေလေဖြစ်တယ်။အဲလိုနဲ့အချိန်ဆတဲ့အခါခင်မျိုးတွေတယောက်သားယောက်ျားလေးတယောက်ဖွားမြင်လေရောတယ်။ကလေးမွေးမွေးပြီးချင်း Nest တွေရဲ့အတန်ကြားလိုက်ရတဲ့အခါစိတ်ထဲမှာထင်ငနေဖြစ်သွားတော့တယ်။ဟဲကလေးကလည်းမင်းမဲဝဝနဲ့ကလားလေးနဲ့တူလိုက်တာ။အဲ့ဒီတန်ကြားလိုက်ရတာနဲ့စိတ်ထဲမှာထူပူသွားပြီးမွေးကန်းထဲကိုကိုယ်တိုင်ဝင်ကြည့်လေရာ Nest တယောက်ကကလေးကိုအနီးနဲ့ပတ်ယူလာပြီးပြတယ်။ကလေးကိုမြင်လိုက်တဲ့အခါနေမောင်ဝါများစွာစိတ်လှုပ်ရှားသွားလေတယ်။ကလေးကနတ်တွေပြောသလိုအသားကမဲနေပြီးရုပ်ကလည်းအဖေမေရုံမျိုးမရှိပဲကလဲစင်လေးဖြစ်နေလေတယ်။ဒါပေမဲ့လည်းသွေးနုနုတားနုနုနဲ့ခင်မျိုးတဲ့စိတ်ဆင်းရဲမှဆိုးရွားကြောင့်ဘာမှမပြောပဲမိမိစိတ်ကိုဖြေရတယ်။ကလေးကမွေးကစားမှုဒီလိုရုံမျိုးဖြစ်တာထင်ပါရဲ့။အရွယ်ကြီးလာရင်တသွေးသမီးကိုဖြစ်လာလိမ့်မယ်လို့လူကြီးသမားတွေပြောတယ်ကြားဘူးတာပဲလို့တွေးမိလေတယ်။ဒါပေမဲ့လည်းတစ်လကနှစ်လနှစ်လကလည်းသုံးလပြောင်းလာလေလေကလေးရဲ့အတွင်းမြင်ကပြောင်းလဲမလာပဲမူလမွေးစားကကလဲစင်လေးလိုဖြစ်နေတော့တယ်။သပင်ကနေကျကျမျက်ခုံကောင်းကောင်းမျက်လုံးပြူပြူနှာရမ်းပေါ်ပေါ်နဲ့တကယ့်ကလားတယောက်ရဲ့မျက်နှာပေါက်မျိုးဖြစ်လာတော့တယ်။အထူးသဖြင့်မျက်လုံးမျက်ခုံမှာဘလုံးမဖုံးပြလို့မရပဲအထင်သာပေါ်လင်းနေတော့တယ်။အဲ့ဒီကလေးမွေးပြီးတဲ့အခါဇေယုံမှာ Nest တွေကနေတဆင်ပတ်ဝန်းကျင်ကိုပါသတင်းစကားကပြန့်နှံ့သွားနေတော့တယ်။ဟဲ့သတင်းကြားရကြပါလား။ဆရာဝန်ကတော့မွေးရဲ့ကလေးကကလားလေးတဲ့။အဖေရောမိပါအသားပြူပြူနဲ့မြန်မာရုပ်တွေဖြစ်ပါရဲ့နဲ့ဘလို့ကြောင့်ထူးထူးခြားခြားနဲ့ကလားလေးမွေးရတာလဲ။အိုးဒါတော့ဘယ်တိမလဲ။သူကရုပ်ကလေးချော်တဲ့လောက်ချစ်တဲ့ကြိုက်တဲ့သူတွေကပေါ်ခဲ့တာ။နောက်ပြီးတည်သွားတဲ့မောင်ပါစင်ဆိုတဲ့ကလားနယ်ကလည်းဘာလို့လို့ဆိုတော့ဘယ်ပြောနိုင်မလဲ။အဲ့ဒီစကားတွေကတမျိုးလုံးကရက်ထလာနေတော့တယ်။နောက်ဆုံးခင်မျိုးတွေရဲ့မိဘဆွေမျိုးတွေပါကြားသွားပြီးကလေးကိုလာကြည့်ရတဲ့အချိန်ဖြစ်လာလေတယ်။မိဘတွေကမြင်းနစ်ဆိုတဲ့ချစ်ချင်းနဲ့ကြည့်ကြပြီးမယ်လေ။ကလေးချင်းတွေကိုမြင်ရတဲ့အခါမှာတော့ရှင်ကျိုးမတက်ဖြစ်ရလေတော့တယ်။မိခင်ဖြစ်သူကမျက်ရည်အဝိုင်းသားနဲ့တိုးတိုးတိတ်တိတ်မေးကြည့်ရလေတယ်။သမီးရဲ့ဒါကဘလို့ဖြစ်ရတာလဲ။အမေတို့ကဒီမျိုးပေါ်မှာကုန်းထဲတရက်နဲ့တသက်လုံးနေလာခဲ့ကြတာပါကွယ်။အခုတော့အမေရဲ့သမီးသစ္စာပြုတ်ဝင်ပါတယ်။ဘသူနဲ့မှမှောက်မှကျွလွန်ခဲ့တာမျိုးမရှိခဲ့ပါဘူး။ဒီအတွက်သမီးအသက်နဲ့လည်းပဲသစ္စာပြုတ်ဆိုရင်ပြုတ်ပါမယ်။ဒါဖြင့်အဖေရောအမေပါဗမာစစ်စစ်ဖြစ်ပါရဲ့နဲ့ဘလို့ကြောင့်ကလားလေးမွေးရတာလဲ။ခုတော့ဒီတဲ့ရင်ဟာတမျိုးလုံးပြန့်နှံ့နေပြီ။အမေတို့တော့ဈေးထဲဆိုင်မထွက်ဝင်အောင်အရှက်တကွဲအကျိုးနဲ့ဖြစ်နေကြရပြီကွ။မိခင်စကားကြားတဲ့အခါမှာတော့ခင်မျိုးတွေမှလည်းဘလုံးမမရှင်းပြတတ်တော့တာကြောင့်ငိုကြွေးရုံသာတက်နိုင်တော့တယ်။မိမောင်မမရစဘူးအရထူတဲ့သာသမီရတနာကိုသားဖြစ်စေသမီးဖြစ်စေအားရပါရချက်လိုက်မယ်လို့အားခဲထားသမျှမျော်လင့်ချက်တွေမှနေလာနှင်းပြောက်တယ်လို့ဖြစ်နေရတော့တယ်။ကလေးရဲ့ရုပ်ရည်မှလည်းလာသားရရောက်လာလေလေကပ်ပလီရုပ်မျိုးပေါ်လာလေတော့တယ်။နေမောင်မှာဆရာဝန်တယောက်ပင်မို့မိဘနှစ်ပါးတို့ရဲ့ဗီဇသွေးပေါင်းဆက်ပုံကိုကောင်းမွန်စွာသိရှိထားရာအခုလိုအသွင်ချနိုင်တဲ့ကလေးရဲ့ပုံမှန်တံတန်းကိုမြင်ရတဲ့အခါမှာတော့မ
ยาจ้าใส่เสียงมุ่งเพื่อไม่เลยเลยแต่เจ้าดาวเลยเป็นเพื่อนกับเจ้าช่วยช่วยผู้ป่วยมาเล่าไปฟังที่ผ่าตัดไปนี่เลยสิเลยเขมียวตัวมาตอนวันจันทร์สักการีก็จ้าร่าเดเจ้านี่มองยังใส่ขันสามมือก็เลยยิ้มมีตาเจ้าปลุกมาเสียงมาจ้าเจ้าเสียงไปจันทร์จันทร์ไม่ยินเลยแต่พอพิวเนียชาเลยนี่มองมาเลยเขาเลยมือไปเรียกเชิงอาสาไปเขมียวตัวก็เนี่ยกะมาชิลเอาไปช่างเพย์ช่างเพย์เพื่อลาเลยเลยแต่ข้าเดียร์เลิกก็จ้างยาไปแล้ว สยามมาเป็นเอเลียเขมียวตัวมาตาลีก็ตาพอบิวบิวแล้วเที่ยงจังยังจะเนี่ยนี่ยาลีรอเลยไอ้ยาลีมาแค่เพียงแบบมาแต่เช้าเช้าเนี่ยเช้าเนี่ยก็จ้าอยากไปเมลีตัวตามีก็รอหน้าเช้ามาไปจีนี่มามาสยามแค่มาตาเอเนี่ยไปเมลีใส่การ์ดมาเปล่าเช้าตัวเอเจ้าแข็งงานเลยแล้วจีเย่ไม่มีเนี่ยเองก็ก้าวจากแล้วไม่ยาลีเลยไม่มีรอไอ้แค่สิมามียาวมีเนี่ยเข้ามารอตัวตามีรอไม่จ้าเดียวงั้นไม่ใช่ตัวมีเต็มเนี่ยเจ้าเนี่ยจ้าละ งาเทนเดโลตัวมาพิเศษอะไรห้องมาห้อยละเสบียงยามมาบาร์เลยที่เราทุ่งเสน่ห์ใต้แสงมุริยาวจะเก็บไว้ชีวิตละงาตัวตามีปอมาเทนเลยนี่ละที่เราเสสนะแต่พี่ยศยามยาจ้าเนี่ยตลาดเราแต่ยาวเทอตัวเนี่ยเนี่ยเป็นเราไม่แต่ยาเราเองไม่เปล่าเก็บไว้เราจะเนี่ยมันเนี่ยไปมุดูยาวหน้าเด็กขาเชนี่ก็ไม่จียาเลยยาวว่าเชนี่พาชุดเลยมุดูใช่ไม่ใช่หรอจะน่ารู้เลยเนี่ยแต่พี่ไม่จ้าบ่าว ไอ้หมาเสียงเราตามอยู่เสมอใช่ไหมที่เราดูแลสิทายสาวในใจเสียแต่กางยาเราจะไอ้เนี่ยเชื่อใจในใจเราท่าจีรอไอ้เนี่ยมาดูดีเอาเสียงในใจแล้วมีอะไรเสียแต่คู่ตัวเนี่ยละมาหอบเอาเสียไอ้เนี่ยมาเข้าด้วยเข้าเบียร์เสียงในใจด้วยยาละแต่คู่ส่วนยังไม่อยากเอามาดูเสียงในวันมาหอบมันนั่นลีนอปาชูดเลยไม่รีบย้อนหรอกที่นี่จะมันนี่จะทำให้เห็นว่าไม่ใช่เราลูกย้อนเลยเอ๊ะแต่คู่เห็นไหมลาคู่สาวด้วยละทำมาหอบ ตัวใหญ่สาวเดียวงอมาชีรอเอ็นเนวนาบีสาวตัวดีสาวตัวรับเชื่อมาบ่จะนอนเล่นเด็กๆช้าๆเราไม่ตื่นชาวเมย์เอ็นเนวอยากช่วยตัวเราไม่ตื่นแต่คู่อ่ะเมย์ไม่อยากช่วยตัวมันแล้วกว่าน้องยาวเลยเชนเนวสาวจีบีเชนเนวช่วยในงานสิลาเปลี่ยนเลยลงมาจ้าทารีเลยแล้วตอนนี้ยามาเลยจะอยากแค่มาเป็นในบีเชนเนวก็สาวจีบีเลยไอ้เราจีเนวเองเอ็นเนวมาเล่นในเรื่องมียาวเลยเราชอบในเรื่องเมย์ไม่ได้รักกูก็เล่นมียาวเลยอันนี้เชนมาเป็นมูจูยาวเล
ကျွန်တော်ကတော့ဒီနေ့ကိုရောက်တဲ့အခါမှာအစင်တဲ့ကိုင်းဆောင်ထားတဲ့လိုင်စင်တဲ့ကိုင်နဲ့၆လုံးပြည့်တဲ့နှုတ်ကိုယူပြီးတော့မူတုံးနဲ့အတူအိမ်ဘက်ကိုပြန်လာတယ်။အိမ်ကြီးကိုရောက်တဲ့အခါအမောင်ရိတ်သားမှရက်လိုက်တယ်။ဘယ်မှာလဲ?စောစောကအိမ်ပေါ်မှာလမ်းလျှောက်နေအောင်လှမ်းနေလိုက်ရတယ်ဆရာကြီး။အမောင်ရိတ်သားမှရက်ပြီးတော့အချိန်လေးကိုစောင့်ကြည့်ပေးမယ်လေ။ဘာမှမတွေ့ရဘူး။
နဲ့ အိမ်ရှိရာ ကို ရှောက်လာရာ မူတူးက လည်း ကြောက်ကြောက်ရွံ့ရွံ့ နဲ့ နောက်က နေ လိုက်လာလေတယ် အိမ်ဘဝ ရောက်တဲ့ အခါ တကားကို ဖွင့်ပြီး ခြေတန်း ကို မကြောင်းအောင် အတွင်း ကို ဝင် လာခဲ့တယ် အိမ် အတွင်းမှာ မီးလောင် တလုံး ထွန်းလာတာ ကြောင့် အလင်းရောင်က ကောင်းစွာ ရှိနေတယ် အတွင်း ကို ရောက်တဲ့ အခါ မှာ တော့ နေရာ အနှံ့ လိုက်က ရှောက်ပေးပေးမယ်လဲ ဘာမှ မတွေ့ ရပြီ နောက်ဆုံး ကျန်တာ က အိတ်ခမ်း ဖြစ်တယ် နီမောင် က တနတ် ကို အစင် သေး ကင်ပြီး အခန်းဘဝ ကို ခြေတန်း မကြောင်းအောင် ရှောက်သွားတယ် အနည်းရောက်တဲ့ အခါ မှာ တော့ တကားကို တုံးဖွင့် လိုက်တယ် တကားပတ်တာ မြည်တဲ့ နဲ့ အခန်း내 က အော်တန် က တပြိုင်နက် လိုလို ပေါ်လာတာ ကြောင့် အတွင်း ကို ဝင်ပြီး ကြည့်လိုက်တော့ ဂရင် ချေရင်းသား မှာ ခလေးကို ပွေထားရင် ကြောက်ရွံ့ ထိတ်လန့်နေတဲ့ ညနာလေး နဲ့ ထိုင်နေတဲ့ ခင်မျိုးတွေ ကို တော့ တွေ့ရလေတယ် နောက်တနေ့ နေ့လယ် ပိုင်း မှာ ရေမိုးချုံ ဝက်စားလဲဖို့ အိမ်ကို ပြန်လာတဲ့ အခါ မှာ တော့ ခင်မျိုးတွေ က ရှင်းပြလေတယ် အကိုရဲ့ အကို ဘယ်လို ခံစား နေရတယ် ဆိုတာ ကျွန်မ သိပါတယ် ဒါပေမဲ့ ကျွန်မ ဘွားက လည်း အကို ချင်း နဲ့ ယုံကြည် အောင် ဘလို့ မှ မရှင်း ပြ နိုင် တာ ဟော ပဲ ယူ ကျုံး မိရ ဖြစ် နေ မိတာ ပါ အခု အချိန် မှာ ကျွန်မ ဘက် က ပြော ဖို့ တခု ပဲ ရှိ တယ် အဲ့ဒါ က တော့ သစ္စာ တရား ပါ ပဲ သစ္စာ တရား ကို တိုင် တယ် ပဲ ပြော ရ မယ် ဆိုရင် ကျွန်မ ရဲ့ တတ် စင် နဲ့ ဘွား အတွက် အရင် က လည်း မှဲ တဲ့ ပေါက် မှ မစွန်း ခဲ့ ပါ ဘူး အကို နဲ့ လက် ထပ် ပြီးရဲ့ နောက် မှ လည်း တန် ရှင်း စင် ချင် အောင် နေ ခဲ့ ပါ တယ် ဒါ ဟော ကျွန်မ အသက် နဲ့ ရင်း ပြီး သစ္စာ စုံဝင် ပါ တယ် အခု မွေး လာ တဲ့ သား လေး ရာ လေး အကို ရဲ့ ရင် တွေ အဆင် မန် ဆိုတာ သစ္စာ ပြုပြီး ပြောဝင် ပါ တယ် လို့ ရဲ့ လေး အဝိုင်း သား နဲ့ ပြောပြ နေ ပေမဲ့ မိမောင် က တော့ ဘာမှ ပြန် မ ပြော ပဲ ပရင် ဘောက် က နေ တဆင် အဝေး ကို လှမ်း ကြည့် နေ လေတယ် ကျမ အကို နဲ့ တရား ဝင် လက် ထပ် ထား တာ ဆိုတော့ အကို က မစွန့် ပြစ် မချင်း အကို နဲ့ အတူ နေ ရ မယ် ဆိုတာ သိ ပါ တယ် ဒါပေမဲ့ ကျမ တို့ သား မီ ညနာ အောင် မြင် နေ ရ ရင် အကို စိတ် မချမ်း သာ ဖြစ် နေ မှာ ကျမ မ ကြည့် ရ ပါ ဘူး အဲ့ ဒါ ကြောင့် ကျမ တို့ သား မီ အမေ တို့ အိမ် မှာ ပြန် နေ ပြ ရ စေ လို့ ရဲ့ ရဲ ဇာလန် နဲ့ ပြောဆို နှုတ်ဆက် ပြီးတော့ ပြန် သွား နေ တော့ တယ် အဲ့လို ပြန် သွား တော့ လေ
ลีมาวเสียเทมาฮาดลูโลพี่บีโร่จันเย่เคลีเดย์เขมิโอตัวเนี่ยแล้วเธอบีจ่าเชิงกาลาเลริกาเปลี่ยนชื่อจินูเกียบงิโกเปลี่ยนมิตรียานิมิเดย์ตัวอาทิตย์ลูโฮมาเฮียละอาตุบอสสันนารียาแต่พัฒนาเตจานิมละตัวตามีบอกพี่ไม่ใช่เบเน่มาดียานิสัตว์ลูมีพี่นี่ยอดลาลูเลยมิมิบาดาพี่มิโอตัวจีเนมิเลเดย์ทวีเม่เส้นลูกาหน้าจีโชว์ทวีนิราจาวพี่มันอ๋อไม่ยาบี นับไปยังจีมาเอาอาหารเนี่ยตัวเนี่ยไม่สวยเพียงเนี่ยจะหาตัวจีอุตส่าห์เจอเนี่ยอยากจะเวด้าห้องอุโมงค์ทอร์นี่ยังเนี่ยจู่สายยันต่อยันสกับพี่จ้าลีเดย์เอ๋ยบ้าเชียร์เรียเอ็นวีเดรนจ้าอะไรเสียงมันก้าวมาวคุณได้ใช่ไหมประตูมันเนี่ยประตูมาเลยสุราพี่ว่าแค่ไหนไปไหมแต่คุณรู้สิเลยบ้างเดี๋ยวตัวจีอุตส่าห์เจอเขาสกับว่าเสียงเสียงมาแค่ไหนฮันนี่วิสกี้เนี่ยไงกูมาเอาอะไรเจ้พี่ว่าอุตส่าห์เจอจีรู้บ้างพ่อมันเนี่
တွေးကြောင့်လူဖြစ်လာတယ်ဆိုပေမဲ့ကိုဝင်တည်တဲ့အချိန်မှာသူ့စိတ်ရဲ့ဆွဲလန်းမှုကြောင့်ရုပ်ဆင်းအင်ကပြောင်းလဲသွားတာမျိုးလည်းရှိတယ်။ဘလို့ပြောင်းလဲတာမျိုးလဲ။သူ့စိတ်ကမဖောက်ပြားပေမဲ့တစုံတစ်ယောက်ကိုနှစ်သက်ရွေ့တော်လည်းကောင်း၊ကြောက်ရွံ့ထိတ်လန့်ရွေ့တော်လည်းကောင်းဆွဲလန်းမှုရှိရင်မွေးလာတဲ့ကလေးမှအဲ့ဒီရုပ်ရည်မျိုးပါလာတတ်တယ်။အဲ့ဒီစကားကြားတဲ့အခါနေမောင်မှစိတ်ဝင်စားမှုဖြစ်လာတယ်။နည်းနည်းတော့ထွက်ရှင်းပြပါအောင်ဗျာ။ဒီလိုဗျာမိန်းမတယောက်ကိုဝင်ရှိစားအချိန်မှာစားပွဲကြည့်လို့မင်းတော်ဥပိုးစင်ကိုနှစ်သက်ဆွဲလန်းမိရင်ဥပိုးစင်ရုပ်မျိုးပါလာတတ်တယ်လို့ရုပ်ရှင်ကြည့်လို့မင်းသားခင်မောင်ရင်ကိုသဘောကျလို့ခင်မောင်ရင်နဲ့ရုပ်ချင်းတူတဲ့ကလေးမျိုးမွေးတာပေါ့တချို့တတ်သမိုင်းကားတွေတည်းရတရေလုတ်တဲ့တာတိန်ကြီးကိုကြောက်လွန်လို့တာတိန်နဲ့တူတဲ့ကလေးမွေးတာမျိုးတော့ရှိတာပဲဒါမျိုးတွေကတကယ်ရောရှိနိုင်လို့လားဗျအဲ့ဒီအခါဦးမို့ထော်ကပါဝင်ပြောရင်ရှိတာပေါ့ဆရာရဲ့လူဝင်စားဆိုတာအဲ့လိုမျိုးတွေပေါ့လူဝင်စားဘဝကလာတဲ့ကလေးတွေကအဖေရောအမေနဲ့ပါဘသူနဲ့မှမတူပဲအရင်ဘဝဟာရုပ်နဲ့ပြန်ဝင်စားရတယ်အများကြီးရှိတာပဲအဲ့ဒီစကားကြားတဲ့အခါမှာတော့ခင်မျိုးတွေမှာရလာတဲ့ကလေးကကလောင်းမောင်ပါစိန်မြောင်ဝင်စားလို့တလားလို့တွေးမိတယ်။အမျိုးသမီးတယောက်ကိုဝင်ဆွဲတဲ့အခါပဋိတရေတည်ခြင်းအကြောင်းရှက်ပါရှိတယ်ဗျ။အဲ့ဒါတွေကကာယတန်အကားလို့ခေါ်တဲ့ကိုလက်နှီးနှောခြင်းကြောင့်ရတဲ့ကိုဝင်။ဆောလက်ကဟာကားလို့ခေါ်တဲ့ပစိုးမတင်တဲ့တုပ်ကိုဆုပ်ယူမိလို့တည်တဲ့ကိုဝင်။အာတုစီပါနာလို့ခေါ်တဲ့တုပ်ကိုတောက်ခြင်းကြောင့်ရတဲ့ကိုဝင်။နာဘိပရာမတနာလို့ခေါ်တဲ့ချက်ကိုတုံးသက်ခြင်းကြောင့်ရတဲ့ကိုဝင်။ယူပဒသနာဆိုတဲ့အစင်းမြင်ပြီးနှစ်တက်မိတာကြောင့်ရတဲ့ကိုဝင်တတ္ထတဝနာအတန်ကိုကြားရပြီးတာယာမိတာကြောင့်ရရှိတဲ့ကိုဝင်ဂန္ဓဂာယနာအနံ့ကိုရှူဆိုင်မိခြင်းကြောင့်ရရှိတဲ့ကိုဝင်အစ္ဆာစာရမေထုနာတဝါတလို့ဆိုတဲ့မေထုံမိဝဲခြင်းကြောင့်ရရှိတဲ့ကိုဝင်ဆိုပြီးပဋိတရေတည်စေနိုင်တဲ့အကြောင်း၈ပါးအောင်ရှိလေတော့တာမန်ကြည့်ပြီးတော့ဆုံးဖြတ်ချက်မလွဲစေခြင်းဘုရားဥဒကျော်တရားသူကြီးပြီးအကျိုးအကြောင်းနဲ့ထောက်ပြလေတယ်နောက်တစ်ချက်ကြောက်ကြတဲ့တရင်ရဆိုရင်အခုဆရာတို့နေတဲ့အိမ်မှာတရေ၆တယ်ဆိုလားပဲအဲ့ဒါရောဟုတ်တလားရာဇဝင်တော်ဟောင်းဦးမော်ထော်ကပလိတ်လီတန်မျိုးနဲ့မိတယ်။တရေ၆တယ်လားဘာလားတော့မသိဘူး။အိမ်ပေါ်မှာထူးခြားမှုတွေဖြစ်နေတာတော့အမှန်ပဲ။ကျွန်တော်အဲ့ဒါမျိုးတွေအယုံကြည်မရှိတော့အခက်သားပေါ့။ဟာဆရာကခေပညာတက်ပြီးဆရာဝင်ဖြစ်တာဖြစ်တာပဲ။ပရလောကတာနဲ့ပတ်သက်ရင်မယုံကြည်လို့မရဘူး။လက်မခံလို့မရဘူးအများကြီးရှိတာပဲ။တခြားမကြည့်ပါနဲ့။1906ခုနှစ်ကတာယာသတင်းစာလိုက်ကထုတ်တဲ့တဆေတထဒီပဏီကျမ်းဆိုတာရှိတယ်။အဲ့ဒီကျမ်းနေရာမြတ်စွာဘုရားလက်ထက်ကအစရှေးပြည်နေလက်ထက်အလင်းရှေးကလာကိုရိတ်ကြုံနေရတဲ့တဆေတရဲ့အကြောင်းတွေပါတယ်။ကျောက်အိမ်မှာစာအုပ်ရှိပါတယ်။ဆရာစိတ်ဝင်စားရင်ယူလာပြီးပြပါမယ်။ကျွန်တော်ကတော့လက်တွေ့သမားဆိုတော့ကိုရင်မဟုတ်ရင်တဲပြီးမယုံချင်ဘူးဗျာ။ဒီလိုဆိုရင်ကျောက်ပြည်မှာနေတော့အဖြစ်အပျက်တစ်ခုကိုပြောပြပါမယ်လို့အစချေပြီးတရားသူကြီးဦးသာကျော်ကသူ့ကိုရိတ်ကြုံနေရတဲ့အကြောင်းအရာတစ်ခုကိုအခုလိုပဲပြောပြလေတယ်။ပြည်လမ်းမပေါ်မှာအိမ်ကြီးတစ်ဆောင်ရှိလေတယ်။ပြန်တော်တမောတက်ခံအိမ်ဖြစ်ပြီးစင်ဝင်တဲ့တကွကြီးမားခန့်ထဲတဲ့အိမ်ကြီးတစ်ဆောင်ဖြစ်လေတဲ့အဲ့ဒီအိမ်ကြီးမှာကောင်းပေမဲ့လည်းပါရှင်တွေကမနေကြသလိုအိမ်ငါးတင်မြန်တော့လည်းကြာရှည်မမြင်လာပြီတအူပီတအူတက်လာလိုက်ပြန်ပြောင်းသွားလိုက်နဲ့အိမ်ရှိမှာအိမ်ငါးရန်ရှိတယ်ဆိုတော့ဆိုင်းဘုတ်ကဖြုတ်ရတယ်လို့ပဲမရှိချင်းဒီနေ့မှာတော့အခြားဒေသကရွှေပြောင်းလာတဲ့တရားသူကြီးဦးသာကျော်ကတခြားမှာနေရာမရတာကြောင့်အဲ့ဒီအိမ်ကြီးကိုပဲငှားရနေထိုင်နေတယ်သူကတာဝန်နဲ့ပြောင်းလာရတာဖြစ်တာကြောင့်မိသားစုတွေမပါပဲတပည့်ဖြစ်သူထမင်းချက်လင်မယားနှစ်ယောက်နဲ့အတူလာရောက်နေထိုင်ခြင်းပဲဖြစ်တယ်။အဲ့ဒီအိမ်ကိုရောက်ပြီးမကြခင်ပါပဲ။ထူးခြားမှုတွေ၊ကြောက်လန့်ထိတ်လန့်ပွင့်ရတွေနဲ့ကြုံရတော့တယ်။ညချိန်ရောက်တဲ့အခါအိမ်ပေါ်ထက်မှရှောက်သွားနေတဲ့ခြေတံတွေ၊လေကားကခြေဆောင်နေပြီးဆင်းလာတဲ့ခြေတံတွေ၊အပေါ်ထက်ကပစ္စည်းတွေကိုတွန်းလှဲခြင်း၊ပြစ်ပေါက်ခြင်းအဆရှိတဲ့ခြောက်လန့်မှုတွေနဲ့ကြုံရလေတယ်။ထမင်းချက်လင်မယားနှစ်ယောက်ကကြောက်ရွံ့ကြပေမဲ့လည်းဦးတော်ကျော်ကတော့ကြောက်ရွံ့မှုမရှိလာပဲ။ညချိန်ရောက်ရင်ဘုရားရှိခိုးခြင်း
ပရဲ့ရွချင်းပထန်းရွချင်းမြတ်တာပို့ခြင်းအမြတမ်းဝေပေးခြင်းတွေပြုလုပ်လေတယ်။အဲလိုပြုလုပ်လေတယ်။အပေါ်တက်မှာစုညံတန်းတွေပုံမို့ပြင်းထန်လာလေလေဖြစ်တယ်။မသိငါတာကြောင့်မိရောက်နေတက်ကြည့်တော့လည်းဘာမှမတွေ့ရဘူး။ဒီနေ့မှာတော့ဦးသားကျော်ကရုံးမှာမိတ်ဆုံဧကံဝဲရှိတာကြောင့်အဲဒီမိတ်ဆုံဘွဲကနေအရက်အနှင်းငယ်တောက်လာတာကြောင့်ခါတိုင်းညလိုဖရာမရှိခိုးတော့ပဲဒီတိုင်းအိယာဝင်ခဲ့လေတယ်။အိယာပေါ်ရောက်တာနဲ့အိပ်ပျော်သွားရောညနေပိုင်းရောက်ချိန်မှာတစုံတစ်ခုသောအတန်ကြောင့်အိပ်ပျော်ရာကနေပြန်နိုးလာလေတော့တယ်။နားဆွဲကြည့်လိုက်တဲ့အခါလေကားကဆင်းလာတဲ့ခြေတံကြီးကိုအတိုင်းသာကြားနေရတယ်။ခြေတံကြီးကအောက်ဘက်ကျမ်းပြင်ကိုရောက်တော့ရက်သွားတယ်။အဲနောက်တစ်ရှက်ရှက်နဲ့ရှောက်လာတဲ့ခြေတံကိုကြားရပြီးသူ့ကလေးနဘေးကိုလာရက်တယ်။ဦးသားကျော်ကခေါင်းနဘေးမှာချထားတဲ့ခြေလုံးပြုတ်တဲ့နက်ကိုကင်ပြီးကြည့်လိုက်တယ်။အပြင်မမဝင်လာတဲ့လမ်းမီးတိုင်းမှာအလင်းရောင်ကြောင့်ခြေနောက်နဘေးမှာရက်နေတဲ့မင်းမဲတံကြီးကိုဝိုးတော်ဝါလှမ်းမြင်နေရတယ်။မင်းမဲတံကြီးမှာတာမတ်လူထက်အရာမှာပုံမြင့်ပြီးအလုံးထိတ်ကလည်းပိုကြည့်တယ်။ဒါအပြင်လူဝင်တကောင်လိုတကောလုံးအမွှေးမြင့်တွေလည်းရှိခံတူတယ်။ခဏကြာတော့လက်မဲကြီးနဲ့ချင်းနှောင်းကိုမလှန်လိုက်တယ်။အဲ့ဒီအခါကြောင်မက်ွယ်ကောင်းတဲ့မျက်နှာကြီးကိုပါတွေ့လိုက်ရတော့တယ်။သပင်ဆုပ်ပါမျက်လုံးကပြူပြူပါဇက်ကအစမတန်ပြဲလာတယ်။အဲ့ဒါကြောင့်ပါဇက်အတွင်းမှာအဆွေနဲ့သားတွေကိုမြင်နေရတယ်။ဦးသားကျော်မှကြောက်တတ်သူတရားမဟုတ်ပေမဲ့လည်းအဲ့ဒါကြောင်မက်ွယ်ကောင်းတဲ့ပုံမက်ကန်ကြီးကိုမြင်တဲ့အခါမှာတော့စက်တေသေးသွားတော့တယ်။ဘာဖြစ်လို့ဖះစားတရားစားတွေညွတ်နေရလဲအိမ်မမနေလို့မရတော့မင်းတို့ကဘာလုပ်လဲကျောက်တူကဒီအိမ်မှာနေရကြပြီအပေါ်ထက်မှာနေတယ်ငါဘာသာဖះစားညွတ်တာဘာဖြစ်လဲမင်းတို့ဘာသာနေပေါ့ဖះစားညွတ်အပေါ်မှာနေလို့မရဘူးခလေးတွေဆိုရင်အောင်းငုံနေကြတယ်မိန်းမလည်းစိတ်ဆိုးနေတယ်ကျောင်းမိန်းမကဒေါသတိတ်ကြီးတော့ခမရဒုက္ခရောက်ကြရလိမ့်မယ်ဒီတော့သုံးလမပြည့်ခင်အမြန်ပြောင်းပါလို့အမိန်ပေးရလေတန်နဲ့ပြောနေတယ်လေစမ်းမအောင်ကွာပြောင်းလာတော့ကူးချက်ချင်းမဟုတ်ဘဲနဲ့သုံးလပြည့်မှပြောင်းရမယ်ဆိုတာဘာသဘောလဲ။ကျုံမင်းမကိုလေးလက်ဝင်အရင်မှရင်းနဲ့နောက်သုံးလကြာရင်ကလေးမွေးလိမ့်မယ်။ကလေးမွေးရင်ဒီနီးတဝိုက်မှာရှိတဲ့မိတ်ဆွေတွေအဝင်ထွက်များကြလိမ့်မယ်။သူတို့ရောက်လာရင်ခင်ဗျားတို့ဒုက္ခပေးလိမ့်မယ်။အဲဒါကြောင့်ပြောင်းခိုင်းတာ။ကျုပ်ကတော့သဘောကောင်းပါလေ။ဒါပေမဲ့ကျုံမင်းမနဲ့သူ့အပေါင်းအသင်းတွေကတိတ်ဆိုးကြတယ်။ဒါကြောင့်ကျုပ်ပြောတဲ့အတိုင်းနောက်သုံးလမပြည့်ခင်ခက်မြင်မြန်သာပြောင်းကြပါလို့ပြောဆိုပြီးခြေတံပြင်းပြင်းနေပြီးတော့အိမ်မော်တက်ကိုပြန်တက်သွားလိတော့တယ်။အဲ့ဒီအခါမှာဦးသားကျော်မှအိမ်ကြီးအပေါ်တက်မှချောင်းလန့်တန်တွေကြားရပုံတွေကိုသဘောပေါက်နေတော့တယ်။မင်းမဲတရာကြီးအိမ်မော်တက်သွားတဲ့အခါဦးသားကျော်လည်းအိမ်မြေပြန်အိတ်နေတယ်။နောက်တညမှလည်းအချင်းတွေကိုသိရအောင်ဖះမရှိကိုပဲအိတ်ရဝင်ပြန်နေတယ်။ညနေပိုင်းရောက်တဲ့အခါအပေါ်တက်မှဆင်းလာတဲ့ခြေတံတွေကိုကြားရတာကြောင့်နားဆွင့်ကြည့်တယ်။တဖြည်းဖြည်းခြေတံကအောက်ထက်ကိုရောက်လာပြီးသူ့အိမ်နေတဲ့ဂရင်ရှိရာကိုရှောက်လာရတော့တယ်။မင်းညားကလို့မိမိချင်တော်ကိုလာခွင့်မလားလို့စောင့်ကြည့်ပေမဲ့လေမဖွင့်မဲကတင်ဘေးနားမှာတော့ခောက်တော့ခောက်ပြန်ရှောင်နေတော့တယ်။တရံမှာသပင်ဖားရချထားတဲ့မိမတယောက်ပုံတရံဖြစ်ပေမဲ့လေမတဲကွဲလာပြီ။အဲ့ဒီမိမတရံမှာထမင်းရင်ရှားနဲ့ဖြစ်ပြီးကိုဝင်စားလို့ပိုက်ကျေးပူနေတယ်။အဲ့ဒီတရံကိုမြင်တဲ့အခါဦးသားကျော်စိတ်ထဲမှာတော့ညာလို့ပြောသားရဲ့ထဲမှာသူမိမကကိုဝင်ကြီးနဲ့လို့ပြောတယ်။ဒီမိမပဲဖြစ်မဲထင်တယ်လို့တွေးမိလေတယ်။အဲ့ဒီမိမကကတင်နဘေးမှာခောက်တော့ခောက်ပြန်ရှောင်နေရင်းကနေဦးသားကျော်အိတ်နေတဲ့ခြေနောက်ရှိရာကိုလည်းမကြကနာလှဲ့ကြည့်နေတယ်။သူ့အမိုးရာကိုကြည့်ရတာကလည်းမကြည်မနှဲ့တဲ့ဒေါသဖြစ်နေပုံနဲ့ရတယ်။တကယ်လို့ဦးသားကျော်ကခြေနောက်ကိုဖွင့်နိုင်ရင်တခုခုလှုပ်ရင်လို့မလှုပ်ရင်တခုခုပြောလို့ရတဲ့ဟန်မျိုးဖြစ်တယ်။ဒါကြောင့်ဦးသားကျော်ကခြေနောက်ထဲမှာအိတ်ပြော်ဟန်ဆောင်ပြီးငြိမ်နေလိုက်တယ်။အဲ့ဒီမိန်းမကအချိန်တော်ကြာတဲ့အထိခြေနောက်နှစ်ဘေးမှာခောက်တော့ခောက်ပြန်ရှောင်နေပြီမဲ့လေတစက်ကလေးမှမလှုပ်တာကြောင့်မကြည်နဲ့တာကြောင့်တောက်တစက်ခောက်ပြီးတော့အပေါ်ထက်ကိုပြန်တက်သွားလိတော့တယ်။အဲ့ဒီခါမှပင်ဦးသားကျော်လည်းစိတ်ချလက်ချပြန်အိတ်ဝင်နေတော့တယ်။နောက်တနေ့ရုံးကိုရောက်ပြီးအလုပ်ကိစ္စတွေလုပ်ကင်နေစမှာတော့အဲ့ဒီအကြောင်းတွေကိုမေ့နေပြန်နေ။နေ့လယ်ပိုင်းနားချိန်ရောက်လို့နားနေခန်းထဲမှာနားတဲ့အခါမှာအဲ့ဒီအကြောင်းတွေကိုပြန်သတိရတော့တယ်။အဲ့ဒီအချိန်မှာရှေ့ဖက်စရေကြီးဦးမြတ်သားကအခန်းထဲဝင်လာလေတယ်။ဦးမြတ်သားကပြည်မြို့သားဖြစ်တယ်။ဆရာကြီးကိုမေးစရာနည်းနည်းရှိလိုပါ။ဘာမင်းမလဲဦးမြတ်သား။မေးလေ။တခြားတော့မဟုတ်ပါဘူး။ဆရာကြီးကငားနေတဲ့အိမ်မှာနေရတာ။အစင်မပြေရဲ့လားလို့ပါ။ဦးမြတ်သားကမရေတရေမိတယ်။အစဉ်ပြေလို့တော့မဟုတ်ဘူးဗျ။ညာဘက်ရောက်လာရင်အနောက်ရှက်တော့ရှိတယ်။တရေ6ဒါလာဆရာကြီး။ဟုတ်တယ်ဗျ။ကျုပ်ကဒါရောအယုံကြည်မရှိလာပါဘူး။ဒါပေမဲ့ဖះမရှိကိုပဲအိတ်တဲ့ညဆိုရင်ကောင်းကမအိတ်ရအောင်။ယောက်ျားတယောက်နဲ့မိန်းမတယောက်ရဲ့ပုံရိပ်လိုလိုတွေ့နေရတယ်။အဲဒီစကားကြားတဲ့အခါဦးမြတ်သားကအလွန်စိုးရိမ်တဲ့အမှုရာနဲ့ကျွန်တော်လည်းအဲ့ဒါကိုပြောပြချင်လို့ပါ။တခြားတော့မဟုတ်ဘူး။ဆရာကြီးခုငားနေတဲ့အိမ်ကပြည်မြို့မှာတော့နာမည်ကြီးပေါ့။အဲ့လိုပြောပြနေတယ်ဘလို့နာမည်ကြီးရလဲဗျပြောပါအောင်နာမည်ကြီးရဆိုတာတခြားမဟုတ်ဘူးဆရာကြီးတရေ6လုံးတော့ဘယ်သူမှမနေဝင်ကြလို့နာမည်ကြီးတာပါဘလို့6တာလဲ
အဲ့မှာအရင်ကလင်မယားနှစ်ယောက်ရှိတယ်။မိဘတွေကအမွေးရတဲ့အိမ်မှာနေကြတာပေါ့။မိမကကိုလေးလက်ဝင်နဲ့တနေ့တော့အိမ်ပေါ်မှာလူဆိုးတွေကအနှုတ်ကြံတက်စေးကြရင်အိမ်ရှင်လင်မယားနှစ်ယောက်စလုံးမှာတက်သွားကြတယ်။အော်ဖြစ်ရလေဗျာ။တို့လင်မယားနှစ်ယောက်တေးသွားပြီးရဲ့နောက်မှာတရေချောင်းလုံးတော့အဲ့ဒီအိမ်မှာဘယ်သူမှမနေဝင်ကြတော့ဘူး။နောက်ပြီးအဲ့ဒီအိမ်မှာ၆တဲ့တည်းကယောက်ျားတည်းထက်မိမတည်းကပိုပြီးကျန်းတယ်လို့ပြောကြတယ်။ဟုတ်မယ်ထင်တယ်။ဥဒကျော်မျက်စိထဲမှာညာတော့ကချင်းအောင်မေးလာပြီးခေါတော့ခေါပြန်ရှောင်နေတဲ့မိမတယောက်ရဲ့ပုံသဏ္ဍာန်ကိုပြန်လည်သတိရမိနေတယ်။ဒီအိမ်မှာအရင်ကလာနေတဲ့သူတွေရှိခဲ့ပူတယ်။ပထမနေတဲ့လူတွေတုန်းကပစ္စည်းတွေလွတ်ပြက်အိပ်ပျော်နေတဲ့ခြေောက်တွေလာဆွဲနေချက်ချင်းထွက်ပြေးကြရတယ်။နောက်ပြောင်းလာတဲ့မိသားစုတွေကြတော့လေဖျားရှိခိုးဖို့မိထုံးမဲ့ကြရင်နောက်ဘက်ကအရင်မဲမဲရောက်လာပြီးလာမှောက်လိုက်နေ။နောက်ဆိုတညတော့မအေးရဘူး။ညရင်းချင်းထွက်ပြေးကြရတယ်။တေလေကျမ်းပါလား။နောက်ဆုံးစိတ်တည်ရောက်နေကလားလင်မယားနှစ်ယောက်လာနေတော့မှတရားကိုတက်ပြစ်တော့တာဘလို့များတက်လိုက်တာလဲသူတို့အိမ်နေတော့အိမ်ပေါ်တက်ကမဲမဲတရားနှစ်ယောက်ဆင်းလာပြီးလေပြင်းကိုတားလာညစ်တော့တာလေရုံးရင်ကန်ရင်နဲ့ယောက်ျားညာရင်းချင်းတည်တယ်မိမနောက်တရက်ရောက်မှတည်တယ်သူမတည်ခင်ပြောပြလို့အဲ့ဒီအကြောင်းတွေကိုသိကြရတာတိတ်ပြီးကျန်းတဲ့အိမ်မဲဆရာကြီးအဲ့ဒါကြောင့်ဆရာကြီးကိုနေရတာဟန်မဟန်မမလားဆိုပြီးတော့အားလုံးကစိတ်ပူနေကြတာအိမ်နီးနားချင်းတွေဆိုရင်ညာဘက်ရောက်ရင်အဲ့ဒီအိမ်ဘက်ကဘလို့တန်တိုးတွေကြားရမလဲလို့နားတဆွဆွနဲ့နေကြရတာလေအခုထိတော့တိတ်ပြီးကြမ်းကြမ်းတမ်းတမ်း၆လနာမျိုးမရှိသေးဘူးဗျနောက်တော့ဘလို့ဖြစ်လာအောင်မသိသေးဘူးဒီလိုဆိုရင်လည်းနောက်တနေ့အိမ်ရှာပြီးနေပါတော့ဆရာကြီးရေကျွန်တော်တို့ဝိုင်းရှာပေးပါမယ်ရပါတယ်ဗျဒီလောက်လည်းစိတ်မပူကြပါနဲ့ဒီပေါ်တိုင်းဆိုရင်တော့အိမ်ပေါ်မှာနောက်ထပ်၃လတော့ဆက်ပြီးနေလို့ရအောင်ပါပါအဲ့ဒီစကားကြားတဲ့အခါဦးမြတ်သားကအံ့ဩသွားဟန်ရှိနေတယ်ဘလို့နောက်၃လနေခွင့်လဲဆရာကြီးအိမ်မန်ရှင်နေစီမှာ၃လပဲငှားလို့လားမဟုတ်ပါဘူးဦးမြတ်သားရဲ့အိမ်မရှင်တွေကတော့ကြောက်နေမယ်ဆိုရင်ဆက်ပြီးငှားကြပါတယ်။ဒါပေမဲ့အိမ်မမရှိနေတဲ့ဝိညာဉ်တွေကကြောက်ကိုတုံးလာပဲနေခွင့်ပေးထားလို့ပါ။အဲ့ဒီစကားကြားတဲ့အခါဦးမြတ်သားကမျက်လုံးပြူသွားလေတယ်။အိမ်မမရှိနေတဲ့တရေတွေကဆရာကြီးကိုတုံးလာနေခွင့်ပေးထားတယ်။ဟုတ်လား။အစမ်းပါလား။ဦးသားကျော်ကသူ့ကြောင့်တွေ့ခဲ့တဲ့မြကိုပြန်ပြောလိုက်တယ်။ဒီလိုဖြစ်တော့ဆရာကြီးဒီအိမ်မှာဆက်နေလို့မသင့်တော့ဘူး။တကယ်လို့ဆက်နေခြင်းတပါဆိုရင်လေဆရာကောင်းတပါကောင်းရှာပြီးတော့ဒီတရေတွေအများဆုံးနှင်ထုတ်မှာပဲဖြစ်တော့မယ်။ဒီလိုနှင်ထုတ်ဖို့ရောဆရာကောင်းရှိသလားတရိခတ္တရာဘက်မှာတော့ရှင်းဆရာကြီးတယောက်ရှိတယ်သူကတော့အဲ့ဒီလိုအမှောက်ပြောကားတွေကိုအတော်ကလေးနိုင်နေတယ်လို့တရင်ကြားတယ်ဆရာကြီးသဘောတူမယ်ဆိုရင်ကျွန်တော်တောက်ခေါ်ပေးပါမယ်လို့အားတော်တရအမူအရာနဲ့ပြောလေတယ်ဒီလိုဆိုရင်လည်းတောက်ခေါ်ချေပြစမ်းကြည့်ရတာပေါ့လို့ပြောလိုက်ရနောက်တရနှစ်ရက်ကြာရင်တောက်ခေါ်ပေးပါမယ်ဆိုပြီးဂတိပေးကဦးမြတ်သာပြန်သွားလေတယ်အဲ့ဒီလိုပြောဆိုပြီးညဘက်ရောက်တော့အိတ်ဖို့ပြင်ဆင်တဲ့အချိန်မှာလူမဲကြီးရောက်လာလေတယ်ခမရကိုကျောတော့သုံးလနေခွင့်ပေးထားရတာခမရနှောက်ရက်ဖို့စိတ်ကူးနေတယ်ပေါ့လေကျုံမင်းမအတော်လေးစိတ်ဆိုးနေတယ်ကျုပ်ကအတန်တန်တားနေရကြနေရံပြုတ်ဖို့ကြီးလုံနေတယ်လို့လာပြောနေတယ်နောက်တညမှာတော့မင်းမဖြစ်သူရောက်လာပြီးသုံးလနော်သုံးလဆိုပြီးအတန်အော်အော်ကြီးနဲ့အော်ပြောကချင်းအောင်နှစ်ပေးမှာခောက်တော့ခောက်ပြန်ရှောင်နေနေတယ်ချင်းအောင်နှစ်ပေးမှာရှောင်ရင်းနေသုံးလဆိုပြီးအဆက်မပြတ်ပြောနေရတညလုံးအိမ်မရအောင်ရှိနေတော့တယ်သုံးရမြောက်တဲ့နေ့မှာဦးမြတ်တာနဲ့အဖိုးကြီးတယောက်ရောက်လာတယ်။အဲ့ဒီအဖိုးကြီးကဦးမြတ်သားပြောတဲ့ဆရာကြီးဆိုသူပဲဖြစ်တယ်။အဲ့ဒီညကတော့ဆရာကြီးဆိုသူကအပေါ်ထက်တက်ပြီးစီးချခြင်း၊တအိမ်လုံးပရိတ်ရေတွေဖြန့်ခြင်း၊ဂါထာမန္တန်တွေပြုလုပ်တဲ့အခါအပေါ်ထက်တစ်ထပ်လုံးစုညံနေလေတော့တယ်။ဟိုမှဒီမှပြေးလွှားတဲ့အပေါ်ထက်ရှိပစ္စည်းတွေကိုတုံထိုးပြိုလဲတဲ့လူကြီးတန်လုံးအတန်တွေစကားပြောတဲ့တွေကိုတညလုံးကြားရပြီးနောက်တကောင်ရဲ့အချိန်ကျော်တဲ့အခါဆရာကြီးရှိရာကိုပစ္စည်းတွေနဲ့ပြစ်ပေါက်တော့တယ်ဆရာကြီးကဥဒကျော်နဲ့ဦးမြတ်သားတို့နှစ်ယောက်ကိုဝိုင်းထားတဲ့စီးအတွင်းကိုဝင်နေစေတယ်။အာယုတ်တက်တာနဲ့သူတို့ဒီအိမ်ကနေထွက်ကြတော့မယ်။စီးဝိုင်းထဲမှာလာနေကြ။ဒါမှအန္တရာယ်ကင်းမယ်။ဆရာကြီးပြောတဲ့အတိုင်းတကောင်ကျော်နောက်ပိုင်းရောက်လာလေလေအခြေအနေကပိုဆိုးလာလေဖြစ်တယ်။အပေါ်ထက်မှာမဲမဲတရံတွေပြေးဆင်းလာလိုက်။အောက်ထက်မှာပြေးလွှမ်းနေပြီးအပေါ်ထက်ပြန်ပြေးတက်သွားလိုက်နေ။လေကားပေါ်ကခြေတံတွေကိုအတိုင်းသာကြားနေကြရတယ်။ဒါတွေမကသေးဘဲအပေါ်ထက်မှာပစ္စည်းတွေဝဲပြန်ဆင်းလာပြီးစီးဝိုင်းထဲမှာလာကြပြီးမယ်လေ။စီဝိုင်းတွေကလူတွေကိုတော့တစုံတရာအနေနဲ့မဖြစ်ကြပါဘူး။အာယုံတက်ချိန်နီးလာတဲ့အခါအပေါ်ထက်မှမိမဲတရံနှစ်ယောက်ဆင်းလာတယ်။ယောက်ျားတစ်ယောက်နဲ့မိန်းမတစ်ယောက်ဖြစ်တယ်။မိန်းမဖြစ်သူကကလေးတစ်ယောက်ကိုရင်ခွင်မှာပွေထားလေတယ်။အောက်ထက်ရောက်တဲ့အခါပွေထားတဲ့ကလေးကိုနှစ်ဘေးမှမိမဲတရံကိုပေးပြီးသူတို့ရှိရာကိုတထုံးထုံးနဲ့ပြေးလာလေတယ်။ဥဒကျော်တို့မှဖြစ်မှဖြစ်ပါမလားလို့စိုးရိမ်ထိတ်လန့်နေကြတယ်။ဒါပေမဲ့လည်းသူကစီဝိုင်းသားပဲမကတ်နိုင်မဲ့အပြင်မှာပဲဒေါသဝန်ထတောင်းချက်နေပြီးနောက်အာယုံတက်လာတဲ့အခါမှာတော့မေမေတရာကြီးနှစ်ကောင်စလုံးအိမ်ပေါ်ကဆင်းသွားတာကိုနောက်ဆုံးတွေ့လိုက်ရလေတော့တယ်။အဲ့ဒီနေ့အဲ့ဒီချိန်ကစပြီးလူမမြဲတဲ့အိမ်ကြီးမှာတရေ၆တဲဆိုတဲ့အတန်လုံးဝမကြားရတော့ဘဲ
เอเจ้าจ่าในใจยาลีเดอุตส่าห์จ่าเลยจ้างเวทีอาทิตย์สองในเซนกาลาเดชาโลอันนี้เอ็งจีมาเป็นนี่แกพี่น้องมาจุ่มอยู่ก็ช่วยเปลี่ยนแกยาลีรอเลยอันนี้พี่เปลี่ยนก็รอพี่มีอยากตัวเจ้ากูรันกูเลยจ้างแกยาลีอ่ะพี่เปลี่ยนจะคู่กับพี่ถ้าจ่าที่เกี่ยวสามอยู่เรียกกูเลยมาจุ่มเช่ไม่ยอมจีโน่ไม่ยานายนามอยู่ปอุตส่าห์จ่าตัวจ้างด้วยแกยาลีพี่เปลี่ยนจีก็เปลี่ยนไปเนาะสิเลยก็เดชชาทาร์เลยสิเปลี่ยนเลยก็เ
ตัวเด็กจะจ้ากันนะสงสารมีมาพี่ตีอะไรสุดหรอโฮมิงเขาเลยเปลี่ยนเต็มสองใจจริงอันนี้เขาอุโมงค์ทว่ากับว่าเว้นเปลี่ยนเลยเจ้าตัวเปลี่ยนเนาะโฮตามีมาไม่ใช่หรออันนี้ก็สาวตีจ้าสงสารใจจริงเนี่ยพี่ตีอะไรมาตัวเปลี่ยนข้อจริงข้อบอกเปล่าอันนี้เปลี่ยนยานี่มาเลยบ้ามาเปลี่ยนมาเปลี่ยนเลยสบายมาชาทาร์เลยเยอะขึ้นก็เกี่ยวกับมอต้าในเรื่องนอกจากนี้ยานี่มาเดียวแต่แค่เนี่ยมาเองเนี่ยจริง ทุกเจ้าเจ้ามาคุยกันในไอ้แม่ตะคุกก็มีมาเลยเลยไอ้หมอจ้าเนี่ยจริงน้าเรามาเชิดอะไรล่ะไอ้ยังจ้าอะไรเชิดมาแค่เบี้ยงานนี้จ้าเนี่ยยังเจ็บเพี้ยเลยเชิดงูน้าส่วนจีไรจ๊อแค่เบี้ยงบ้านนี้เขาเจ้าเขาเบี้ยงแล้วเช้าเนี่ยเชิดมีเพี้ยเลยขณะจ้าเราเชิดงาแค่บ่าวอันนี้มาเยอะจังตัวเลยนี่มันก็แล้วจีไรจ๊อแค่เด็กเขาก็เบี้ยงบ้านนี้จงคนนี้ละก็แล้วมียาเลยไอ้ลมยานาจ้าเนี่ยก็ท้าวจูจ้าไปไม่เลยล
ကျွန်တော်ကတော့ဒီကနေ့ကိုပြန်ပြီးတော့ဆက်ပြီးတော့ကျွန်တော်ရဲ့ဘဝကိုပြန်ပြီးတော့ဆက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 ်
ောက်အံ့ဩသွားလေတော်ရင်တခြားမဟုတ်ပင်အခန်းပြင်မှာထောင်ထားတဲ့တက္ကနတာရုပ်ထုကြီးပဲဖြစ်တော်ရင်တက္ကနတာနဲ့ထုလုပ်ထားတဲ့ကပ်ပလီလူရရုပ်ထုကြီးမှာအသက်ဝင်နေတဲ့လူတယောက်လိုရှောက်သွားနေရင်ကနေကတင်ပင်းနာရောက်လာတယ်။အဲ့ဒီရုပ်ကြီးရဲ့မျက်နှာကိုတွေ့မြင်ရတော့မှခင်မျိုးတန်မွေးထားတဲ့ကလေးမျက်နှာနဲ့စင်စင်တူကြောင်သတိထားမိတော်ရင်အယုတ်ကြီးကအနားမှာလာရရင်နဲ့အတန်ဩဩကြီးနဲ့ပြောတယ်။ငါကလေးပဲမလေးဘာကြောင့်ငါကလေးကိုတခြားနေရာမှာထားတာလဲ။မင်းကဘာလို့လဲ။နေမောင်ကပြန်မေးလိုက်တယ်။ငါမောင်ပါစိန်ပဲ။မောင်ပါစိန်ဆိုတာဘာလို့လဲ။မောင်ပါစိန်ဆိုတာခင်မျိုးတွေကိုမရလို့ကိုကိုကိုတတ်တည်သွားတယ်လို့ပဲ။အဲ့ဒီစကားကြတော့ခင်မျိုးတွေပြောပြဘူးတဲ့။အเจ้าတွေကိုပြန်မေးသတိရမိတယ်။မင်းကတည်ရာကြနေပြီမဟုတ်လား။အခုဘယ်မှာနေတာလဲ။ရင်ခွင်းရုံနေရာကိုကိုဘီမှာနေတယ်။အခုဒီရုပ်ကြီးရောက်လာတော့ဒီရုပ်ထဲမှာနေတယ်။ဒါဖြင့်ခင်မျိုးတွေကို၆လက်နေရာမင်းမဲမဟုတ်လား။ငါက၆လက်ညာမဟုတ်ပါဘူးသူ့ကိုချင်းလုံးလို့ကြီးစဲနေတာပါဒါဖြင့်ခင်မျိုးတွေမွေးလာတဲ့ကလေးကဘာကြောင့်မင်းနဲ့လာတူနေရတာလဲသူ့စိတ်ထဲမှာငါ့ကိုအမြဲကြောက်လန့်နေတော့မွေးလာတဲ့ကလေးကလည်းငါ့ရုပ်နဲ့တူလာတာပေါ့သူတို့ဒီအင်ကိုပြန်ခေါ်ပေးပါမခေါ်ရင်ဘာလုပ်မလဲသူတို့ကိုပြန်ခေါ်မပေးမင်းကိုတတ်ပြစ်မယ်လို့ပြောပြီးကြောင်မက်ဖွယ်မျက်နှာချင်းနဲ့လက်ချင်းတစ်ဖက်ကိုဆန်တန်းလာရာထိတ်လန့်တကြားဖြစ်ပြီးတော့လက်နိုးလာလီတော့တယ်ညလုံးဖွင့်ကြည့်လိုက်တော့မိမိကလေးပေးနာမှာဘာမှမတွေ့ရဘူးဒါပေမဲ့လည်းနောက်ညတွေမှာလည်းအဲ့ဒီအိမ်မက်မျိုးကိုမကြခဏမြင်မဲ့လေရောစိတ်ထဲမှာနောက်ကြည့်ရှုပ်ထွေးလျက်ရှိလေတယ်။တခါတရံမှာလည်းမိမိအမျက်တနိုးထားတဲ့ရုပ်ထုကြီးကိုဖျက်ဆီးပြစ်လိုက်ရမလားလို့စိတ်ကူးပေါ်မိတယ်။ဒါပေမဲ့လည်းဆွဲလမ်းမှုကြောင့်ဖြစ်တဲ့အိမ်မက်တစ်ခုကြောင့်တော့အယုတ်ကိုအကြောင်းမဲ့ဖျက်ဆီးပြစ်ရမှာနှမျောနေလေတယ်။နောက်တစ်ချက်ကခင်ပညာတက်ဆရာဝန်တယောက်ကအယူအဆဆွဲလမ်းတစ်ခုကိုမလွန်ဆန်နိုင်ပေလက်မြောက်အရှုံးပေးလိုက်တယ်လို့ပတ်ဝန်းကျင်ကမြင်မာကိုလည်းစိုးရိမ်နေတယ်။အဲဒါကြောင့်တက္ကနရုပ်ကြီးကိုဒီတိုင်းမှထားလေတယ်။အဲ့ဒီရက်တွေအတွင်းမှာထမင်းချက်တဲ့မေရီကမိဖို့ဆောင်အတွင်းမှာနေဖို့ညစာချက်ပြုတ်ထားတဲ့ထမင်းဟင်းတွေမကြခဏပြောင်းနေတယ်လို့တိုင်ကြားပြောဆိုလေတယ်။အဲ့လိုပြောရခြင်းမှာအိမ်မှာလူဆောင်မရှိတာကြောင့်ဖြစ်လေတယ်။အိမ်မှာခင်မျိုးတွေလိုမရှိတော့ကလေးကမေရီကလည်းအိမ်မှာတယောက်တည်းမနေဝင်တာကြောင့်မူတူနဲ့အတူစေးရုံကိုလိုက်နေပြီးမူတူပြန်မှာအိမ်ပြန်လေတယ်။မိမစိတ်ထဲမှာတော့ထမင်းဟင်းတွေပျောက်ဆုံးခြင်းမှာအိမ်မှာလူဆောင်မရှိတာကြောင့်တခြားသူတွေတက်ရောက်ခိုးယူခြင်းကြောင့်ဖြစ်မယ်လို့စိတ်ထဲမှာထင်နေတယ်။ဒီနေ့မှာတော့ညနေဆောင်အချိန်မှာ၃ယောက်သားအိမ်ကိုပြန်လာကြရအိမ်တကားတော့ကိုဖွင့်ပြီးအိမ်တွင်းကိုဝင်လိုက်တဲ့အခါမှာတော့မမျော်လေးနဲ့မြင်ကွင်းအချို့ကိုတွေ့ရလေတယ်။ကျမ်းမြေဘဝကြီးမာတဲ့ရွှေစည်ခြေရာကြီးတွေကိုတွေ့ရပြီးမိဖို့ဆောင်အတွင်ရှိဩခပကံတွေမှာအလုံးကျမ်းမြေဘဝပြန်ကျဲနေတယ်။ချက်ထားတဲ့ထမင်းဟင်းတွေလည်းမရှိတော့ဘူး။ကျမ်းမြေဘဝတင်နေတဲ့ခြေရာတွေကိုကြည့်တော့မြင်းနီရောင်ရွှေစည်တွေဖြစ်နေတာကိုတွေ့ရတယ်။
အဲ့ဒီမြေစင်းမျိုးကရင်ခွင်ရောက်အနီးမှာသာရှိနေတယ်။မိမောင်ကချင်းရာကြီးတွေကိုလိုက်လံကြည့်တဲ့အခါအခန်းထောက်မှာရှိတဲ့အယောက်ကြီးရှိရာကိုတန်းသားရာကိုတရေပြုတ်မိတယ်။အဲ့ဒါကြောင့်မတင်ငါရာကြောင့်တကနဲ့အယောက်ကြီးနားကိုတွားကြည့်နေတယ်။တကနဲ့ရုပ်ထုတ်ကြည့်ရဲ့ပစံနဲ့ညနာတဝိုင်းမှာဟင်းစာဟင်းနာတွေနဲ့စီရီစုံးပိနေပြီသူရဲ့အနီးတဝိုင်းမှာလေဟင်းဘက်အချုပ်ကိုတွေ့ရလေတယ်။
နီမကိုတိုင်းအပြေရှာမရနိုင်ဘူး။မင်းပြောတဲ့အတိုင်းဟုတ်မဟုတ်သိအောင်လို့နောက်တစ်ညရောက်ရင်စောင့်ဖန်ကြမယ်ဆိုပြီးအစီအစဉ်တွေကိုပြောပြလေတယ်။နောက်တစ်နေ့ညနေပိုင်းအချိန်မှာတော့တမင်းချက်မေရီကဈေးကိုသွားပြီးတော့မဲသားတွေဝယ်လာလေတယ်။ပြီးရင်အချောင်းနာချက်ပြုတ်ပြီးမိဖို့ပေါ်တင်ထားလေတယ်။ညဦးပိုင်းအချိန်မှာ၃ရက်စလုံးဈေးရုံမှာသွားနေကြပြီးအတန်ငယ်မှောင်တော့မှမူတူးကိုအိမ်ဘက်ကိုတစ်ခေါက်ပြန်စီကအချိန်လေးကိုကြည့်ကားလိုက်တယ်။ည9နာရီလောက်ရှိတဲ့အခါမူတူးတယောက်အမော်ဒဂွန်နဲ့ပြန်ရောက်လာတယ်။ဘာဖြစ်တာလဲမူတူး။အချိန်နေထူးတယ်ဆရာ။ဘလို့အချိန်နေထူးတာလဲ။မိဖို့ဆောင်တယောက်အိုးတံပကန်းတံတွေကြားရတယ်ဆရာကြီး။ကဲဒါဖြင့်သွားမယ်လို့ပြောဆိုပြီးတော့လက်နိုင်တံမီနဲ့၆လုံးပြူတနက်ကိုယူဆောင်တော့မူတူးနဲ့တူအိမ်ဘက်ကိုလာလေတယ်။ဇေယုံနဲ့အိမ်ကြားထဲမှာအမောင်ရိပ်တွေရှိနေတာကြောင့်သူတို့ရှောက်လာတာကိုမြင်တော့ဇေယုံဓာတ်ပန်ကခွေးတွေကစူးစူးဝါးဝါးဟောင်ကြတယ်။အချို့ခွေးတွေကဆွဲဆွဲငင်ငင်ဦးလိုက်တယ်။စီယုံထောင်းမှရှိတဲ့ကုတ်ကိုပင်ကြီးအောင်ရောက်တဲ့အခါငါစိုးမိတဲ့တစ်ချက်ကြားလိုက်ရတယ်။သူတို့အိမ်တကာနာရောက်ပြီးနားဆွဲကြည့်လိုက်တော့ဘာတမ်းမှမကြားရဘဲတိတ်ဆိတ်ငြိမ်သက်နေလေတယ်။နေမောင်ကမူတူးကိုတစ်ချက်ကြည့်တယ်။ဆွဆွကကျွန်တော်ရောက်တော့အိမ်ထဲကတန်တွေကြားရတယ်ဆရာကြီးလို့ထက်တိုးတိုးပြောတယ်။နေရာမှာရက်ပြီးအချိန်လေးစောင့်ကြည့်တဲ့အခါအိမ်ရှိအခန်းဘက်မှာဘာတမ်းမှမကြားရဘဲမိမိတို့အိမ်ခန်းဘက်စီမှာရင်းရွတ်တန်လိုလိုကြားရတယ်။အဲ့ဒီအခန်းဘက်မှာလည်းလှုပ်ရှားတန်လိုလိုနဲ့မတဲမကွဲကြားရတယ်။လာအိမ်ထဲဝင်ကြမယ်အဲလိုပြောပြီးလက်နဲ့မီးရောင်နဲ့ထိုးပြီးတော့အိမ်ထဲကိုဝင်နေအိမ်ထဲမှာတော့မီးတွေပိတ်ထားတာကြောင့်မှောင်နေတယ်လက်ရည်မီးရောင်နဲ့ထိုးကြည့်လိုက်တော့အဲကန်တဝိုက်မှာတော့ဘာမှမတွေ့ရဘူးအဲအားကြောင့်မီးဖို့ဆောင်ဘက်ကိုလာကြည့်တော့အိုးခက်ပကံတွေကဖျော်ဖျဲဖြစ်နေပြီးအမဲတောင်ဟင်းချက်ထားတဲ့အိုးမှလည်းကျမ်းမြေမော်ကိုမှောက်ကြနေတယ်ဟင်းဘက်အချို့မှာကျမ်းမြေမော်ကျနေရတာလွဲပြီးတော့အိုးအတွင်းမှာတော့ဟင်းမရှိတော့ဘူးမီးဖို့ဆောင်တဝိုက်ကိုလက်နဲ့တမ်းမီးရောင်နဲ့ထိုးကြည့်ပေမဲ့လည်းဘာမှမတွေ့ရအဲ့ဒီအချိန်မှာမိမိတို့အိမ်ကန်ဘက်စီမှာအခြေတန်လိုလိုကြားရလေတယ်။ဒါအပြင်ညဉ့်ညူတန်လိုလိုစကားပြောတန်လိုလိုကမတဲမကွဲကြားရတာကြောင့်အဲ့ဒီနေရာဘက်ကိုလျှောက်လာကြတယ်။အဲ့ဒီအခိုက်မှာပဲအိမ်ကန်တွင်းကအတန်လေးပြောက်သွားပြီးအခန်းတကာတုံးခွန့်တန်လိုလိုကြားလိုက်ရတာကြောင့်နှစ်ယောက်သာဗီဒီယိုတစ်ခုနှစ်ဘေးကိုကတ်နေလိုက်ကြတယ်။ခဏကြာတော့အခန်းတကာပွင့်သွားပြီးအခန်းထဲမှာမိမဲတရံတစ်ခုထွက်လာတယ်။အဲ့ဒီမိမဲတရံအခန်းပဝရောက်တဲ့အခါမှာတော့ရက်ပြီးအခြေအနေကိုကြည့်တယ်။အဲ့ဒီအခိုက်တက်မှာပဲနေမောင်တို့နှစ်ယောက်မှာအတက်ပြင်းပြင်းမရှုံမိအောင်တတိထားနေကြရတယ်။အဲဒီတော့မဲမဲတရံကခြေထောက်ရွှက်ရွှက်နဲ့နင်းပြီးတော့မိဖို့ဆောင်အတွင်းကိုသွားပြန်နေတယ်။မိဖို့အတွင်းကိုရောက်တဲ့အခါကျမ်းမြေမှာပြန့်ကျဲနေတဲ့ဟင်းဘက်တွေကိုရှောင်ခွေစားတော့နေတဲ့အတန်တွေကိုအတိုင်းသာကြားနေရလေတယ်။နေမောင်တို့မှလည်းခြေထောက်မကြားအောင်တတိနဲ့နင်းပြီးတော့မိဖို့ဆောင်ဘက်ကိုလိုက်သွားတယ်။အတန်ကြားတဲ့အခါမိဖို့ဆောင်ဘက်မှအတန်တွေပြောက်ကွယ်သွားပြီးအပြင်ပြန်ထွက်လာတဲ့ခြေထောက်ကိုကြားလိုက်ရတာကြောင့်နေရာကနေရပ်ပြီးတော့တနက်ကိုအဆင်သင့်ပြင်လိုက်တယ်။ကျင်းနေရင်မှပဲမီးဖို့တဲကနေအပြင်ကိုထွက်လာတဲ့တရံကမလန်မကန်ရောက်လာတာကြောင့်လက်နေမီးနဲ့ထိုးလိုက်နေတယ်။နေမောင်မှာမိမိမျက်စိကိုပဲမယုံနိုင်အောင်ဖြစ်သွားတော့တယ်။မီးရောက်အောင်မှာမမကြီးရက်နေတဲ့တရံကအချားမဟုတ်ပဲအသက်ဝင်နေတဲ့တိကနဲ့အယုတ်ကြီးပဲဖြစ်တော့တယ်။ကပ်ပလီလူရည်ကြီးမှနေမောင်တို့နှစ်ယောက်ကိုတွေ့တဲ့အခါမှာလည်းရည်ရဲနေတဲ့မျက်လုံးနဲ့စိုက်ကြည့်နေရမျက်နာမှာလည်းကြောက်မဖွယ်ရအသွင်မျိုးဖြစ်နေတော့တယ်။သူရဲ့ပါးစပ်ကြီးမှလည်းလှုပ်နေပြီးဟင်းပန်းနဲ့ဟင်းရဲ့အချိုးပေးနေတယ်။နေမောင်ကတအားတော်နဲ့ကြောက်မိကြည့်နေစမှာကပ္ပလီလူရကြီးပါးစပ်ကိုဟဲကနေဖြစ်လိုက်တယ်။အဲ့ဒီခါအဆွေနဲ့သွားရီပေါ်လာတယ်။အဲ့ဒီနောက်ရှာကိုထုတ်လိုက်ရရင်ပတ်လောက်ထိရှေ့ကျလာတယ်။အဲ့ဒီရှာကြီးကတရံရံနဲ့နှက်ခမ်းတဝိုက်ကိုတင်းနေတဲ့ပုံမှာအစာမပြေသေးတာကြောင့်ရှေ့မှာရှိနေတဲ့နီမောင်တို့နှစ်ယောက်ကိုကြွကြွမြားဝါးစားတော့မဲ့ပုံမျိုးဖြစ်နေတယ်။အဲ့ဒီနောက်လက်ထဲမှာကင်ထားတဲ့တကောက်ကြီးကိုမြောက်ပြီးတော့ရှေ့ကိုတလှန်ချင်းတိုးလာလိုက်တော့တယ်။ဆရာကြီးဟိုမှာလာနေပြီ။လောက်ပါအောင်မူတူးကတရေပေးလိုက်တော့မှတရေရပြီးတနက်နေ့ချိန်ကပြစ်ချလိုက်တယ်။တနက်တန်တွေကစူညာစွာထွက်လာတော့တယ်။ကြည်စံတွေကကပ်ပလီရုပ်ကြီးရဲ့တကူလုံးနဲ့အထိမှန်ကအယုတ်ကျိုးပြတ်ပုံကျသွားတယ်။တနက်တန်ကြောင့်ဆေးရုံကလူတွေကတဲမှာပလိတ်တွေအရက်သားတွေရောက်လာတာကြောင့်နေမောင်ကဖြစ်ချောင်းကုန်စင်ပြောပြလိုက်ကြတယ်။ဒါဆိုရင်ဒီရုပ်ကျိုးတရေစီညာပဲဖြစ်မယ်။တော်သေးရပေါ့လူကလက်ဦးပဲလို့မဟုတ်ရင်လူတွေကိုဒုက္ခပေးတော့မှအမှန်ပဲ။အဲနောက်အခန်းအတွင်းရှိမိလုံးတွေကိုဖွင့်ပြီးကျမ်းမြေမှာပုံကျနေတဲ့အယုတ်ကြီးနီးကိုတိုးကြည့်ကြတယ်။ရုပ်ကြီးရဲ့ခြေထောက်နဲ့လက်တွေမှာကြီးစံထိမှန်တာကြောင့်ကျိုးကျယ်လေးရရှိရုံမှာက
ကြည်စံတွေကရင်ဘတ်မှာတော်လည်းကောင်းဦးကောင်းကိုတော်လည်းကောင်းထိမှန်ပြီးဖွာလာကျဲထွက်နေတယ်တသားစအကျိုးပဲတွေကကျမ်းမြေပေါ်မှာပြန့်ကျဲနေတယ်ဇလုံးတွေကပကတိဖြူအောင်ပြန့်ဖြစ်နေပြီမဲ့လေအပြင်ကိုပြူးထွက်နေတယ်ပြဲထွက်နေတဲ့ကတဝိုင်းမှာဟင်းပက်စရီဟင်းရီစရီကရှိနေသေးတယ်ကြောက်တရကျင်းတော့တာမအယုတ်တယောက်တာဖြစ်ပေမဲ့ညနာမှာတော့မူလအယုံနဲ့မတူပဲအသွင်ပြောင်းနေလေတယ်တနေ့တရသာမချိ
有几个变我带头边今天是两个明年说别来的。而且这人家无大专的无摩托的话要来咋的。这个八米王庙啊照顾照顾高呢。如果他那么无言啊八米也得一样如果找小都卡比个妈妈妹。这得一样的找这一样呗。哎那这样哪来都变啊。他这里有几个事哦都要培养大别的。问你还有心里有麻烦三里家骗你了今天你妈你呢。我那地方文件的外码了心里妈对家的。他骗这一样路流特别都卡比有麻烦。都要这一年不等你的阿叔了这钱不好的钱变了呗。都卡比有麻对家的。他骗不露露人讲不嘞。他告诉我了他现在也能是要调口比哦。你头来麻烦这个啥一麻烦。哎呦我往表叔家呀站在那卡我都要找到我表的。啊哭地妈骗你的骗别个。地妈我就总给他的骗你的多主的。地妈你忘了但是肯定要没有好办法是要调口口比哦你呀嘞。啊哭嘞哎你是要有位调口比你别呀。我搞没有了。哎嘞过夜没水烟草人说了过你不要麻烦。这样的保证是要有走过来到口鼻巴没路无大走到阿德的要表里的。阿里卡尼毛刚阿德在昂身上那边。哎嘞阿库拉迪尼被等我了麻烦。他有没有无大走都卡鼻寒要你要么拉路阿那里里的那表来里的。提着着爸妈阿们那把那下耶。过亲戚那边阿张勋过你不要麻烦。就来鼻巴边没要的到里家那边去了。边拿着你了你阿周围。你也等一下不会加把五六标准单面皮，五大脚个比个大步细整里的，这个呢有几个偏西边那边弄马肉，超量木里个也这么大个边，伢前要来一妈妈拦上里的车单里，别是为这往往的让伢呢抽一单包单里个家里伢那边，一妈车马里张麦会搞呢，妈妈是个边追伢的，都个张麦会搞呢面那几呢哪个那边，没有特别没路，但那几呢标里的，你来着都得过龙吗？但那几人听满他的，但也站在这个对面下的。你望，这个那有处有片西边来着了，没有地方心里得的了。那边西边没有一马心里那边，你也来不？没有这边的地方，你也有马呗？哎，罗青草表叔里的，还有几没需要罗？看人家为了刚才没对伢罗为买的，哎，你妈多拉你的，没买的那几个，哎，买罗罗的，对你伢里的，哎，这些年老追马呗。毛巴生也有意嘛看来对你家有没有那么多呗伯母比早起还刚来的。古龙啊伯母急忙来呗一样忙啊来伯母洗出来的。一楼进的楼啊伯母比表出来的不是个来伯母接来的。不是天马来端来水里个包你的一片端来站里的下几个来这样也是你的。这古龙马来啊没事一边包你这边。毛巴生嘛这些不管你特别不管要你还是你的。你妈妈哎妈天马你真的面你呀的。毛巴生也有对我，张院的楼偏南面的楼的拍马嘞。都说了呢，给苗队的人妈妈需要的单哦。巴掌的人妈妈三里八里了追庄里面嘞。我木头呢这边，哎，张我表表的看马肉。奶奶爸爸说了，虽然家的姑姑心里哎你好快乐没有，但我们对人家必须偶尔的姑姑得了讲，路得了讲，虽然里面，对别人那么哎你好麻烦，不然老家大伯呢你家那边，娘阿偏咯。欧萨桑女说她没有一片苗来呗。毛巴生对她多加微呗。她哭弟弟一马心里的也说了。都说了些她妈妈好。都捏把她打趴娘心里的来妈妈表着打路表里的。第一年嘛都说了些就落得差了许多妹妹听。路不好了都捏得开了看苗队呗是的。她哭看苗队下来都一把人变样的呗是的。哎呦把这么大呗呢。提妈心里的来没地方。哎呦表叔人的偏下没样偏的家里的。老东家老家的看马肉无大着便要拿里的。都那都西亚吉的乌来巴拉的。西亚吉个你们都应该要这卡去那个明面呀。你们个别将公司表表来里的。哎你看西亚吉个站在你那边吗这一毛都那不得打的哭哭要你的。奥兰西亚的要也新鲜肉比不他拉呗。到我要下面配套比马亚没。这路妈妈好耶
ตัวนี่ทบไปเลยเจ้าเปลี่ยนได้เปลี่ยนเอาหลังมาไปลูกเปลี่ยนเลยแต่ใครจะเกี่ยวกับเปลี่ยนเช่นไปเก็บภาษาเย่เสียเปลี่ยนนำมาทับไปเลยจะนอนเลยจะไหนมาไม่เข้าหรือเปล่าเจ้าจะไหนจะมีเราเปลี่ยนเก็บภาษาไหมไอ้นั่งมาเราเสียจีก็แต่ไอ้หลงก็ไปยืดชีวิตเนี่ยไปขายท่าเจ้ไอ้เจ้าเปลี่ยนนะไปยืดชีวิตเนี่ยเพียงจะเนี่ยเปลี่ยนไปเนาะอยากเช่นอยากได้กับภาษาเช่นมาสิมีอะไรทำไม่ได้ไปยืดที่อะไรเจ้าเปลี่ยนเ
သူတို့တွေမှာတညလုံးမအိပ်ပဲထိုင်ဆောင်နေကြတယ်။ပထမတညမှာတော့ဘလို့မှမထိုးကြပဲငြိမ်သက်နေတယ်။နေ့လယ်ပိုင်းရောက်တော့လဲဆရာကြီးကပရိတ်ရည်နဲ့ထပ်မံပတ်ပြန်းနေတယ်။ညအချိန်ရောက်တော့လဲတညလုံးပရိတ်တရားတော်တွေရွတ်ဖက်ပြန်နေတယ်။ဒုတိယညရောက်တော့အနှဲငယ်ထိုးကြလာတယ်။အိမ်မမပြေးသွားနေတဲ့ခြေတံတွေကိုတညလုံးကြားနေရတယ်။ကြီးလိုက်တော့လဲအကောင်အထည်မမြင်ရပဲ။ဒါပေမဲ့လည်းသူ့အနီးကဖြတ်ပြီးပြေးသွားတာကြောင့်လေးဟပ်သွားတဲ့အထိသိသာနေတယ်။ခမားကတော့စောက်တီးရမရပြေးလွှမ်းနေပုံရတယ်။ပရိတ်တရားတော်ရဲ့တကိုးတောင်တင်ရပါမို့ခန့်နိုင်ပါလေ။အဲ့လိုနဲ့တညလုံးလိုလိုအိမ်ပေါ်မှာပြေးလွှမ်းနေတဲ့ခြေတံတွေကိုကြားရပြီးအာယုံတက်ခံနေအချိန်ရောက်တဲ့အခါမှာတော့အပေါက်ကနေအောက်ကိုပြေးဆင်းသွားတဲ့ခြေတံကြီးကိုအတိုင်းသာကြားလိုက်ရတယ်။ဟိုကောင်တော့စင်ပြေပြီနဲ့တူတယ်။ခြေတံကြားလိုက်တယ်။ဒါပေမဲ့ခြံဝင်းတစ်ခုတော့ပရိတ်ခြေတွေနဲ့ပတ်ဝန်းထားတာဆိုတော့အပြင်တော့ထွက်လို့ရမယ်မထင်ဘူး။အဲ့လိုပြောဆိုနေကြတယ်သူအိမ်ပေါ်မှာမရှိတော့ခြံဝင်းထဲရောက်သွားပြီ။ဒါပေမဲ့ထွက်လို့မရနိုင်သေးဘူး။ဒီညတော့နောက်ဆုံးညပဲ။သူတင်ကိုတင်လောက်အောင်ပါပဲ။ခမရောလည်းတတိဝရနဲ့နေကြပါလို့ဆရာကြီးကမှာတယ်။တတိယမြောင်ညအချိန်ရောက်လာပြီးဆရာကြီးကဖျားကမ်းမှာထိုင်ပြီးတော့ပရိတ်တရားတော်တွေရွှေဖက်တရေစတဲ့အခါအိမ်ပြင်ပအမောင်ရဲထဲမှာလေပြင်းတိုက်ခတ်တယ်လို့အတန်တွေမကြည်မနှံနဲ့တက်ခေါက်တဲ့ကျင်းဝါတန်တွေကိုမတင်မကွဲကြားကြရတယ်။တကောင်ရဲ့အချိန်ရောက်တဲ့အခါအိမ်နေရန်ကိုလက်နဲ့တပြန်ပြန်လာပုတ်တန်တွေအိမ်တခုလုံးတက်တက်ခါပြီးတုံသွားအောင်ကိုင်းလုပ်ခြင်းအပြင်ဂဲလုံးနဲ့အိမ်ကိုပြစ်ပေါက်ခြင်းတုံးနဲ့ရိုက်ခြင်းတွေမပြတ်ပြုတ်လို့ရာဆူညံတော့တယ်။နေမောင်တို့တို့တွေမှာဆရာကြီးကမှားထားတာကြောင့်အိမ်အောက်ကဘယ်သူမှမစင်းကြပဲအိမ်ပေါ်မှာပဲအခြေအနေလှမ်းကြည့်ကြရာမင်းမဲတန်ကြီးတကောင်မှာခြံဝင်းထဲမှာစောက်တီးရမရပြေးလွှမ်းနေတာကိုဝိုးတော်လှမ်းမြင်ကြရတယ်။အိမ်တခုလုံးမှာလည်းသူ့ရဲ့တွန်းထိုးလှုပ်ရမ်းမှုကြောင့်တက်တက်ခါနေတော့တယ်။မနေ့ပိုင်းအာယုံတက်လာတဲ့အချိန်ရောက်တဲ့အခါမှာတော့အပြင်ဗန်အမောင်ရဲ့အတွင်းမှာအတန်နဲ့ကြီးနဲ့အော်တန်ကြီးကိုကြားလိုက်ရတယ်။ပူလှပြီနော်မနေနိုင်တော့ထွက်စီရလဲဖွင့်ပေးကြပါဆိုတဲ့အတန်ကြီးကအစမပြတ်ကြားနေရတော့မှဆရာကြီးကိုယ်တိုင်အောက်ကိုဆင်းသွားပြီးတကူလောက်ပတ်ချီထားတဲ့ပရိတ်ကျိုးတွေထဲမှာအိမ်နောက်ဘက်ရှိတနေရာမှာပရိတ်ကျိုးချို့ကိုဖြုတ်ပေးလိုက်ကြနဲ့ဝေါ်ကနေအတန်ကြီးတစ်ချက်ပေါ်လာပြီးခြံဝင်းတစ်ခုလုံးတော်လဲတန်လို့မြေဟီးသွားပြီးတော့မင်းမဲတန်ကြီးတကောင်ခြံဝင်းအတွင်းကနေအပြင်ကိုပြေးထွက်သွားတာကိုအားလုံးလှမ်းမြင်လိုက်ကြရလေတယ်နောက်၃ရက်လောက်ကြာတဲ့အထိအချိန်နဲ့မထူပဲရှိနေပြီးမှ၄ရက်မြောက်တဲ့နေ့မှာကလားတယောက်ရောက်လာလေတယ်။အဲ့ဒီကလားကိုဆေးရောင်ကအလုသမာကလားတယောက်ကခေါ်လာခြင်းဖြစ်တယ်။ဆရာကြီးသူ့နာမည်ကစာမီလို့ခေါ်ပါတယ်။မိလာသိမ့်တဲ့အလုလုပ်ပါတယ်လို့ခေါ်လာတဲ့ကလားကပြောတယ်။ဘာကိစ္စရှိလို့လဲ။တခြားတော့မဟုတ်ပါဘူးဆရာကြီး။အခုကျွန်တော်တရေတခါလာချောင်းနေရနေလို့မရတော့ပါဘူး။အရာမိမတဲ့ကလေးတွေလည်းကြောက်လန့်ပြီးထွက်ပြေးကုန်ကြပြီ။ဘလို့ချောက်တာလဲ။ငါဟာပြန်ပြီးလို့လာအော်တောင်းနေရပါမင်းကဘာယူထားလို့လဲကျွန်တော်မယူပါဘူးဒါပေမဲ့လွန်ခဲ့တဲ့တစ်နှစ်ကျော်လောက်တော့ကျွန်တော်စီကိုလူတစ်ယောက်ရောက်လာပြီးအထုပ်ထုပ်လာပေးပါတယ်ဘာထုပ်လဲကွာကျွန်တော်လည်းမသိပါဘူးအဲ့ဒီအထုပ်ကိုဆရာကြီးတို့အိမ်အောင်မှာမြှုပ်ပေးပါလို့ပြောပြီးပတ်စံလေးပေးပါတယ်အဲ့ဒါကြောင့်ညာဘက်မိလာသိရင်နဲ့အဲ့ဒီအထုပ်ကိုအိမ်အောင်မှာမြှုပ်ထားခဲ့ပါတယ်တရေကအဲ့ဒီအထုပ်ကိုလာတောင်းနေရလားမသိဘူးလို့ကြောက်ကြောက်လန့်လန့်နဲ့ပြောနေတယ်အဲ့ဒီစကားကြားတဲ့အခါဆရာကြီးအပါဝင်အားလုံးကစိတ်ဝင်စားကြတယ်။အဲ့ဒီထုပ်ကိုဘယ်နေရာမှာမြှုပ်ထားတယ်ဆိုတာမှတ်မိရဲ့မဟုတ်လား။မှတ်မိပါရဲ့ဆရာကြီး။ဂိုင်တာဖြင့်မင်းမြှုပ်ထားတဲ့အထုပ်ကိုသွားဖို့ယူပြီးတော့ယူလာခဲ့။အဲ့လိုခိုင်းလိုက်ရအနောက်ဘက်အိမ်အောက်ကိုဝင်သွားပြီးအတော်ကြာတဲ့အခါမှာတော့အထုပ်တစ်ထုပ်ကိုကင်ပြီးပြန်ထွက်လာလေတယ်။အထုပ်မှာအဝတ်အနေစားနဲ့ထုပ်ထားတာဖြစ်ပြီးအဝတ်ဆောက်မှာအစိုးရကြောင့်ဆွေးမြင်နေပြီ။အဝတ်ဆောက်ကိုဖြည့်ကြည့်လိုက်တဲ့အခါမှာတော့အယိုးကျနေပြီဖြစ်တဲ့လက်ချောင်းခြေချောင်းအချို့နဲ့သပင်အချို့ကိုပါတွေ့ရလေတော့တယ်ဒါပါတွေလဲဆရာကြီးတခြားတော့မဟုတ်ဘူးသေသွားတဲ့လူတယောက်ရဲ့စပင်နဲ့ကိုအင်းကအစိပ်ပိုင်းတွေကိုအစီရင်ပြုတ်လုပ်ပြီးအင်းရောက်မှလာမြုပ်ထားတာပဲဒါတွေရှိနေတဲ့ွေသေသွားတဲ့လူရဲ့ဝိညာဉ်ကဒီမှာလာပြီးတော့အိမ်ပေါ်မှာနေတဲ့လူတွေကိုနှီးမြှုပ်မြှုပ်နဲ့ဒုက္ခပေးတော့တာပေါ့ဘာကြောင့်ဒီလိုလုပ်တာလဲကျောင်းထင်ပြောရရင်တော့ဆရာတို့မိသားစုကိုမကျေနပ်တဲ့လူတွေကဒုက္ခရအောင်လုပ်တာပဲဖြစ်မှာပါအဲဒီလိုစီရင်တဲ့လူတွေကသေတဲ့လူတွေနဲ့လည်းပတ်သက်နေတဲ့သူတွေဖြစ်မှာပါအဲဒီစကားကြားတဲ့အခါ
ကျားကြီး ဦးသာကျော်က သူ့ရဲ့ ထင်မြင်ချက်ကို ပြောတယ်။ ဒီလိုဆိုရင် ဇီယာ လူသစ်ဆိုတော့ ရညိုးရစားတော့ ရှိမယ် မထင်ဘူး။ ဦးသာကျော်က ပြောပြတဲ့အခါမှာတော့ ရာဇဝင်ဝန်တော်ဟောင်း ဦးမို့ထော်က အမှုတစ်ခုကို ကွင်းဆက်ချိတ်ပြတယ်လို့ တခုချင်း ပြောပြလေတယ်။ ဒီတိုင်းဆိုရင်တော့ ဇီယာဇနီးနဲ့ ပတ်သက်နေရပဲ ဖြစ်မှာပေါ့။ လွန်ခဲ့တဲ့ တနှစ်ကျော်ကျော်လောက်က သူနဲ့ ပတ်သက်ပြီး ကလာမောင်ပါးစိန်ဆိုတာ ကိုကိုကို တက်သေးသွားခဲ့ဘူးတယ်။ အဲဒါကြောင့် မောင်ပါစင်ရဲ့ဆွေမျိုးသားချင်းတွေကမင်းကလေးကိုအတော်ကလေးမကြည်မနှက်ဖြစ်နေကြတယ်။ဆက်ပြောပါအောင်ဗျ။နောက်တော့မင်းကလေးကတခြားကပြောင်းလာတယ်။ဆရာနဲ့လက်ထပ်သွားတာကိုပို့ပြီးမကြည်မနှက်ဖြစ်ပြီးတော့အောင်လန်းဆရာနဲ့ပေါင်းပြီးဆရာတို့လူများဒုက္ခရအောင်လို့တည်သွားတဲ့လူရဲ့ကိုလက်အင်ကအချို့ယူပြီးတော့ဒီကလောင်ကိုမြှုပ်ခိုင်းထားခဲ့တာဖြစ်မှာပေါ့။ဒီလိုလုပ်တော့တည်သွားတဲ့လူကဘယ်မှသွားလ
တကယ်ရောဖြစ်နိုင်ရဲ့လားဗျာ။အဲဒီကကိုတို့မျိုးမျိုးဝါနေရဲ့ဆရာကြီးကဝင်ပြောလေတယ်။ဖြစ်နိုင်ပါရဲ့ဗျာ။အခုမှမဟုတ်ပါဘူး။ရှင်းရကလေးရလေဒီလိုဖြစ်မျိုးတွေကအများကြီးရှိခဲ့တာပဲ။တထုံပြီမှာလူဆန်းကောင်ပြဝီကိုတတ်ပြီးဒီအစီအမျိုးလုပ်ခဲ့ဘူးတယ်လေ။ပြဝီကိုတတ်ပြီးတော့ဦးအသေးနှလုံးတွေကိုမြို့လေးတောင်မှာမြှုပ်ပြီးတော့အဆောင်ထားခဲ့တယ်။သွေးတွေကိုတမျိုးလုံးပတ်လောင်းပြီးတော့စီးချထားတယ်။လူဆန်းကောင်ပြဝီရဲ့ဝိညာဉ်ကမြို့ကိုဆောင်လာတော့ရန်သူတွေကမြို့ထဲကိုဝင်လို့မရဘူး။မှန်ပါတယ်။နောက်တော့ပကံပြည့်ရှင်အနောဟထမင်းကစစ်တေအရာအလုံးရင်နဲ့ခြိတက်တိုက်ခိုက်ပေမဲ့လည်းမရဘူး။မြို့ရင်ဝင်နိုင်မှုနေနေတာတာမြို့ရုံးနားအောင်ကတ်လို့မရကြဘူး။နောက်ဆုံးကျောင်းကိုစုံစမ်းပြီးသိရတော့မှလူဆန်းကောင်ပြဲဝီရဲ့ညီပြတ်တောက်မြို့ရုံးပေါ်အတက်ခိုင်းတော့မှအကိုဖြစ်သူပြဲဝီရအချိုးအချောင်းလာပြောပြတယ်။သူ့ရဲ့ဦးရဲသေးတွေမြုပ်ထားတဲ့မြို့လေးတောင်နဲ့သွေးနဲ့စီးချထားတဲ့နေရာတွေကဝင်လို့မရနိုင်ဘူး။သွေးစီချတာကျမတဝက်စာနေရာတနေရာရှိလို့အဲ့ဒီနေရာကိုလိုက်ပြပြီးတော့မှအဲ့ဒီနေရာနေမြို့ထဲကိုဝင်နိုင်လို့တထောင်ဘရင်မနူဟာအနောထဘရင်ရဲ့လက်အောက်ကိုကြားရောက်ခဲ့ရတယ်။ဒီလိုသိမိရနဲ့ပြတ်တာမျက်စိနဲ့အတန်းလုံးမြုပ်ထားတဲ့နေရာကိုပြန်တိုးပြီးမြစ်ထဲကိုပြေးချလိုက်တော့မှပြဝီရဲ့ဝိညာဉ်လေးမျိုးဆောင်ဘဝကနေလွတ်သွားခဲ့တော့တယ်။ဒါဖြင့်ဒီအစီရင်တွေကရှေးကလေးရှိခဲ့တာပေါ့နော်။ဂမ်ဘီယာအစီရင်တွေဆိုတာရှေးကလေးရှိခဲ့တာပါ။ဒါရင်မကသေးဘူး။အင်းကကောင်းစားစရာလေဒီလိုအစီအမျိုးတွေရှိခဲ့ပါတယ်ဘလို့ရှိခဲ့တာလဲဆရာကြီးရွှေဘုံမင်းကအင်းဝါကိုတိန်တော့နမ်မတော်မင်းကသူ့ပိုင်ဆိုင်တဲ့နန်းစင်ရနာပစ္စည်းတွေနဲ့ကျုံယုံတော်၄ယောက်ကိုသူ့ရဲ့ဇာတိမြေဖြစ်တဲ့ဖလံကုံရွာကိုလွှတ်လိုက်တယ်သူတို့၄ယောက်ကိုဖလံကုံရွာကိုလွှတ်လို့မကြခင်ပါပဲကုန်းမောင်မင်းကနန်းသိမ်းပွဲခံယူတယ်အဲ့ဒီရောက်တော့မင်းတို့ရွာဖြစ်တဲ့ဖလံကုံဝတ်မိုးမြင်းပေါက်မဲဦးစတဲ့ရွာမှာရှိတဲ့မင်းတို့မျိုးဆွေတွေအားလုံးကိုလိုက်တက်ကြတယ်မင်းတို့လွတ်လိုက်တဲ့လူယုံတော်လေးယောက်ကနောက်ကရန်သူတွေလိုက်လာမှန်းလဲသိရောဘုရားကြီးနဲ့ဆိုရဲ့မြောက်ဘက်မှာရှိတဲ့ရေကန်ကြီးသုံးကန်ရှိတဲ့အနက်ကအလေကန်ထဲကိုပစ္စည်းတွေချပြီးတော့ဝှက်ထားလိုက်ကြတယ်ပြောပါအောင်ဆရာကြီးအဲ့လိုလဲချပြီးတော့နောက်ကရန်သူတွေမှီလာပြီးလေးယောက်စလုံးအသက်ခံကြရတယ်အဲ့လိုအသက်ခံရပြီးရဲ့နောက်မှာလေးယောက်စလုံးတရေဘွားရောက်ပြီးပစ္စည်းတွေကိုစောင့်နေကြရတယ်နောက်ပိုင်းအဲ့နာတဝိုက်ကိုလာတဲ့လူတိုင်းကို၆လက်မီတက်ပြစ်ကြတယ်တယ်လေကြောက်စရာကောင်းပါလားနောက်တော့လူတွေတေးပါများလာတော့အစွမ်းထက်မြက်တဲ့ဆရာတယောက်ကိုခေါ်ပြီးတရေတွေကိုအနှင်ခိုင်းရတယ်။တရေတွေကလည်းဒီပစ္စည်းတွေရှိနေတဲ့ပြည့်ဘယ်နေရာမှမသွားနိုင်ဘူးလို့ပြောတယ်။နောက်တော့ဆရာကသူ့ရဲ့အစွမ်းနဲ့အလေရေကန်ထဲမှာမြုပ်ထားတဲ့ပစ္စည်းတွေကိုဘောကားပလတိုက်ဆောင်နေလက်ထဲလွှဲပေးလိုက်မှလူတွေကိုလာသမျှဒုက္ခပေးနေတဲ့တရေလေးကောင်တွေကျွတ်သွားတော့တယ်။ပရလောကသားတွေဆိုတာသူတို့ပိုင်ဆိုင်တဲ့ပစ္စည်းဒါမှမဟုတ်သူတို့နဲ့သက်ဆိုင်တဲ့ပစ္စည်းဆိုရင်တိတ်ပြီးတော့အစွဲလန်းကြီးတက်ကြတယ်။ဆရာကြီးကစကားကိုအဆုံးသတ်ပြီးကိုရတရားဝါနေပြန်နေ။ဆရာကြီးပြောတဲ့အတိုင်းဆိုရင်တည်သွားတဲ့မောင်ပါစင်ခင်ဗျာလေး။ကျန်တဲ့လူတွေကမလုပ်တင်တာတွေလှုပ်ထားကြတော့သူ့ပစ္စည်းတွေကိုဆွဲလန်းတဲ့စိတ်နဲ့ရှိတဲ့သူတွေကိုဒုက္ခလှိမ့်ပေးတာနေမှာပေါ့။သူ့ကိုနှောက်ရက်တာကအရေးမကြီးဘူး။ဆရာကလေးခင်ဗျာနေရောညပါကြောက်လန့်စရာတွေတွေ့နေရတော့တရေသားကကမောက်ကမဖြစ်ကုန်တာပေါ့ဗျာ။ဒါရင်ဘယ်ကမလဲဗျာ။မောင်ပါစင်ကသူ့ပစ္စည်းတွေဒီမှာမြုပ်ထားတော့ဆွဲလန်းတဲ့စိတ်နဲ့ဒီနီးတဝိုင်းမှာရှိနေတော့မှဆရာယူလာတဲ့ကပ်ပလီလူရန်အယုတ်ကြီးရောက်လာတော့သူ့အတွက်ဟန်ကြသွားတာပေါ့ကပ်ပလီလူရန်အယုတ်ကြီးတဲ့ကိုပူးဝင်ပြီသူလှုပ်ချင်တာလေအကုန်ရှောက်လှုပ်တော့တာပေါ့ဗျာဆရာခင်ဗျာလေးကပ်ပလီလူရန်တစိနှောက်ရက်တာနဲ့မိမနဲ့ကလေးပေါ်မှာအထင်လွဲပြီးတော့စိတ်နှောက်ရက်ဖြစ်ကြရတယ်ဟိုသားမိမလည်းအပြစ်မရှိပါပဲနဲ့အဆွဆွဲခံရလို့မိဘရင်မှာတွားနေရတယ်တနာစီရဗျာအခုကတော့အဖြစ်မှသိရပြီဆိုတော့မိမနဲ့ကလေးကိုတွားပြတ်ခေါ်လိုက်ရုံပေါ့ဗျာဒါထက်ကိုအင်ရောက်ကရတဲ့အထုတ်ကဘလို့လုံးအောင်လဲဆရာကြီးဒီအထုတ်ကိုမြစ်ထဲတော့တွားပစ်လိုက်ပါတော့ဒါမှသူလဲလွရကြွရဘဝကိုတွားလို့ရမှာဗျအဲ့ဒီလိုပြောရမူတူးကိုယ်တိုင်အဲ့ဒီအထုတ်ကိုအသေးချထုတ်ယူသွားပြီးနောက်တုံးလှဲချောင်းအတွင်းကိုပ
ပြစ်ချလိုက်လေတော့လေအဲဒီကစပြီးနေမောင်နေတဲ့အိမ်မှာအနောက်ရှက်ချောင်းနဲ့တစုံတရာမရှိတော့ဘူးအိမ်မောင်ကနေမောင်တက်လာတာကိုမြင်တဲ့အခါခင်မျိုးတဲ့ခင်ဗျာအံ့ဩဝမ်းတာဖြစ်သွားလေတယ်နေမောင်ရဲ့မျက်နာကိုအကဲခတ်ကြည့်လိုက်တော့ဒေါသမပါတဲ့အပြုံးမျက်နာကိုတွေ့ရတာကြောင့်ပိုပြီးတော့အံ့ဩသွားလေတယ်နေမောင်ကခင်မျိုးတဲ့နာမှာဝင်ထိုင်ရင်ရင်ဝင်ထဲမှာပွေးချီထားတဲ့တားငယ်ကိုတစ
Maro, came your neck, Yam Yere, you wear Telalady. A good Jamasio, la lie. How dilly? Do you little dammy of Bianco Yan lagaba? Eh? Tilosu, a good Jamapo matan the Yarish and Davibono. Ho bari. Dali Pomayo, a good than the Yarish and Davila. A good yendo Isura, a good lacamilla, eh? Ello, I don't know ye in a milady. Nimanga Piomido, Kanye Biai. Go Boma Quendo be about the Go back at the pet at Timagari, she worry. Ailo Massimaja Timamuria. Do ye go to the Anneco de Cow, a miser de Sontesi Gabari. Aitra, a go Boma Quendo be my guillo. Came out to ye like a legal soap ganga, Dalman Lady Day. Tomorrow Dalman's Yamaluba Guye. Tomorrow ye name a Sagaria. A go Boma, Pimmy you gave out. Go to my Boma, a good old Tania Gisha Dora will want that lavabi. Nimanga Pumbia ye. Came out to ye when name a poetry tarik a legal. Lab yang yu lai jay. Dan di a mao ne gen shen doa lai ka ma. Mula ga da me ni da li ye miya na a ye ga. A ten lang du dai. A piu yang ne ten han la li yo ri. Bre da miya shen. A ku ten sa bi ge re. Sa ye zi a dri sa ka yi da ta re. Ni mao ba wen do. Da gan na su re za la ma. Bi sa da yu e pi pa re. Na zi a bi ge ja re. Bre da miya a lung o jay zu di ma re shen.